အားလုံးပဲမင်္ဂလာပါခင်ဗျာ Audio Book by Online Channel ကနေကြိုဆိုပါရစေမင်္ဂလာပါခင်ဗျာဒီနေ့မှာတော့ဆရာကြီးတော်ရေးထားတဲ့ Sexy Book ဆိုတဲ့စာအုပ်လေးကိုဖတ်ပြမှာဖြစ်ပါတယ်ခင်ဗျာတခါတရံမှာ Sexy Book ဆိုတာလုံ့ဝန်းနေရတာမဟုတ်ပါဘူးသူ့လိုလိုဖြစ်နေတတ်တာမျိုးပါဥပမာ Angelina Jolie ရဲ့နှုတ်ခမ်းဟာသူ့ဘာသာသူဆွဲဆောင်မှုရှိနေပါတယ် Jennifer Lopez ရဲ့ကိုလိုဟွာရိုင်းဇ်ရဲ့မျက်လုံးစသည်စသဖြင့်ပေါ့ယောက်ျားတွေတော့မသိပါဘူးညာဒီလိုပါပဲကိုစီမှာလည်းသူ့လိုလိုတစ်ခုကြောင့် sexy pose ဖြစ်နေတာမျိုးလဲကြုံရပါတယ်ဝန်တာရမှာလားဝန်နေရမှာလားမသိတဲ့အဖြစ်မျိုးတွေပေါ့တခါတော့ငါပါအဲ့ဒီကမြန်မာပြည်မှာအင်တာနက်တွေစတင်ပေါ်ပေါက်စဉ်ကပါအင်တာနက်ဆိုတာတယ်လီဖုန်းနဲ့ဒုမရခင်ကအင်တာနက်ဆိုင်ဆိုတဲ့တီးတန့်အင်တာနက်ဆိုင်သွားပြီးတော့အားအမျိုးတွေရှိပါတယ်။သူများတွေတစ်ချိန်လုံးအင်တာနက်မှာချက်နေကြတော့ကိုယ်လည်း like ချက်ချင်းစိဖြစ်လာတယ်။ဘာကြောင့်လဲဆိုတော့အင်တာနက်ပေါ်မှာချက်ကြရင်ချစ်သူရည်သားဖြစ်သူတွေချိန်တွေ့သူတွေနဲ့ပိုပြားချင်းချင်းပြောရရင်အင်တာနက်ကောင်းမှုနဲ့အင်အောင်တွေကြမနေမှုတွေတော့ဖြစ်နေချိန်မှာကိုကအင်တာနက်ကိုတက်တောက်တက်တောင်းမှမခောက်ဘူးရင်ဘယ်လိုလုပ်ရဝင်တော့မှလဲဟုတ်ဘူးလား။အခြားနိုင်ငံမှာတော့အင်တာနက်ဆိုတာစီပွားရေးလုပ်ဖို့စင်းစရာတွေတွက်ချက်ဖို့တနေရာနဲ့တနေရာကုန်ပစ္စည်းမူကြမ်းတွေတင်ပို့ဖို့စသည်စသည်အသုံးပြုကြပေမဲ့ကျွန်တော်တို့စီမှာတော့ချက်တင်နိုင်ဖို့ရည်စားရှာဖို့လောက်ပဲအသုံးပြုကြပါတယ်ဒီတော့ကမိတို့ပင်ဖြစ်စေအများကြီးလူချက်နေကြလေတော့ကျွန်တော်တို့လူဆက်စလူကမချက်ချင်ပဲနေပါမလားကိုရှင်းမှာရွယ်လူတွေလက်တွဲသွားပြီးပြုံးပြော့ကအင်တာနက်ကတွေ့တာလေဆိုတာဝန်ထဲကကြလိကြလိဖြစ်မိရောသူတို့တောင်တွေ့သေးရင်ငါကရောဘာလို့မတွေ့ရမှလဲဆိုတဲ့စိတ်နဲ့မနေ့ကမဟုတ်ငါတပွဲစားငွေ400ကိုဘာမှမစားမတော့ပဲအင်တာနက်ပိတ်ဆိုတာကြီးဝင်ထိုင်တော့တာပေါ့။ဟောကို့မှလည်းသူများအင်တာနက်လို့သာလိုက်နေရတာဘယ်ကဘလို့ချက်ရမှန်းကိုမသိဘူး။ကွန်ပျူတာရှေ့ငုံငန်ငန်ထိုင်ကြီးဒီဇိုင်းပဲလို့ရမလို့စာပဲထားရရမှုဖြစ်နေတာဒါနဲ့ပဲငနေပြောင်တိုက်ဘေးကလူမကြီးတော့အကောင့်ဖွင့်ရမယ်လေတဲ့အကောင့်ကလည်းဘလို့ဖွင့်ရမှာမသိလို့အကောင့်ကဘလို့ဖွင့်ရတာလဲဘေးနာကကိုထက်တော့ကြတဲ့ငတိကကိုကိုတော့သားဆိုတဲ့အကြည့်နဲ့ကြည့်ပြီးပေါက်ဘက်ထားကဒီလိုဖွင့်ရတယ်ဟောဒီမှာကြည့်ဆိုပြီးတတောက်နဲ့ရိုက်သွားတာဖြောင်းလို့ပြီးမှခဏဆောင်ဘလောက်ဆောင်ရမလဲမနေ့ပြန်မှပြန်လာခဲ့သွားပြီလေးရမစားရမတောက်ရစုထားတာလေးအင်တာနက်တော့မတောက်တဲ့ရသည်ဆုံးပြီဒီလိုနဲ့တည့်ရစောင်းတာပေါ့နောက်နေ့မနေ့လဲမိုးရငါးတော့မစားပဲရေလီပဲပုံမှန်တောက်ပြီးအင်တာနက်ဆိုင်ရောက်ခဲ့တယ်မနေ့ကတော့သာကြိုရောက်ပြီးပြုံပြုံကြီးကျူနေပြီဒါနဲ့ကိုလည်းမနေ့ကသူပြတ်ထားတဲ့အတိုင်းတောက်တဲ့နဲ့ဝင်လိုက်တော့အင်တာနက်ကပွင့်လာရောဒီလိုနဲ့သူများဟိုင်းပြန်ဟိုင်းသူများကဘာလုပ်နေလဲဆိုလေ့ကျင့်နေတယ်ပေါ့ဘာလုပ်ဖို့လဲဆိုဘာမှမလုပ်ဘူးဘသူအတွက်လဲဆိုဘသူအတွက်မှမဟုတ်ပါဘူးလို့ဆိုစသဖြင့်ကြံ့ညော်တာဒီနေရာမှာတခုသတိထားမိတာကအင်တာနက်ပေါ်ဓာတ်ပုံတင်ထားကြသူတွေဟာကိုရီးယားမင်းသားမင်းသမီးပုံတွေဒါမှမဟုတ်ဘန်လီဘာညာပေါ့အေးအများဆုံးကတော့မျက်နှာကိုပြေးဝမခေါ်ထားပဲတချမ်းဆောင်တွေစပင်းတချမ်းဖုံးတွေဘာဖောင်းတွေနဲ့တင်ထားကြတာကြီးပဲတချို့ကလည်းအပေါ်စီးကကင်မရာယူပြီးမျက်လုံးကိုပင့်ဘာဖောင်းထားတဲ့ပုံတွေကြီးပဲဒါနဲ့ကိုယ်လည်းပဲအင်တာနက်ကတပ်ပုံတွေယူပြဲကြည့်အနေငယ်ရုပ်ချော်နိုင်သူကိုပေါ်တင်ဝင်ချက်တော့တာဒါကလည်းသတိမထားမိလို့မဖြစ်ဘူးတချို့တွေဆိုအင်တာနက်ပေါ်တင်ထားတဲ့ပုံကိုကြည့်ပြီးသဘောကျချင်းတွေ့လေးမှမျက်လုံးကြီးဆောင်မျက်နှာကြီးရွက်ရုပ်ဆုံမကြီးတွေနဲ့တွေ့နေတတ်တာကိုအများဆုံးကြုံရတာကတော့မျက်နှာလေးတချမ်းဆောင်နဲ့ဒါပေမဲ့ကျွန်တော်ကံကောင်းပါတယ်မိုးရင်ကပွဲပေါင်း900နီးပါးမှအင်တာနက်ကတဆင့်မတီတပွေနဲ့ဆုံးပါလေရောလားရိုက်ထားတာကိုသဘောကျအပြင်မှာချင်းတွေးမှဖတ်ကြည့်ဖို့ရင်ဖြစ်နေလို့ထွက်ပြေးကြတဲ့ဒါရကတွေလည်းမနေပါဘူးဒါကြောင့်ကိုယ့်အလှဲ့မှာတကောင်ဆိုတကောင်မိအောင်အသေးချာချိန်ပြရတာဒီလိုနဲ့မိုးရင်ကပွဲ900နီးပါးဂုံတဲ့ချိန်မှာစတွေ့တော့တာပါပဲအမှန်တော့
တနိုင်400ဆိုတာမများလှပြီမယ်တနေ့10နိုင်ထိုင်ရင်4000ပဲဗျဒါနင်းလှတာတော့မဟုတ်ဘူးမွေးငါတပွဲစားရင်3နိုင်ရောအစားခံမှာပဲအင်တာနက်တနိုင်ထိုင်တော့3နိုင်စားနေတာပါပဲဒါကလည်းနေတာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်ကန်ကောင်းပါတယ်မွေးငါပွဲပေါင်း900နီးပါးမှာအင်တာနက်ကတစ်ဆင့်မဒီဒီပွဲနဲ့ဆုံးပါလေရောလားအင်တာနက်ဆိုတာလည်းတည်တဲ့အတိုင်းအဲ့ဒီလုံကတော့မြန်မာဖောင်တွေကလည်းမရိုက်တတ်ကြ။အင်္ဂလိပ်လူကလည်းမကြွမ်းကျင်ကြလေတော့မြန်ကလေးလူခေါ်တဲ့မြန်မာသားအင်္ဂလိပ်စကားနဲ့အဆင်ပြေအောင်ပြောယူကြတာပါပဲ။ဥပမာချစ်လား၊ခမင်းစာ၊ဘီမီလား။အဲ့ဒီလူတွေပေါ့။လူလိုက်နီးပါတော့နားလဲကြတယ်ဗျ။ထားပါတော့ဗျာ။ဒီလိုမြန်မာလူရောအင်္ဂလိပ်လူရောမတတ်တဲ့ကျွန်တော်တွေကတော့အဲ့ဒီမြန်ကလေးပါမတတ်ပဲဘလို့အဆင်ပြေသွားလဲတော့မသိပါဘူးဗျာ။ကောင်မလေးတယောက်နဲ့အစဉ်ပြေပါလျော်လားသူ့နာမည်ကမြန်မာလိုမဟုတ်ဘူးဗျအကောင့်နာမည်ပြောပါတယ်ခရစ်စတန်ဘန်ကီပေါ့ဗျာနာမည်ရေးမဟုတ်ဘူးနော်နာမည်တူရင်ခွင့်လွှတ်ပါအဲအဲ့ဒီလိုနာမည်မျိုးဓာတ်ပုံတင်ထားတွေ့တော့လဲဒေါ်သူယုတ်ကလေးကျွန်တော်ကလည်းစပင်းရှိကိုရှင်းဆောင်ချထားတဲ့ပုံနဲ့ဆိုတော့သွားတွေ့တော့တာပေါ့ဒါနဲ့ပဲမနေ့ကအားလားအားတယ်အပြင်မှာတွေ့ရအောင်အင်းဘယ်မှာတွေ့မလဲကံတော်ကြီးမှာဘယ်အိုကလော့လဲ9အိုကလော့ဒီလိုနဲ့အဆင်ပြေပါရောလားဒီလိုနဲ့နောက်နေ့မနေ့ချိန်ထားရကိုသွားတွေ့တာပေါ့သူကလှိုင်းတာဘက်ကလာမှာကျွန်တော်ကတောင်တကုန်းနေရောက်လုံးဝေးကြီးဒါပဲမဲ့ပေါ့ကြွားပြောတာတော့မဟုတ်ဘူးမျိုးကောင်မလေးကအရမ်းမြင့်မြင့်ရုပ်ကတိတ်မဆိုးဘူးပြရုပ်ကတော်သူရုပ်ဆိုပေမဲ့ခန္ဓာကိုယ်ကရှာမရှာလို့ဆိုရမယ်ခါဒေးရင်ချီဘရုံမကြီးလို့ဆိုရမှာပဲဗျခါလေးကတကယ်ကိုတည်တည်လေးမှတည်တည်လေးပြောရရင်ဆက်ဆီလေးပေါ့ဗျဆက်ဆီလေးကျွန်တော်လည်းတက်တက်လုံးကံမကောင်းခဲ့သမျှဒီတခါကံကောင်းပြီဆိုတဲ့စိတ်နဲ့အပြေးသွားလိုက်တယ်အနာရောက်တော့ခရစ်စတယ်လာသူကလှဲ့ကြည့်တယ်ဂျိုနသန်တော့ဘယ်ရမလဲကိုကလည်းဒေါ်သာမန်တည်ရင်အလင်ခံရမှာဆိုလို့စပင်းရှိထားရင်ဂေါ်လီဖြစ်လာရဲကောင်းမယ်ဒီလောက်တော့နှက်တာပေါ့တရားကိုတရားအကဲခတ်ကြည့်တယ်အတော်လေးကိုမဆိုးဘူးသူသာဒီခံပေါင်းနိုင်တပတ်လောက်အရင်ပေါင်းကြည့်တပတ်ပေါင်းပြီးလို့အဆင်ပြေမှရက်ရှည်ထပ်ပေါင်းအဆင်မပြေဘူးဆိုရင်တပတ်အတွင်းဘာနာရိုက်ပြီးမောင်းချနားတယ်တခွန်းမှမပြုတ်အဲအဲ့ဒီလိုရုပ်လေးပြအဓိကကသူ့ခါတေးသေးလေးကနှင့်ကျင်စရာပေါင်းပြီးရှည်အချက်ကလေးဝတ်ထားတော့ဟိုတိသွားတာပေါ့ကိုကသာပီတိဖြစ်နေတာခမရလေးကတော့ရှုံ့မဲ့မဲ့ဒါကလည်းသိမထူးဆန်းပါဘူးမင်းလေးတိုင်းကျုပ်တို့မျက်နှာမြင်ဒီတိုင်းပဲဟာဒါနဲ့ပဲဆိုင်ဆိုင်ထိုင်ရအောင်လေကောင်မလေးမျက်နှာဝင်လက်သွားတရားဟုတ်ထိုင်လေယူနေပါဟာတခါတည်းစီယုံပြီးတခါတည်းပါလာတာဒီတခါရှိရဒါနဲ့ပဲအထက်မှသွားထိုင်မယ်လေဟုတ်ကိုကအရှိကသွားသူကအနောက်ကလိုက်ပေါ်ဒီဆိုင်ထိုင်မလားအကာရံမဲ့ဟင်းလေးမြေဆိုင်ကကံဖက်လှက်လာတော့ရှုခင်ကောင်းတာပေါ့ဒါပေမဲ့ကောင်မလေးကနှကောင်ရှုံပြီးဟင်းမထိုင်ချင်ဘူးအမှုရှိအကာမရှိဘလို့ပြောလို့ပြောမှန်းမသိပါဘူးညာအမှုရှိအကာရှိလုံခြုံတဲ့နေရာဆိုတာချစ်စခင်စချစ်သူတွေသာထိုင်တတ်တာမျိုးမဟုတ်လားဗျာဒါနဲ့ပဲဒါဆိုဘဝနဲ့သွားရအောင်အဲ့ဒီဆိုင်ကလုံခြုံတယ်ကိုတိတယ်ဆိုပြီးအင်မတန်မှလုံခြုံတဲ့ဆိုင်ဆိုင်ခေါ်သွားတယ်။ပညာလေးကဆိုင်ဆိုတော့လုံချုံကြီးတော့ဘယ်ဟုတ်ပါမလဲ။ဒါပေမဲ့ထင်သလောက်မဆိုးဘူးပေါ့။ကဲဘာမှမလဲ။မှန်လေ။ကောင်မလေးကကျဉ်ကျဉ်ယုံထိုင်ရင်ရတယ်။ तू မှားတာပဲစမယ်။အေးဒါဆိုဘီယာတစ်ခွက်ကောင်မလေးတွန့်သွားတယ်။ဇာတိကချက်ချင်းပေါ်လာတာကိုဒါနဲ့မထူးတော့ဆိုပြီးခောက်ကင်တပွဲခောက်ဆော်ကြောတပွဲဖြစ်ရှင်တော့ပွဲအလုံးတုံးထားတဲ့ဒီအပ်အကလည်းတော့စုပ်ထိုးတဲ့လူကလည်းမူးနေတဲ့အပြင်ညာနဲ့လို့အိတ်ချင်နေပြီဆိုတော့စုပ်ချက်ကမမှန်ဘူးဖြစ်ချင်တော့အဲ့ဒီတုန်းကအကြီးရောနာမည်နဲ့စာမေးခင်ဇောကြည့်ယူနာမည်နဲ့ရုပ်ပြဇလံရေးတာတပုတ်ကိုတစ်တောင်းတစ်တောင်းရတာကိုဒါကိုရုပ်ပြထုတ်ဝေသူကကျွန်တော်ကိုအထင်သေးပြီးရေးနိုင်တဲ့လောက်ရေးချက်ချင်းမွေးချေမယ်ဆိုတာနဲ့တရက်ထဲလေးဦးရေးပြီးသွားလိုက်တော့ထုတ်ဝေသူကလေသွားတယ်အဲ့ဒီလေးဦးမှာတုတ်ပဲထွက်ပြစ်ခဲ့ပြီး
ဲ့ဒီထွက်ဖြစ်တဲ့စာအုပ်ကဗီဒီယိုပြန်ရရတယ်ဗီဒီယိုနဏီကနေအချစ်ကတည်စီနိုင်တယ်အဲ့ဒီဇလံကိုစောကြည့်ပြီးနဏီနဲ့ရေးခဲ့တာပါဆိုပါတော့ဗျာမှန်တော့အဲ့ဒီငွေတွေနဲ့မရှိတဲ့အိမ်သားနေရမှာအဲ့ဒါကိုအင်တာနက်ပေါ်တက်ပြီးကမြင်လိုက်တာအခုလိုအနေထားရောက်လာတာအခုတော့တော်တော်လေးအဆင်ပြေနေပြီစားလေမှားထားတာလေကောင်းမလေးကဘေးဘီဝေးကြည့်ပြီးစားမလို့လုပ်ပြီးခါမှအင်းဟိုလေထွက်လေပဲနာလည်းမသိဘူးအော်မိပေးမယ်ကောင်းမလေးတွေစိတ်လှုပ်ရှားရင်ဒီလိုပဲဖြစ်တတ်တာသိကြပေါ့ဒါနဲ့ကိုလည်းစိတ်ကောင်းချင်ရောင်ဆောင်ပြီးကိုယ်တိုင်ထားမိကဒီမှာတော့မရှိဘူးဒါမဲ့ဒီဘက်ကိုသွားလိုက်အဲ့ဒီမှာအများဆုံးတန့်စင်ခံရှိတယ်ကောင်းမလေးကဟန်မေမဆောင်နိုင်ပဲအေးအေးအဲ့ဒါဆိုခဏသွားမယ်နော်စောင့်နေဆိုပြီးသူဆောင်လာတဲ့လက်ကင်ကလေးချပြီးလိန်ချစ်လိန်ချစ်နဲ့ထထွက်သွားတော့တယ်ဆိုလိုတာကပြန်လာမယ်ဆိုတဲ့သဘောပေါ့ဗျာသူ့ဤကလေးတော်ချသွားတယ်ဆိုတော့ထွက်မပြေးပါဘူးဆိုတဲ့သဘောပေါ့ဘယ်တက်နိုင်မှလဲကိုလည်းစိတ်ရှိလက်ရှိနဲ့ပဲစောင့်နေရတာပေါ့ထင်တာနဲ့နည်းနည်းပိုကြတယ်တယောက်လည်းကြံခဲ့တဲ့ဆိုပေမဲ့အိတ်ကိုထားအယုံသွင်းပြီးထွက်ပြေးပြီလားရန်ထင်နေမိတယ်ဒါပေမဲ့ထင်နေတော့မှပဲလိန်ချစ်အင်ဂျင်နဲ့ပြောင်းလာတယ်။ထိုင်လေဟုတ်ကဲ့ခုနနေရာလေးမှာပဲကြုံုံညုံပြန်ထိုင်နေ။နေပုံထိုင်ပုံလှတယ်လို့ဆိုရမှာပဲ။မင်းလေးပြီးပြီးခြေလေးချိတ်ပြီးခက်မမှန်နေတယ်။စားလေဟုတ်ကဲ့သူကမြဘာမှညီမဲ့ပုံမပေါ်ဘူး။အရှိကခောက်ဆွဲကြောပကံထဲကခောက်ဆွဲတစ်ဖက်နှစ်ဖက်ယူစားတယ်။ပြီးတော့ကျွန်တော်ကိုခြေနေကြည့်ရယ်။ဘီမရှက်ကိုရှက်ကန်းဟန်နဲ့စပင်းတက်ပြီဟိုလေတခုမေးလို့ရမလားမေးလေဗာမေးမလို့လေကျွန်တော်ခမင်မြန်ပဲဖြေတယ်သူကရှယ်ယွန်ဟန်နဲ့ဟိုလေစကားမဆက်ဘူးဒါနဲ့ကျွန်တော်ကပဲအလိုက်တတိနဲ့ဗာလဲကျွန်တော်ကြောင့်သိချင်လို့လားသူကဘာမှမပြောဘူးဒါနဲ့ပဲကျွန်တော်လဲသူသိချင်မဲ့တဲ့နဲ့ကျွန်တော်ကြောင့်ကိုတန်းစီပြီးပြောပြလိုက်တယ်ကျွန်တော်နိုင်ပြီစောကြည့်ပြီးပါတောင်းတကုန်းမှနေပါတယ်ကျွန်တော်အဖေဦးထွန်းနိုင်ပင်စင်စားကြီးဖြစ်ပါလေကျွန်တော်အမိဒေါ်ညွန့်ွယ်ကအလုံမလုံတာနှင်း60ကျွန်တော်အကိုပကြီးကိုဆန်းကပကြီးတွေလည်းရေးပါတယ်ကျွန်တော်ပြင်းလို့ရရတော့ရင်တငယ်ချင်းတွေလာပါတယ်ကျွန်တော်လက်ရှိပြောင်းတဲ့အလုပ်က109နဲ့130ယူစသဖြင့်ကိုရဲ့အကြောင်းကိုတနအီလောက်ထိထိုင်ပြောလိုက်တယ်သူကဟိုဘက်လက်ဒီဘက်လက်နားထောင်ပြီးရက်ကိုရက်ကန်းနဲ့ဟိုလေမေးစရာရှိလို့မေးလေဗာမေးဦးမှလည်းသူကရှေ့တိုးလာပြီးဟိုလေဘောင်းမေဝေးရင်ကျွန်တော်သဘောပေါက်သွားတယ်သူကကျွန်တော်ဝတ်တဲ့အဝတ်စားကစားတီးချင်နေပုံရတယ်ဒါနဲ့ပဲကျွန်တော်ခါဆိုင်30နင်းပါ black black ကြိုက်ပါတယ်တခါတလေလဲဘေးတော့တဲမှာလူချင်တာလေးရှာပါတယ်ပိုက်ဆက်ရှိလို့ဝေရတဲ့အခါလက်ပိုက်ထည့်လေးရှာဝယ်တယ်အင်းကြီးကတော့ဖြစ်တယ်လို့ပဲပေါ့တထောင်နဲ့လည်းဖြစ်ပါတယ်အိမ်မနေတော့အိမ်ချုပ်ပြီးဖြစ်တယ်လို့လည်းနေတတ်တယ်။ညာဘက်ချင်းကချင်းတွေကိုက်ရင်လုံကြီးကိုလည်းချုပ်ပါရယ်။ယုတ်ယုတ်စသဖြင့်ရှင်းပြရယ်။ခရစ်စတယ်ကဂျိုနာသန်ရှင်းပြသည်များနားထောင်လေ။မိမရှက်ကိုရှက်ကန်းနဲ့ဟိုလေမေးစရာရှိမိလေ။သူမကမေးမလို့လုပ်ပြီးမှသတိရသွားဟန်နဲ့နောက်မှမေးတော့မယ်။ဟိုလေဒွိုက်လက်ခဏနော်ဆိုပြီးခလစ်ကနေလင်းချင်းလင်းချင်းနဲ့ထားသွားပြန်တယ်။ဂျင်းမောင်ဝင်ဝှက်ထားတဲ့သူ့ရဲ့အလှကိုမြင်ရတာအာမရနိုင်ဘူး။တကယ်ပါဗျာခါသေးတဲ့မိန်းကလေးများဂျင်းမောင်ဝင်ကြွယ်ဝင်သိလှကိုနောက်ပြီးသူကမိန်းကလေးပိတာစွာခမမတ်ကလေးနဲ့လှစ်လှစ်ကလေးသွားတော့သိလှတခါတခါလည်းနည်းနည်းကြားရဲဗျာ။ဒါကလည်းမိမယောဂပဲထင်နေ။မိန်းကလေးများစိတ်လှုပ်ရှားရင်အဲ့ဒီလိုဖြစ်တတ်ကိုသူမရှိတော့ဓာပြီးရင်ဘယ်ကိုသွားပါစဉ်းစားလိုက်တယ်ဖျားတို့ဘာတို့ကလည်းတိတ်ပြီးနေကြတာမဟုတ်ဘူးလေတခြားဆိုင်ဆိုရင်ရောကိုမရှိတဲ့ငွေရားနဲ့ဘယ်ကိုသွားလို့တင်တော့ပါစဉ်းစားနေတော့ခက်တွယ်ပဲပြန်ရောက်လာတယ်သူခမမတ်ပြန်ထိုင်ရင်သူ့မျက်နှာကိုလက်ကလေးနဲ့ရက်ခတ်ပြီးအိုက်တယ်နော်အေးတဲ့နေရာကျွန်တော်တိတယ်တိတယ်မဟုတ်လားဒါမျိုးကြတွက်တယ်တိပြီလေဒီလောက်အိုက်တက်နေမှာတော့အေးခန်းကပဲတင်တော့မှာပေါ့ဒါပေမဲ့တခါတည်းဟိုအေးခန်းဆိုခွင့်ရယူရဆိုပြီးဘာချခံရနိုင်နေ။ဒါကြောင့်တဆင်းမြင့်အေးခန်းဖြစ်တဲ့ KTV ကိုခေါ်သွားလိုက်တယ်။ဘယ်ခန်းယူမလဲဆရာ6000ရှိတယ်။
10,000 ရှိတယ်။ဘာကွာလဲ10,000 ကအခန်းကျယ်တယ်။တွားခဲ့ပါတယ်။10,000ခန်းယူကောင်းမလေးကဖြတ်ပြောတယ်။ဒီမှတရိယာပြီးရက်ကိုရက်ကန်နဲ့ဟုတ်လေပိုကောင်းမလားလို့ကျွန်တော်ကလည်းအလိုက်တည်းပြုံးပြီးကဲသူပြောတဲ့အခန်းကွာငွေရကရှိနေတာကိုပြောင်းဖြုံးနိုင်တာပေါ့ငွေရှင်းပြီးတာနဲ့အခန်းနဲ့ခက်တီတီလှမ်းဝင်လိုက်တယ်သူကတော့ထုံစံတိုင်းဒေါက်လက်စီပြေးဝင်သွားတယ်ဒုနဂနီတချင်းတစ်ပုတ်ဆုံးချင်းလောက်ကြာမှသူပြန်ထွက်လာတယ်ပြီးတော့ကျွန်တော်နာမှာကျုံညုံလေးယုံလေးလာထိုင်နေဘာဆိုမလဲဆိုလေသူမိုက်ခွက်ကိုလှမ်းနိုင်မလို့လုပ်ပြီးမှဟင်းမဆိုချင်ဘူးအတိတ်ရညတစ်ခုတပုတ်ထပ်ဆုံးမှာတော့သူမကအနာကပ်ပြီးဟိုလေတခုမေးမလို့ဘာမေးမလို့လဲမေးလေကိုယ့်ရဲ့အတန်ကောင်းမှုမှုကလေ့ကျင့်တာမဟုတ်ဘူးဖရားပေးပေါ့ခခိကိုယ့်ရဲ့မျက်ဝန်းဝိုင်းဆက်နေတာကလည်းဖရားပေးပေါ့ခခိအခုနာမည်ကြီးနေတဲ့ဘွန်ဂျိုဗီအဲ့ဒီခေပဲထားပါတော့ကကိုယ့်ထက်နောက်ကျတယ်ခခိဂိုရုကမလုပ်ရင်အရှင်းလုံးလည်းတောက်ပေါင်းကြီးပဲခိခိစသဖြင့်ဗျာဆုံမှုပြောပေါ့ဗျာဆုံမှုပြောဆိုတာသိတယ်မို့လားတခြင်းဆိုစရာရှိဆိုလိုက်ပြီးရင်ကိုဘွားကလေတိတ်တနာဖို့ကောင်းတာတိလာကိုတို့ကခုနှစ်ကောင်ကြွက်လေမိဘကလည်းစင်ရင်ထမင်းစားစရာမရှိလို့ဓာတ်မောက်ကြီးပဲစားနေရတာစသဖြင့်ပေါ့ဗျာတခါတခါလေကိုကလည်းဘလို့စမ်းတောက်လည်းမသိဘူးကောင်မလေးတွေတိတ်ကြိုက်တာရမဆိုကောင်မလေးတယောက်အနွားလှဲနဲ့လိုက်လို့မနေထွက်ပြေးရမှုတွေကုမြောက်တော့လေနေရကိုကစိတ်ဝင်စားပါဘူးသိတယ်မို့လားကိုကယူတယ်အယူကြီးပဲဟိဟိုလေပြန်ရမှာကလည်းလှိုင်သာဆိုတော့အဝေးကြီးနောက်ပြီးအိမ်မှာကလည်းဘသူမှရှိမှာမဟုတ်ဘူးအဲ့ဒါလေမင်းမလို့ရပြီကိုတို့ဘောက်ပေါက်ပြီစဉ်းစားကြည့်လေအိမ်ပြန်ရမှာကလည်းဝေးတယ်အိမ်မှာကလည်းဘသူမှမရှိဘူးဆိုတော့ဘလို့သဘောလဲပြောလိုက်တာကြည့်တော့မကောင်းသူမမြောင်လက်နောက်ပြည်ပြီးခိုးရရသည်ဒီမှခဏနေလို့ရတဲ့နေရာကိုကိုတိတယ်လာသွားမယ်ဆိုပြီးတဲခုကံကိုပြတော်တာပေါ့ကောင်မလေးကလည်းမငင်းချဘူးလိုက်လာတာပဲကျွန်တော်တွေးမိတယ်ဒီရုပ်ဒီရည်နဲ့ဒီလောက်လွယ်ကူနေတာတွေးလို့တော့မရဘူးနောက်ပြီးဒီရုပ်ဒီရည်နဲ့ဟွန်းဖျက်မယ်ဆိုရင်လည်းဖြစ်ပြော်တာပဲလေဒါနဲ့ပဲညစ်ရတဲခုကံကိုခေါ်သွားတယ်10,000 ရှိတယ်6,000 ရှိတယ်ဆရာ10,000ခန်းကောင်မလေးကဖြတ်ပြောတယ်ပြီးတော့ထုံးစံတိုင်းရက်ကိုရက်ကန်နဲ့လက်ကလေးရှက်ပြီးဟိုလေပိုကောင်မလားလို့ပြောတာဗျာထောင်းစရာရှိတဲ့စပင်းမှာထောင်းနေအားရီလဲ6ကြီးဘလို့ဖြစ်နေတယ်မသိဘူးဒါနဲ့ပိုက်ဆံကိုကမန်ကနန်ရှင်ပြီးအခန်းထဲသူ့ကိုပါတွန်းထလိုက်တယ်အခန်းထဲရောက်တော့ကောင်မလေးကရက်ကိုရက်ကန်နဲ့ဟိုလေတခုမေးလို့ရမလားဒီချိန်မှာတော့ဘယ်မေးခွန်းမျိုးမှဒီမခံနိုင်ဘူးလေဒါနဲ့ပဲကလေးမော်အတင်းတွန်းလှဲပြီးနောက်မှမေးဆိုပြီးသူ့ခါမှာပတ်ထားတဲ့ကပတ်ကိုလှမ်းဖြုတ်လိုက်တော့ဖြတ်ဟာကောင်မလေးရဲ့အော်တယ်နောက်ကျွန်တော်ဖြုတ်လိုက်တဲ့ကပတ်ကိုမေးလို့ကြီးပြူကြီးပြန်ကြည့်ကဘယ်လိုလုံးလိုက်တာလဲဘယ်လိုလုံးလိုက်တာလဲသူ့မေးကိုကျွန်တော်လည်းကြောင်ပြီးဖြုတ်လိုက်တာလေဘာဖြစ်လို့လဲဟာသူရဲ့အာမေရိကန်ပြီးတော့ကျွန်တော်ကိုလှည့်ကြည့်ပြီးဟာဂျေဇုပဲဟာရပြီကွာဆိုပြီးအခန်းထဲကတွိုက်လက်ကမန်ကနန်ပြေးဝင်သွားတယ်တင့်ကြဦးရှဲကနေရေဆွဲတဲ့ကြားရယ်ကိုလည်းကြောင်ပြီးကလေးမငုတ်တုတ်ပေါ့ဘာဖြစ်လို့ဖြစ်သွားမှန်းမသိကြအထက်ကတော့ဟီဟာဆိုလားဝါဆိုလားတန်တွေကြားနေရတယ်ဘာဖြစ်မှမသိတော့ကြောင်ပြီးထိုင်နေမိတယ်အတော်ကြာတော့မှရေထက်ဆွဲတဲ့အတူတကဝုံနဲ့ပြန်ဖွင့်လာပြီးဂျေဇုပဲနော်အောင်မလေးအဲ့ဒီကဘာမနဲ့ကလေးကဖြုံမရတာမင်းမနဲ့ခုမှပဲအဆင်ပြေသွားတော့တယ်ခုမှပဲပေါ့သွားတော့တယ်ဂျေဇုနော်ဂျေဇုသွားပြီတတ်တာဆိုပြီးပြေးထွက်သွားတော့တယ်တယောက်တည်းငူငန်ငန်ကလေးမထိုင်ရင်ကြံ့ရခဲ့ရတယ်အဖြစ်ကဒီလူခမရကောင်မလေးခင်ဗျာလဲကျွန်တော်နဲ့ချင်းပြီးသူ့ဘာသာသူလုံကျုံအောင်ပေါင်းပြီးဝတ်ပြီးကြတာပို့ပြီးစိတ်ချအောင်ကပတ်ပါပတ်တော်မှပဲဆိုပြီးကပတ်လိုက်ရှာတာသူ့ကပတ်ကမရှိဘူးဒါနဲ့ပဲရှိလေရာသူ့မောင်လေးကပတ်ယူဝတ်လိုက်တယ်ဖြစ်ချင်တော့အဲ့ဒီကပတ်ကထုံးစံတိုင်းပေါက်တွေနဲ့
ထိုးသွင်းရတဲ့ကပတ်မျိုးမဟုတ်ပဲခြေကပတ်ခမရခြေကပတ်ဆိုတာသိတယ်မဟုတ်လားဂျိုးထိုးသွင်းပြီးကလစ်လိုဟာမျိုးနဲ့ညှရတာဖြစ်ချင်တော့သူပတ်လာတဲ့ကပတ်ကအဲ့ဒါအပြင်ကိုဘေးမှာညှက်ထားတဲ့အဖုကလေးနဖုပါပါသေးတဲ့ဗျအဲ့ဒီအဖုကလေးနဖုကိုညှက်လိုက်မှကပတ်ကရှော့ကနေထွက်သွားတာအဲ့ဒီအဖုနှစ်ခုကိုစုံမနိုင်မိရင်ကပတ်ကမကြည့်ဘူးခမရအဲ့ဒီလိုကပတ်မျိုးကိုတော်ရုံတွေ့ကြုံမရှိတဲ့ယောက်ျားတွေတော့မချွတ်တတ်ဘူးခမရမိန်းကလေးဆိုပို့ဆိုအခုသူကအဲ့ဒီကပတ်ကြီးပတ်လာပြီးတော့ရှုပ်ဝတ်ဖို့ကိုကပတ်ကဘလို့မှမဖြုတ်တတ်ဘူးဖြစ်နေတာဒီကပတ်ကြီးနဲ့မနေ့ကလေးကဆိုတော့သူ့ဒုက္ခကမသိဘူးပြန်ရမှလည်းလှိုင်သာဆိုတော့နီးထလာတော့မဟုတ်ပါဘူးနောက်ပြီးကျွန်တော်ကိုမေးဖို့ဆိုတာကလည်းအခုမှစားတွေ့ဘူးသူဆိုတော့မေးရလဲခဲ့ဒီကြားရဲကျွန်တော်ကလည်းဒိုင်ချောင်းကြီးလွတ်နေလေတော့သူခမရမေးဖို့ခွင့်မသာသူ့မြလည်းတွေ့ကြရအင်သာတဲ့ဝင်ဝင်ဖြုတ်ပါသေးတယ်ဒါမဲ့ရက်ကိုမတိတော့ဘလို့မှဖြုတ်မရနောက်ဆုံးဒဲကိုကန်ရောက်ပြီးကျွန်တော်တနာကျော်ထားမှကပတ်ပြုတ်သွားပြီးပြောသွားရတဲ့သူမဘဝဒါကြောင့်ပြောပါတယ်ဆက်ဆီပို့စ်ကထူးဆန်းပါတယ်လို့တငယ်ချင်းဟောင်းနဲ့ပြန်ဆုံပါတယ်တငယ်ချင်းကမေးတယ်အဆင်ပြေရဲ့လားဒီလိုပါပဲအခုဘာလုပ်နေလဲအရင်လုပ်ပဲတငယ်ချင်းမျက်မှောင်ကျုပ်သွားပြီးအရင်ကဘာမှမလုပ်ဘူးလေတငယ်ချင်းသဘောပေါက်သွားတယ်ပြီးတော့ပခုံးကိုအာရပါရပုတ်ပြီးအင်းမင်းလုကန်တဲကောင်သူအားကြသွားတယ်ဟုတ်တယ်လေတသက်လုံးအလုံးမလုံးပဲနေလာတဲ့ကျုပ်တို့ကိုအာမကြဘသူအားကြမှာလေဒါနဲ့မှတ်မိလားတို့ရွာကမုတ်ဆူမလေသူ့စကားကြောင့်ဇဝေဇဝါရွာမမုတ်ဆူမကမနေဘယ်နေရာမဆိုမုတ်ဆူမရှိတာဘူးဒါကြောင့်ဘယ်ကမုဆူမလဲမုဆူမတွေရွာမှာအများကြီးဟာကိုတငယ်ချင်းကဒင်းဒင်းကြီးပခုံးပုတ်ပြီးမင်းကလေကွာတို့ရွာမှာမုဆူမဆိုလို့တယောက်ဝယ်ရှိတယ်လေအောင်ချမ်းလေကွာမင်းကလေတိပါတယ်မုဆူမအောင်ချမ်းမုဆူမအောင်ချမ်းအတိတ်ချစဉ်းစားတယ်ဘလို့မှအစာဖော်လို့မရဘူးဖြစ်နေတယ်ရွာမှာကလေမုဆူမကအများသာဒီကြားရင်အောင်ချမ်းဆိုတဲ့နာမည်နဲ့ဆိုတော့ပိုစင်းသာခက်တာပေါ့ဒါနဲ့ပဲအောင်ချမ်းကဘသူမိမတော့အာမုတ်ဆူမဆိုမှဘသူမိမအမတော့မုတ်ဆူမလေကွာမုတ်ဆူမသူ့ပဒါသူမုတ်ဆူမဖြစ်နေတာပြောလိုက်မှာပိုရှုပ်ကုန်တယ်မုတ်ဆူမလည်းဆိုသည်လင်းလည်းမရှိဘလို့မုတ်ဆူမဖြစ်မှန်းကိုမသိနိုင်တော့မုတ်ဆူမဆိုတာကလင်းသေးမှဖြစ်တာမဟုတ်လားခုကလင်းမသေးပဲမုတ်ဆူမဖြစ်နေတာတဲ့ဘလို့မုတ်ဆူမဖြစ်တာလဲနမီကလည်းအောင်ချမ်းအသေးချာစဉ်းစားမှပြန်မှတ်မိတယ်။ဩတိပီမုတ်ဆူမအောင်ချမ်းမုတ်ဆူမအောင်ချမ်းရွာထိပ်ကမုတ်ဆူမကိုပြောတာမဟုတ်လား။အစ်စ်ပေါ်မုတ်ဆူမအောင်ချမ်းဆိုလို့ရွာမှာဒီတယောက်ရှိတာကျွန်တော်လည်းစဉ်းစားတာရလို့ဝမ်းသာသွားတယ်။မိစေများလည်းခုချိန်ထိမုတ်ဆူမအောင်ချမ်းဆိုတာကိုမျက်စိလည်နေမဲ့ထင်ပါတယ်။ဒီလိုပါဒီလိုပါအောင်ချမ်းဆိုတာယောက်ျားပါလုပ်တဲ့အလုပ်ကလည်းမဟုတ်ဘူးဒါပေမဲ့သူကနည်းနည်းချောင်းနေပါလေဒါကြောင့်လုပ်တဲ့အလုပ်ကမဟုတ်ဘူးလူကမစိတ်ပေါက်နေတော့သူ့ကိုမဟုတ်ဘူးမှမဟုတ်ဘူးမှလို့ခေါ်ရင်လင်းမသေးပဲမဟုတ်ဘူးမှဖြစ်လာသူပါအမှန်မဟုတ်ဘူးမှတို့မြည်သည်လင်းသေးမှမဟုတ်ဘူးမှဖြစ်ရမှာအခုတော့လင်းမသေးပဲမဟုတ်ဘူးမှဖြစ်နေတာအောင်ချမ်းတယောက်ရှိတာမဟုတ်ဘူး6ခုအေးဟုတ်ပါပြီမုဆူမကဘာဖြစ်တော့မုဆူမကမိမရသွားပြီလေဟာဒီမှာလဲခမရတို့မျက်စိလဲသွားအောင်မယ်ထင်နေမုဆူမကဘယ်နဲ့မအားရမှာလေအဲဒါမဲ့မုဆူမကအဲ့လီအချောက်မိမရရဆိုတော့စဉ်းစားတာကြည့်ဒီမှာပြောရအောင်ပါအောင်ချမ်းကမုဆူမျိုးရုံမုဆူဖြစ်တာပါအဖိုးမုဆူအဖေမုတ်ဆူမို့မုတ်ဆူဖြစ်ရတာပါဒါမဲ့သူဖြစ်ချင်တာကမိမဒါကြောင့်တော်ရဲသွားပြီးအတငါရလာရင်စိတ်ရှိလက်ရှိခုန်ထည့်ပြီးရေမိုးချိုအလှပြင်တနခါကိုမှုန်းနေအောင်လင်းပြီးဒိန်ဝင်ဒိန်ထွက်အသားလိုက်ရောက်တာအောင်မဒါကိုကာလာသားများကအသားဝယ်တဲ့အခါဘားကင်နားကင်ဆိုအသားကဘူပေးတက်သည်အဲ့ဒါကိုမြင်ရင်အဖိုးဖေများကလိုက်ရိုက်လို့ထွက်ပြေးရသည်
အလုတ်ကမုတ်ဆူလူကချောင်းမကိုခင်ဗျအဲ့ဒီလိုမုတ်ဆူမှာပေါ့အဲအဲ့ဒီမုတ်ဆူမှာကဘလို့မိမရတာလဲတငယ်ချင်းကပြုံးပြီးမိမရတာမှနည်းနည်းရမိမနဲ့မဟုတ်ဘူးဟရွာကလှဆုံးဖြူလေးနှွယ်အေးအဲ့ဒီဖြူလေးနှွယ်နဲ့ရတာဟာအဲ့ဒါတင်သွားရတယ်ဖြူလေးနှွယ်ဆိုတာနည်းနည်းရမဟုတ်မုတ်ဆူမှာဆိုတာကလည်းတိကျတဲ့အသားကမင်းမဲဒီကြတယ်ဒေါ်တဲ့တောင်းနဲ့မွေမကြောက်ကင်းမကြောက်သွားထားရတော့ဒဏ်ရာဒဏ်ချက်တွေကလည်းဘရဘွားပေါ့ရွာမရီမကရွာနီးချုပ်ဆက်မှာပါမမီကြီးတကယ်ကိုလုံးကြီးပေါ့လားအသားကဖြူတမှုဝင်နေတာအဲ့ဒီလိုမိမနဲ့မှဒီမှုဆူမကရတာဆိုတော့ရင်ထဲတော့နှမျောသွားတယ်နောက်မှသိချင်သွားပြီဆိုပါဦးဒါနဲ့မှုဆူမနဲ့ဖြူလေးနွယ်ဘလို့အကြောင်းပါရတာလေဖြစ်ပုံကဒီလိုကဒီနေရာမှာတကယ်ချင်းပြောရတဲ့အတိုင်းပြန်ပြောပြတာပါအဲ့ဒီနေ့ကမုတ်ဆူမအောင်ချန်ဒူးလေးဆွဲပြီးဒေါ်ရဲဝင်ခဲ့တယ်အိမ်မှာဆိုအဖေအမေများရှိလွတ်လပ်စွာခြောက်ခွင့်မရလေတော့လူမရှိတဲ့ဒေါ်ရဲတောင်ထဲမှာလွတ်လပ်စွာခြောက်ပိုင်ခွင့်ပြေဝရလေအောင်ဒေါ်တူခဲ့ခြင်းသာဖြစ်ပါတယ်ဒေါ်ရဲရောက်ရင်အမေသာငါဖြစ်ဖို့အသာထားပါလာတဲ့ဒူးလေးကိုချပါလာတဲ့အချစ်တော်ခွေจิตတူရှိဟန်မျိုးမျိုးလုပ်ပြီးဒီမှာကြည်စံจิตတူတို့ကမုံဆူမသာဆိုတယ်မလောက်လားကြည်စံပါအောင်ဆိုပြီးပုံစံမျိုးမျိုးနဲ့ sexy pose လုပ်တော့တာပေါ့မုံဆူမ sexy pose ပေါ့ဗျာဒီမှာကြည်စံဟောဒီနှုတ်ခမ်းခုခုလေးကိုနှုတ်ခမ်းကြီးဆိုလိုက်ဟိုလှတော့ဘူးလားအာဘွားခွေကမြလဲခွေဖြစ်နေလို့ဒါပဲလူသာဖြစ်ရင်ကြိုက်တယ်မုဆူမဆိုတာကလည်းတိတဲ့အတိုင်းအသားကမဲမဲဒီကြားရင်တော်တဲ့တောင်နဲ့မွေမကြောက်ကင်းမကြောက်သွားထားတော့ဒဏ်ရာဒဏ်ချက်တွေကလည်းဘရဘွားပေါ့ဒါကြီးကမှနှုတ်ခမ်းစုပြီးမုဆူမလှလာဆိုနေတာခွေးသားလူစိတ်ရှိရင်ပါတဲ့ချတယ်အခုတော့ဘာမှမတတ်နိုင်တဲ့ဂျီတူကမြဝုတ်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 အောက်မှာငါဒီလောက်လှလာတော့နင်ကဟောင်းနေသေးတယ်ဟုတ်လားငါကန်လှုပ်လိုက်ရဝုတ်ဝုတ်ဝုတ်ဘာကြောင့်ရမသိဒီနေ့မှဂျီတူကစစူဝါကိုထိုးဟောင်းနေတော့တာကြလာတော့မုတ်ဆူမတင်းလာတယ်ဟဲ့ဂျီတူနေပါဖြစ်နေရလေငါကန်းလိုက်ရဂျီတူကသူ့စကားနားမထောင်ဒီနေရာကိုကြည့်လိုက်ခနာကိုယ်ကိုလှက်ပတ်လိုက်နေစစူဝါထိုးဟောင်းနေတယ်ဟောတန်ကြတော့မုတ်ဆူမတော့စိတ်ဆိုးလာတယ်ဒါနဲ့ပဲဟာဒီလောက်ပြောမရတဲ့ကောင်ကဲကွာဆိုပြီးခွေးကိုခင်ပိတ်ကန်လိုက်တယ်။ဂိမ်းအိုင်းအိုင်းဂျီတူကမုတ်ဆူမကန်ချက်ကိုမခံနိုင်ပဲခုနသူထိုးဟောင်းနေရပဲတဟုံကိုပြေးထွက်သွားတော့တယ်။ဒီတော့မှမုတ်ဆူမလည်းချက်ချင်းပြန်ငူချလိုက်ပြီးဟင်းပြောစကားနားမထောင်တဲ့ကောင်နေမရှိလဲငါတယောက်တည်းလွတ်လပ်စွာခြောက်လို့ရသည်မှတ်ထားဆိုပြီးလွတ်လပ်စွာဆက်ခြောက်နေတယ်။သူကမုတ်ဆူမဆိုပေမဲ့အများကြီးကြံနေတယ်နော်ဟေးသူကများတပင်ကိုတိုင်တယ်လားဒေါ်ဆောင်နှက်ကိုတိုင်တယ်လိုက်နေတယောက်ပဲဦးမြင်နေတယ်ဒါမဲ့သိမကြဘူးဝုတ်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 ခုနသူဖင်ပိတ်ကန်လိုက်တဲ့ဂျီတူဟောင်းနံဘေဘီသူစီပြန်ပြေးလာတယ်ဟာကြည့်လိုက်တော့ပါစပ်မှာတခုခုကြိုက်လာသလိုဟာဟုတ်ပြီဂျီတူတခုတော့ရှာလာပြီဂျီတူကအမေလိုက်နေကြမို့တော်ရုံအမဲငယ်လောက်ဆိုသူ့ဘာသာသူရှာပြီးကြိုက်ချီလာတတ်တယ်။အခုလည်းပျော်ရွှင်စွာပြန်ပြေးလာဝန်ထောက်တော့ဂျီတူတကူရလာတာသိချပြီ။မုတ်ဆူမလည်းဝမ်းသာအားရပဲခါကြလေထိုးထားတဲ့အမဲဖြက်တာထုတ်ပြီးအသင့်ဆောင်နေ။နေပြီးယုံလားပဒက်လားမသိဘူး။ရောင်စားမရလဲဟင်းစားတော့ရပြီဆိုပြီးအသင့်ဆောင်နေ။ဟုတ်တယ်လေတခါတလေဂျီတူလာတဲ့အမဲကအသက်ရှင်နေနိုင်သေးတာကိုသာကိုသူကကိစ္စတုံးပြရတယ်လေအခုလည်းဘာကောင်းမှမသိဝုတ်ဝုတ်ဝုတ်သူ့လည်းလည်းပါလာတာကိုကြည့်ပြီးသူမယုံနိုင်အောင်ဖြစ်နေတယ်အသေးချာပြန်ကြည့်တယ်သိမကြဘူးဂျီတူသူ့စီရောက်လာတယ်သူဂျီတူကိုလှမ်းဖမ်းရင်ပေးစမ်းဂျီတူပေးစမ်းဆိုပြီးဆွဲယူလိုက်တယ်ဝုတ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 ်ဂျီတူကရုတ်တရက်မပေးဘူးပေးမဲ့သာပေးစမ်းမှာကွာဝုတ်ဝုတ်ဝုတ်အတင်းဆွေုပ်တိုင်းမှာဟာသ
ူးလက်ထဲပလာတာကိုကြည့်ပြီးသူမယုံနိုင်အောင်ဖြစ်နေတယ်။အသေးချာပြန်ကြည့်ရင်ဟုတ်တယ်။သူ့လက်ထဲပလာတာမိမဘဝစာရီကြီးဟာသူ့ရဲ့နောက်တော့ပါအမေလိုက်ခွေးချစ်သူပကြောင်နဲ့ဆွဲလာတယ်။မိမဘဝစာရီတွေ့တော့မုတ်ဆူမှအံ့အားတင့်နေတယ်။ဟဲ့ဘယ်လိုလုပ်ရပါ?မိမဝတ်စာရီကိုကင်ထားပြီးပထမတော့ရှက်ကိုရှက်ကန်ဖြစ်နေသေးတယ်။နောက်တစ်ခါဝတ်စာရီပြန်ကြည့်ရင်အသေးရပြီးတော့ချင်းညစ်လိုက်မိသေး။မိမဝတ်စာရီကင်ပြီးတော့လည်းဘာလို့ရမှမသိဘူး။နောက်မှဟာဟုတ်ပြီ။တွေးမိပြီးသူပြောသွားတယ်။ဟုတ်တယ်။ရောမှဆိုရင်လွတ်လပ်စွာ6ပြင်မရသမျှအခုတော့လည်းမအခန့်တင်မိမဝတ်စာရီနဲ့ဒီမိုကရေစီညီရလွတ်လပ်စွာ6ခွင့်ရတော့မှာကိုရပါဆိုရင်မိမအဝစာဝေးရဖို့မပြောနဲ့နည်းနည်းလေးလွှဲမိတာတော့မိဘကိုယ်တိုင်ဒါနဲ့အလိုက်ခံရတဲ့ဘဝကိုခုတော့ဒေါ်လက်တောင်ထဲမှာခွေလေးจิตူကောင်းမှုနဲ့မိမအဝစာလည်းရပြီတသက်လုံးညှို့လင့်ခဲ့တဲ့ညှို့လင့်ချက်လည်းပြည်ပြီပေါ့ဒါကြောင့်ဝမ်းသာအရပဲဟုတ်ပြီဒါဘာကိုသိဖြစ်စေချင်လို့ကြာမင်းချောက်ဖြာတင်ပြီးမိမအဝစာရင်းပြစ်ချလိုက်တာပဲလို့တွေးမိပြီးသူ့ရဲ့တသက်တာဆန္ဒကိုဖြည့်ဆည်းဖို့အကောင်အထည်ဖော်ပါတယ်။ရှင့်ဆွဲအိမ်ဆုံးနဲ့ဝလာတဲ့လုံကြီးကိုချွတ်ပြီးလွှတ်ပစ်ကလက်ထက်ကအသင့်ရထားတဲ့မိမဝတ်စာတွေကောက်ဆွလိုက်တယ်။ဟာကွတ်တီမိမဝတ်စာတွေကသူနဲ့တိုင်းချုပ်ထားသလားအောက်မရအောင်ကွတ်တီဖြစ်နေပါရဲ့။မုံဆူမအတင်းကိုဝမ်းသာသွားတော့လားတသက်လုံးဝှချင်ခဲ့တဲ့ထမိန်နဲ့ဇာဘော်လီကသူ့ကိုဥမျိုးစီတယ်ဒါကြောင့်ပါလာတဲ့လူလေးကိုခွာပြီးဒီရွယ်ဂျန်ဂျန်တို့အရွယ်ကျမတို့အရွယ်20ကျော်9နှစ်ပတ်လည်ဇူးစန်းတဲ့အရွယ်ယူနှက်တဲ့အရွယ်ပါပဲအပြုတ်ပြန်ဆိုမလားအပြုတ်မတန်းဆိုလားထူးထူးဆန်းဆန်းဆိုကြပြန်လေဟေးဒီရွယ်ဂျန်ဂျန်တို့အရွယ်မဆုမကြီးဝမ်းသာတာကြည့်တာမကောင်းဘောဗျာမိမအဝတ်စာပြေစုံဝတ်လူလေးကြီးပေါင်ကြားခွာပြီးဒေါ်ရဲတချင်တင်းကြီးနဲ့လက်ပတ်ပြေးနေတော့တာဒီကြရတဲ့တော်တဲ့တောင်တွေတွေ့တဲ့ဘန်းတွေတထောကြီးကောင်းပေါ်ဝင်နေအောင်ပန်ထားတော့ပြန်လာပေါ့ကိုကိုကျွန်တော်ကိုခြားတိတ်လို့မခေါ်နဲ့နာမည်ရှိတယ်မကြိုက်ဘူးသိရလားကိုကိုနဲ့ကျွန်တော်အရက်ချင်းတိုင်းကြည့်မလားမိဂါနီနီဒါကလေးလားအာဟာဟာဟာတော်တဲ့တောင်တွေမိမဝစ်စာယူဝတ်ပြီးမုတ်ဆူကြောက်မုတ်ဆူမဖြီးတာဖြီးတာတသက်လုံးမျောလင်းခဲ့တဲ့မျောလင်းချက်ဖြစ်ခြင်းဆုံးဆန္ဒအခုမှပြေတော့လူလေးခွာပြီးပြောနေတာခင်ဖုံးမူချစ်ပြုံချိုးသားတယ်လေဖင်နှုံးကကကြီးကြီးကြီးလှပါတပြတော့သူ့ဥစားသူလည်းဘယ်ရောက်လို့ဘယ်ပေါက်မှမသိတော့ဘူးအပြော်လုံးကြီးဒိုးနေတာဘယ်လောက်ထိအပြော်လုံးတယ်လဲဆိုရင်ညနေတောင်စောင်းတော့ပေါ့ဒီလိုနဲ့လူလေးခွပတ်ပြေးနေရကစံကြောင်လေးတခုနဘေးအရာမေစိတ်ကညာဖေချစ်တာရယ်လေရွှေမြတာကကြီးကြီးလှပါတပြတော့တရွာသားချွတ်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 သူတို့ချင်းမဆုံးခင်ဇန်ကြောင့်နဘေးချုံလေးကအတန်ကြာတော့ကြောင်ပြီးရက်သွားတယ်။နောက်တော့လန့်ဖြတ်ပြီးခွာထားတဲ့လူလေးခွာလေကြီးလှဲ့ချင်ကဟေးဘယ်သူလဲဘာကောင်လဲထွက်ခဲ့စမ်းထွက်ခဲ့စမ်းနဲ့ကြာတာဖြစ်နေသေးတယ်။ဒါပေမဲ့သူ့အတန်ကြာတော့ချုံမုတ်ကလှုပ်လာတယ်။သူလည်းလန့်ပြီးဟေးထွက်ခဲ့လို့ပြောနေတယ်လေဘယ်သူလဲပြစ်ထလိုက်ရမလားသူ့ဘဝတန်းကြာရောက်ခြုံငယ်ကအတန်ကထွက်လာလို့မရဘူး။ကျမအာအတန်ကမိန်ကလေးသန်းဒါနဲ့မုံဆူမလည်းကြောင်ပြီးဟင်ဘာလို့ထွက်လာလို့မရတာလဲ။နင်ကဘာဖြစ်နေလို့ထွက်လာလို့မရတာလဲ။ကျမဝတ်စာရရှင်ဝတ်ထားတာကိုကျမဘယ်လိုထွက်လာလို့ရမှာလဲ။ဟာဒီလိုမှမုံဆူမသူ့ကိုယ်သူပြန်စမ်းမိတယ်။ဟုတ်တယ်ဝတ်ထားတဲ့ဝတ်စာရကမိမဝတ်စာတွေကိုဟင်ဒါဖြင့်ဒီဝတ်စာတွေဘာလို့ကျုပ်ကဘောရောက်နေရတာလဲသူ့ရဲ့ကျောင်းတော်အမိကိုခြုံနေကအတန်ကဘာလို့ရောက်ရမှာလဲရှင့်ခွေကစံကြောင်းနဲ့ကျမရေချိုးလို့ချီပြေးသွားတာကိုဟင်ဒီတော့မှမဆုမသဘောပေါက်တော့တယ်ဒွေးထားတဲ့ဝတ်စာတွေကတရားမင်းကြောက်ဖြာတင်းပြီးကောင်းငင်ကပြေးချပေးတာမဟုတ်ပဲသူ့ခွေချစ်သူအားချောင်းကြီးသူများရေချိုးနေလို့အဝတ်တွေဝင်ကြည့်လာတာကိုဒါနဲ့သူလဲဘယ်လိုပြောမှမသိဘူးဒါကိုခြုံနေကအမျိုးသမီးကအဲ့ဒီတော့ကျမဝတ်တွေရှင်ဝတ်ထားတွေပြန်ပြီးဒါပဲအေး
မုံစုံမရောက်ပြီးသူ့ကိုယ်သူပြန်အောင်မိတယ်။နောက်မှခရမနန်းနဲ့"အိုးအဲ့လိုမျိုးတော့ဘယ်ဖြစ်မလဲဗျ။ခမည်းကိုပြန်ချုပ်ပေးလိုက်ရင်ကျုပ်ကဘယ်လိုနေရမှာလဲ။ရှင်းမသာရှင်းနေရှင်းတယ်လို့နေပေါ့။ဒါနဲ့ရှင်းဝစာတွေကရော"ဟိုးဟိုး"မုံစုံမလက်ညှိုးတောင်းထိုးမြောက်ထိုးဖြစ်သွားတယ်။နောက်မှသတိရပြီးဒါပြန်ခဏဆောင်ကျုပ်ဝစာသွားပြန်ယူလိုက်အောင်မယ်ဆိုပြီးချိန်လှမ်းပြန်ဟင်ရှင်ဝစာတွေကဘမကြံခဲ့လို့လေတော်ဖြားမှာဟာတော်ဖြားဆိုဝီညာကလည်းမှောင်တော့မယ်ကျမဒီမှာမနေရတော့ဘူးအေးသူပြောတာလည်းဟုတ်ပါရဲ့ညာကမှောင်ရိပ်တန်းနေပြီဆိုတော့တော်တယ်မင်းကြီးတယောက်တည်းနေခဲ့လို့မဖြစ်နိုင်ဒါကြောင့်တမျိုးစဉ်းစားပြန်တယ်ဒါဖြင့်ခင်ဗျာဒီမှာနေခဲ့ကျုပ်ရွာပြန်ပြီးဝစာပြန်ယူမယ်အိုးအဲ့ဒါလည်းဖြစ်မလားရွာလူတွေကကျမဝမပါပဲတော်ထဲမှာကြောက်ရဲဆိုပြောစရာဖြစ်ရောမယ်။နောက်ပြီးညာရင်မူချုပ်ကျမတယောက်တည်းတော်တယ်မနေရဲပေါ့။ဒါလည်းဟုတ်သား။ကြွားပြန်သွားဖို့ဆိုတာကလည်းလှမ်းဝေးသား။နောက်ပြီးညာမောင်မလူတယောက်တည်းနေခဲ့ဖို့ပြောနေတော်တယ်ပြန်တက်ဖို့တော့လွယ်လှသည့်ကိစ္စတော့မဟုတ်။ဒါဖြင့်ဘယ်လိုလုပ်မလဲ။နေရောက်သားညင်သက်သွားကြရဲ။နောက်မှချုံနေကမိန်းကလေးက"ကဲ။ဒါဆိုလဲရှင်ဝတ်ထားတဲ့ကျမအိမ်ကျမကိုပြန်ပြီးမုတ်ဆူမလန့်သွားတယ်သူဝတ်ထားတဲ့အိမ်ကိုပြန်ကန်ပြီးဟင်ဒါတော့မဖြစ်ပါမလဲရှင့်ကိုအဲ့လီခမည်းကိုအိမ်ပြေးလိုက်ကျုပ်ကဘလို့နေရမှာလဲကျုပ်ကပုံတော့ရှင့်မှာကျမဇာဘော်လီကျန်တာပဲဇာဘော်လီနဲ့နေပေါ့အေးသူပြောတာတဘာဝကြာနေတယ်လို့အိမ်နဲ့ဇာဘော်လီရှိတီကြားကတခုတော့ညတာတင်တာပေါ့နောက်ပြီးဒီပစ္စည်းတွေကကိုပစ္စည်းတွေမဟုတ်သူပစ္စည်းတွေလေဒါနဲ့မတက်တာရဲဆုံးဝတ်ထားတဲ့အိမ်ကိုပြပြနဲ့ချုပ်ပြီးခြုံနဲ့ပြစ်ပေးလိုက်တယ်ရော့အဲ့ဒီမှာအိမ်ခြုံလေးတလှုပ်လှုပ်ဖြစ်သွားတယ်ခဏကြာမှလုံကြီးပဲဟာတာမုဆုမလန့်သွားတယ်ခြုံထဲကအတန်ကလုံကြီးအဲထမိဟာတာလို့ပြောတာဘာဘာလို့ခုလဲဘဝပြက်မှာလားရှင်းချင်ရှင်းနဲ့ပြောတဲ့အတိုင်းလို့မုဆုမခင်ဗျာအာနန္ဒာနဲ့ပဲဝတ်ထားတဲ့ထမင်းဟပေးလိုက်တယ်တင့်ကြောင်ခြုံဘုတ်လှုပ်တန်းခြေတံများနဲ့အတူသူဝတ်ထားတဲ့ထမင်းလှုပ်သွားတာသတိထားမိတယ်နောက်သူမရဘူးတော့အနံ့တမျိုးဟင်သူလည်းလက်ပြီးလှည့်ကြည့်လိုက်တော့အောက်မလီဘိုင်းလေရုပ်ရက်ဆိုတော့သူလည်းလန့်သွားတယ်သူနဲ့မျက်နှာချင်းဆိုင်ထမင်းတကွင်းထဲမှာမြင်လိုက်ရတာကသူတို့ရာကလှဆုံဆိုတဲ့ကိုနောက်ကိုင်းဖြူလေးနွယ်ဖြူလေးနွယ်ကိုမြင်တော့သူလန့်သွားတယ်ဟင်နေနေဘာလုပ်လာလဲသူ့မေဟောလည်းမခံဘာလုပ်ရမှာလဲကျမထမိန်နဲ့ကျမပြန်ဝင်လာတာလေဟင်ကြည့်လိုက်တော့ဟင်ဟင်ရှင်ပါကြည့်တာလေပါချက်လိုက်လို့ဟိုဟာစကားကိုသူလည်းရှက်ကိုရှက်ကန်နဲ့ဟုတ်လားလို့ကြည့်တာပါအောင်မလေးမိမချင်းကိုများပြောမဲ့တာပြောရတာသူလည်းရွာကလှဆုံမိန်းကလေးနဲ့တင်းငယ်ချင်းမြောင်နဲ့ထမိန်လူကင်းနဲ့နေရောက်သူရှိနေတော့ကတော့ကြီးပေါ့ဒါကိုဘွားလည်းမခံပြန်ပက်တယ်ဟင်ဗာမိမချင်းလဲဗာမိမချင်းလဲဘာလို့လဲဗာပြတ်မှလဲမိမချင်းလဲပြောသည်ခန္ဓာမှာဖူကြီးရဘာကြီးလဲမုတ်ဆုမခေါင်းမွေးကအစားထောင်ကုန်နေပြီးတော့ဒရွေးမျိုးချပြီးအဲ့ဒါဒူဘာဒူးလေဘာဒူးလေဘာလာလာဒူးအဲ့လေဘာပြောတယ်ဒူးကဒီပဲမဟုတ်ဘူးနောက်ပြီးဒူးကချက်အောင်တက်မပေါက်ဘူးဘုကကြကြလက်ကြပြောနေတော့မုတ်ဆုံမပြတောက်သွားတယ်နောက်မှသူ့ဟာသူစမ်းပြီးဟိုလေဒူးဆိုတာဒူးလေဘုကမျက်မှောင်ကျုပ်သွားတယ်ဒီမှဟင်ဒူးလေးပေါင်ကြညှက်ပြီးဘာလို့နေရလဲပျော်လို့ဒူလေးမြေလုတ်စီအဲဒူလေးမြေစီဖြူလေးနွယ်မျက်မှောင်ကိုကျုပ်သွားတယ်နောက်မှဒူလေးမြေစီနေတယ်ဟုတ်လားမှန်စမ်းဟုတ်မဟုတ်စမ်းကြည့်မယ်ဟိုကလည်းဆက်ဆူတက်တဲ့မိမဖြစ်မယ်ထမင်းညာလက်လှိုက်ပြီးတော့စမ်းတယ်အောက်မလီဖြူလေးနွယ်အော်တန်ကြောင့်မူဆိုမှပြရတယ်လည်းဖြစ်သွားတယ်ဘာစမ်းပြီးလို့လဲဟင်ပါစံမိလို့လေဟိုကယောချာဟန်နဲ့
လက်ကြီးပြတ်တက်လာပြီးဘိုင်းလေဒူးဒူးလေးလည်းပြောသည်ထိတ်ကလည်းချွန်ချွန်ကြီးအထစ်ကြီးလည်းပါသေးတယ်အဲ့ဒါဘိုင်းလေအဲအဲ့ဒါပဲဆိုငါထင်တာမှန်တယ်နော်မှန်တယ်မုတ်ဆူမလည်းထမင်ညာပြန်ငုံကြည့်ပြီးအာအဲ့ဒါဒူးလေးမှာတတ်ထားတဲ့များပါဒါကြောင့်ထိတ်ချွန်ပြီးအထစ်ပါတာပေါ့ဒီတော့မှဖြူလေးနွယ်လဲဒါဆိုလေအဲ့ဒီဒူးလေးကြီးထုတ်လိုက်တော့လေထုတ်လိုက်တော့မုတ်ဆူမလည်းသူပြောတဲ့အတိုင်းဆွဲထုတ်လိုက်တယ်။ဟေးတကယ်ဒူးလေးတကယ်ဒူးလေးမြင်တော့ဖြူလေးနွယ်အာတင်းနေတယ်ဒူးလေးပါဆိုနောက်မှမြေမောင်ပြန်ကြုံကြီးများများကြံ့ခဲ့လားမုတ်ဆူမကြောင်တော်နဲ့သူ့ဒူးလေးကြီးပြန်ကြည့်ခဲ့ပါတယ်လေဒီမှာများကတန်းလန်ဟုတ်တယ်ဒူးလေးမများတို့ကြီးကတန်းလန်ဟေးဒါဆိုငါလက်ထဲမှာဘာကြီးလဲမုတ်ဆူမလည်းဘာပြောရမှမသိ။နောက်မှဘယ်တိမလဲ။နိလက်ထဲကဟာနေမဲ့တိမှာပေါ့။မှန်စမ်းဆွဲထုတ်လိုက်တော့အောက်မလီဒီတကထားအောင်မြရာကမုတ်ဆူမဖြူလေးနွယ်လက်ထဲနေလိုက်ရတာကတခွာသည်။အရွယ်တော့တခွာသည်ကြီးမြင်တော့မုတ်ဆူမစိတ်သိမ်းထားသွားတယ်။ဟေးကိုလုံးကြီးနဲ့တခွာသည်နင်ပါလို့သူ့မိကိုဖြူလေးနွယ်လဲပြပြသလဲနဲ့ဟာဘာလို့ကမှလဲတနေကုန်တော်တဲ့ပုံနေရတာဗိုက်စာလို့ချိုးစားတာပေါ့ဘာလဲနေရောစားရှင်လို့လားမုတ်ဆူမတွန့်သွားတယ်ဒီမှစားစရာလားသူများကဘာကင်အဲ့လီအပုံတခွာဒီခင်းဒီမုံမုံလို့ဟွန်းမုံနာမုံနာမလုံးနဲ့ထမိတ်တထဲဒူးလေးတလက်တခွာဒီတလုံးနဲ့အိမ်မလို့ပြန်ရမလဲဟိုကလည်းငေကြောက်ဆိုတော့မိမနဲ့ကနီနီကကနေဘူးတာလည်းမဟုတ်ဘူးလေဒါကြောင့်တလန်တလန်ရှောက်ပြီးတာနဲ့ပြဿနာကစားတော့တာပဲဒီတော့မှစဉ်းစားစရာဖြစ်လာတယ်ထမင်ကလည်းဂွင်းချင်းချင်းလေးဆိုတော့လူနှစ်ယောက်တောင်ပူကတ်နေရတာနေရှိကတော့ငါနောက်ကနေမယ်မုတ်ဆူမစကားကိုဖြူလေးနွယ်ကအိုးနင့်ကိုယုံရလို့လားဒီစကားကိုမုတ်ဆူမကဒင်းပြီးခါပေါ်လက်ထောက်ကအောက်မှာငါ့ကိုမယုံဘူးလေးပါလေးနဲ့အပြောရလို့ဒေါ်တူနေတဲ့ဇော်ယူအချောင်းပဲတိပြီလားချောင်းမကလို့ဘာပဲဖြစ်နင့်မှာလက်နဲ့ပါတာပဲမဟုတ်လားဒီမှာကင်ထားတယ်ဒူလေးအေးနင်အနောက်ကနေငါ့ကိုကြမ်းလိုက်ရင်ဘယ်လိုလုပ်မလဲဒါကြောင့်နင်အရှိကတော့ငါနောက်ကလိုက်မယ်အောက်မလီမုတ်ဆူမတွန့်သွားတယ်ဟင်ဖြစ်မလားနင့်မှာကအရွယ်တော့တခွာသီးကြီးနဲ့ငါပွင့်သွားမှာပေါ့ပွင့်စရာလားဒါမျိုးလွယ်တာမှတ်လို့သွားအရှိကယောက်ျားဖြစ်ပြီးတခွာသီးကြောက်တယ်မတော်မတော်တွေးုံနေလေစိတ်သိမ်းဖြန်းနေပြီနေတော့နေတော့ကဒီလှပလာပြစ်စရာလားဒီတပါးဒီရဖို့မနေကြိုးစားထားလားနေတော့ကဒီမပြည့်ရင်ငါလှက်နိုင်ဒါပဲနေရောက်ဘလို့မှညမြဖြစ်နေတယ်နောက်မှမဆူမှာကဒါဖြင့်ဒီလိုလို့လုံကြုံရေးရစိတ်ချရအောင်နင်လဲဟိုဘက်လှက်ငါလဲဒီဘက်လှက်ပြီးသွားမယ်ဘယ်နဲ့လဲအာမင်းတို့ကြောက်ခိုင်းကြတော့လမ်းကိုဘလို့ရှောက်ရမှာလဲဒါဆိုတော့လေဟုတ်နေတာပဲမင်းတို့ကြောက်ခိုင်းကြတော့လမ်းကဘလို့မှရှောက်လို့ရတော့မှာမဟုတ်ဒါဖြင့်ဘေးချင်းရှင်သွားရင်ရောအိုးခုတော့လူကကတ်နေတာဘေးချင်းရှင်သွားဖို့ဆိုတာဘလို့ဖြစ်မှာလဲဒါဆိုဘလို့လုံးမှာလဲမင်းတို့ကငြိမ်သွားပြန်တယ်ညကလည်းတဖြည်းဖြည်းနဲ့လာပြီဒီချိန်မှမပြောင်းရင်လည်းမဖြစ်တော့တဲ့အချိန်ကြီးဒါကြောင့်ဒါဖြင့်ဒီလိုလို့ဒီတိုင်းပဲမျက်နှာရှင်ဆိုင်ပဲဒေးတိုက်သွားမယ်ဒါမှလုံကြုံရေးရစိတ်ချမှာကောင်းပြီလေဒါဆိုလဲဒီလိုပဲသွားကြတာပေါ့နူးသဘောတူပြီးခြေလန်းစားတယ်နေရောက်သားကြီးဘူကတ်နေတာဆိုတော့စဉ်းစားတာကြည့်ဘူကလည်းငေကြောက်ဆိုတော့မိမညာနဲ့ကနီနီကကနေဘူးတာလည်းမဟုတ်ဘူးလေဒါကြောင့်တလန်းတလန်းရှောက်ပြီးကြနဲ့ပြဿနာကစတော့တာပဲဟဲ့ဟဲ့ခဏမှာဘာကြီးလဲဘာကြီးလဲဟာနေမသားနေတခွာသီးကိုင်လာတဲ့ဟာကိုဟင်တခွာသီးကအနွမ်းမြဲလာကြီးလားဟင်ဟင်ဒါကဒူးဒူးအဲဒူးလေးဟင်ဒူးလေးကနေကိုင်ထားတာလေဟဲ့ဟဲ့ဘာလို့ရှစ်ဒူလာလဲငါတခွာသီးနဲ့ဆောင့်လို့လိုက်ရဟဲ့ဟဲ့ညာကဘလို့မှတမင်ရမုတ်ဆူမမိမပြိုရဲ့အထီးတွေးကြောင့်တမဟုတ်ချင်းမုတ်ဆူစိပေါက်သွားပြီး
ီကြတဲ့နှစ်ယောက်သားခလုတ်တိုက်ပြီးမှောင်လေ။ဦးအမေဒီလိုနဲ့ပေါ့မနေ့လည်းတော့မိဘများကသာသမီပြောက်လို့လိုက်ရှာတော့တော်တယ်မှာထမိန်တခွင်းနဲ့အိပ်ပျော်နေတဲ့မုံစုံမတို့ဇုံလွဲတွေ့ရတော့တာပါပဲပထမတော့ဖြူလေးနွယ်တို့မိဘများရင်ထုပြီးခွဲဖို့လုပ်တယ်ဒါပေမဲ့ထမိန်တခွင်းနဲ့ဆိုတော့ဘလို့ခွဲလို့ရမှာလဲနောက်ပြီးလက်ပူလက်ချက်ကြီးလေညိုနဲ့ပဲမုံစုံမအောင်ချက်အိမ်အောင်ကြာတော်တော့တယ်အခုဆိုကလေးတော်အတော်ကြီးပေါ့ဒါပေမဲ့အောင်ချက်ကိုတခွားတိတော့ပြလို့မရဘူးကြက်သိမ်းထားလို့မပေါ့ဒီလိုနဲ့ပဲမုံစုံမရဲ့ sexy pose တခံရက်တယ်ဒါကတမယိုးကြဖြစ်စဉ်တစ်ခုလို့ဆိုချင်လဲဆိုပေါ့ဒါပေမဲ့မတိသူတွေအတွက်ကထူးဆန်းတဲ့ sexy pose ဖြစ်နေနိုင်တယ်ကျွန်တော်တို့အချင်းချင်းမှာတော့ဒီကိစ္စတွေကဖြစ်ရုံဖြစ်စဉ်မို့တိတ်ပြီးတော့ထူးဆန်းလှတာတော့မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့အကြောင်းမသိတဲ့သူတွေအတွက်တော့အထူးဆန်းဖြစ်နေနိုင်တယ်ဒီလိုပဲဆိုကြပါစို့အယူဆိုတာကိုသိမှာပေါ့အယူဆိုလို့ကြောင်ယူကြက်ယူစသဖြင့်စဉ်းစားခြင်းစဉ်းစားနေလိမ့်မယ်ကျွန်တော်ပြောတာကလူယူလူယူဆိုလို့လူလူအယူကိုပြောတာလည်းမဟုတ်ဘူးအယူဆိုတဲ့လူဒါဆိုတေးတေးဆိုဇာယေးဆရာဘာဟီယအစုံလုပ်တဲ့အယူကိုပြင်းပြင်းမိမှာပါနာမည်နဲ့လိုက်အောင်ဒီကလုံးမှာအယူနဲ့အမွေပဲပါတဲ့သူပေါ့ဒီကောင်နဲ့ကျွန်တော်တို့ခင်တာခုမှမဟုတ်ပါဘူးဟိုးအရင်ကလေးကပါအယုခမရလဲတခြင်းမဆိုသေးကျွန်တော်တို့လည်းစာမီးရေးသေးအဲ့ဒီအချိန်ကလေးကပေါ့အယုကဆာလို့ရင်မှလုပ်ရင်ကျွန်တော်တို့အိမ်ရှိလမ်းတွေကန်ထရိုက်နဲ့ခင်ကြတာပါအဲ့ဒီကဆာလို့မှသူလဲတခြင်းတွေရေးကျွန်တော်လဲစာတွေရေးရင်ကအခုအချိန်ထိခင်မင်ခဲ့ကြတာပါကျွန်တော်ရဲ့ညီနဲ့ဆရာတပည့်လိုဖြစ်နေတဲ့အပြင်သူရဲ့ CV ဖြစ်တဲ့လူလဲအာရှသာ CV ကိုကျွန်တော်ကပရိုဂျူဆာလုပ်ပြီးထုတ်ခဲ့တာပါဒီမှာရေးစရာပြောပြပါမယ်သူရဲ့အချင်းကိုစပြီးရွေးချယ်တာကအစအယိုးရဲ့ဒီရာမှုရဲ့ကျွန်တော်ရဲ့စုပြီးရွေးခဲ့ပါတယ်အဲ့ဒီမှာအားလုံးအကြိုက်နဲ့ကိုက်ကြီးကအခုနာမည်ကြီးနေတဲ့ဥဆိုတဲ့အချင်းပါပဲဥတချင်းဟာအကြောင်းအရာစာသာတန်စင်ထူးခြားတဲ့အပြင်တခြားတေးရီတွေရေးလိမရှိတဲ့တခြင်းလေးဖြစ်တဲ့အတွက်ကြိုက်ကြတာပါအဲ့ဒီတခြင်းကိုအတန်သွင်းစင်းကလည်းတကယ်ကြက်စစ်တန်ရဖို့ဘေးကကျဖာကြီးမောင်မီကိုအော်ရီယိုနဲ့ဖမ်းထက်ပြီးနေကုံအောင်ကျဖာကြီးအတန်ဖမ်းခဲ့ရတာလေမှတ်တရပါပဲတခြင်းတွေအားလုံးပြီးတော့ရိုးရဲ့စီးရီအတွက်ခေါင်းစဉ်တခြင်းကိုရွေးဖို့လုပ်ကြပါတော့တယ်အဲ့ဒီမှာအားလုံးကြိုက်ဖြစ်တဲ့ဥဆိုတဲ့တခြင်းကိုပဲကောင်းစဉ်လို့ဘုလောက်ကြပါတော့လေအားလုံးရွေးချယ်ပြီးမှစဉ်းစားမိရင်နေုံกว่าဥဆိုတဲ့နာမည်လေးကကောင်းမိမယ်လူနာမည်ကအယူကောင်းစဉ်ကဥဆိုတော့အယူရဲ့ဥဆိုတာကြာမကောင်းဘူးထင်တယ်အဲ့ဒီတော့မှအားလုံးစဉ်းစားမိကြတော့လေဒီတော့မှဟုတ်တယ်ဗျစီရီခွေထွက်လာအယူရဲ့ဥထွက်ပြီဆိုရင်လူကြလို့မကောင်းဘူးဟုတ်တယ်စီရီကအဆင်မပြေနေတော့လူတွေကအယူဥကွဲပြီးဆိုကြားရဘလို့မှအဆင်မပြေဘူးဒါရင်လားကွာမင်းခွေကအရန်အောင်မြင်သွားရင်တော့လူတွေကပြောကြမယ်အယူရဲ့ဥပန်းမှန်စဲဆိုအတွေ့ထဲမှာရင်တွေးမကောင်ဘူးပြအယူဥပောက်ပြီးဆိုလဲခံစားတာမသက်သာဘူးဒီလိုနဲ့အယူဥထွက်တာလည်းမကောင်းအယူဥပောက်တာလည်းမကောင်းအယူဥကွဲတာလည်းမကောင်းအယူဥပန်းပန်းတာလည်းအခြေအနေမကောင်းအယူဥအခြေအနေကောင်းရင်လည်းမကောင်းအယူဥအများပါးစပ်ဖြာမှာရေပန်းစားအယုဥကိုလူငယ်များအကြိုက်တွေ့ပြစ်ပယ်လူလူအယုဥစာသည်စာသဖြင့်ပေါ့ဗျာဘယ်ဟာမှလူကြမကောင်းနဲ့နောက်ဆုံးဥဆိုတဲ့ခေါင်းစဉ်ကြိုက်ပါတော့လဲတင့်တော်တဲ့လူလဲအာရှသာဆိုတဲ့ခေါင်းစဉ်ကိုပြန်ပြောင်းလိုက်ကြရတယ်အခုတော့လဲအယုဥအကယ်ဒမီရသွားပါပြီထားပါတော့အဲ့ဒီအကယ်ဒမီရတဲ့အယုဥနဲ့အဲ့လီအဲ့ဒီအယုရဲ့ကျွန်တော်ရဲ့ sexy pose အကြောင်းပြောပြပါမယ်သူစားနေလိမ့်မယ်လို့ထင်ပါတယ်။အယိုးနဲ့အမွေးပဲပါတဲ့သူနဲ့တရင်နဲ့အကြောပါတဲ့သူနဲ့ရောက်ဆက်စီဖို့ဖြစ်တယ်ဆိုတာမယုံမရှိပါနဲ့။တကယ်ဒီကောင်တွေအယိုးတို့လင်မယားဟာထူးခြားတဲ့ပုံရှိတယ်။ဆိုပါတော့လင်မယားဖြစ်သူတွေဟာရုပ်ချင်းအနှဲငယ်စင်လေးရှိပါတယ်။အစပိုင်းမှာမစင်ပေမဲ့လင်မယားတက်တန်းကြလာရင်အကြိုက်ချင်းဒူလာယာကနေရုပ်ချင်းမှာအနှဲငယ်တော့
စဉ်တင်အောင်တော့ရှိကြတာပါပဲ။ဒါပေမဲ့ဒီနေ့ဒီများကတော့အင်မတန်မှကိုထူးခြားပါတယ်။ရုပ်ချင်းကိုတစည်းမှမတူတဲ့အပြင်ဘာမှမတူပါဘူး။အယူကဘိမ့်ဘိမ့်ရှည်ရှည်ခွက်ခွက်သူ့မိမကကူကူဝဝခုံခုံအယူကအစားအစာဆိုဘာမှမစားဘူး။ဒီနေ့လုံနေမှသမင်းတပကံတော်အနိုင်နိုင်။သူ့မိမကအစားနဲ့လက်ပြတ်တယ်လို့မရှိပါဘူး။ဒါကြောင့်တယောက်မှလိုအပ်နေတာတယောက်မှပေါ်နေတာကြောင့်ပဲပေါင်းတင်လို့ရနေတယ်ထင်ပါတယ်။ဆိုပါစို့အယိုးမျက်နှာအခွက်ကြီးတယ်။သူ့မိမမျက်နှာအခုံကြီးစွတ်ထလိုက်ကွတ်တီပဲ။ဒါကြောင့်တယောက်မှလိုနေတာတယောက်မှပါနေတယ်။တယောက်မှပေါ်နေတာတယောက်မှလိုနေတယ်။ဒီလိုနဲ့ပဲမြင်နေကြတယ်ဆိုပါစို့ဗျာ။ဒါပေမဲ့လူခန္ဓာကိုယ်သာမတူပေမဲ့စိတ်ဓာတ်ကတထက်တယ်ခင်ဗျာ။ယောက်ျားသွားလေးရမိမကလိုက်ပြီးမိမလှုပ်တာမှန်သမျှယောက်ျားကလည်းလိုက်လုပ်တဲ့လင်မယားဗျ။ညဘက်ကျွန်တော်တို့ဆိုင်ထိုင်လဲသူ့မိမကပါလိုက်ပြီးထိုင်ပေတတ်တယ်။ကျွန်တော်တို့ကတော့သူ့မိမကစာပေါ်နောက်ပြီးအတော်တောက်ကျင့်တူတာကသူတို့နဲ့လမ်းခွဲပြီးကျွန်တော်တနေရရသွားတော့မယ်ဆိုတာနဲ့နောက်ကနေတိတိကလေးလိုက်ပြီးတော့ကိုလိုက်ချောင်းပြီးတော့တာပါပဲ။ဆိုပါတော့ကျွန်တော်ကလူပြိုလူလွတ်ဖြစ်တဲ့အတွက်အရက်မူလာရင်သွားချင်ရကိုသွားတော့တာပါပဲ။အဲဒီတော့ကဆိုအများဆုံးသွားဖြစ်တာကအနိုင်ခံပေါ့ခင်ဗျာအနိုင်ခံသွားရင်သူ့မိမပါနေတဲ့အတွက်ကျွန်တော်ကသူ့တို့လင်မယားကိုမခေါ်ဘူးခင်ဗျာအဲ့ဒီတော့ကိုဟာကိုကိုပြီးတယောက်ထဲသွားရတာမျိုးအဲ့ဒီတော့ကြာရင်အဲ့ဒီလင်မယားကအနောက်ကနေတိတ်တိတ်လေးခိုးလိုက်ရပြီးဒုက္ခပေးတတ်တော့တာဥပမာအနိုင်ခံမှာကျွန်တော်ကနှိမ့်ခံနေရဆိုပါတော့အကြောင်းရောပြည်လားဟင်းဟင်းပြည်တာပေါ့ဟိဟိခြေတလုံးလေးနှိမ့်မယ်နော်ဟိုဘယ်နေရာနှိမ့်နေဒါနဲ့နမီဘလို့ခေါ်တယ်လဲလာမီပြူပါရှင်ဘယ်ကလာပြီးလွတ်လွတ်တာလဲအယောက်ဒီတိုင်းကပါနာကိဖြစ်တော့အင်္ဂလိပ်ကဖုံးငနယ်ဖုံးငနယ်လွင့်ပြီးမိဘတွေလည်းပြမောင်လေးကလည်းရည်တယ်မျောပြီးတမီတယောက်လည်းယူကလည်းသနာတက်တဲ့အမျိုးမဟုတ်လားအစကလေးကမိန်းကလေးဆိုဂျန်ဖန်သနာတက်လို့အခုလိုဒုက္ခရောက်လာသူတွေကိုဘိုးတော်သနာမိသည်ပလက်လှန်လိုက်ပါလားဦးရဲ့သူပြောမှတရိယာပြီးပလက်လှန်လိုက်မှဟင်မင်းတို့ခေါင်းမကြီးသွားတယ်မြင်လိုက်ရတာကအယူတို့လင်မယားဟိုခေါင်းမလေးကိုစားဝင်နှိမ့်နေတာဟီဟီကိုကြီးခံလိုက်ရပြီမဟုတ်လားကိုမဒင်းထားစိတ်ပြန်လျှောက်ပြီးမင်းတို့ကလှုပ်ရှားရှားလို့သူတို့လင်မယားကဒီတဟာပေါ့ကျွန်တော်မှလည်းအဲ့ဒီလိုခံရပေါ့ညာပြီတခါတလေသူတို့နဲ့လမ်းခွဲရင်ထွက်ပါပြေးရရတယ်သူတို့မမြင်အောင်တလန်းဝင်တလန်းထွက်သွားပြီးမှလွရာကိုတွားရတာနောက်ပြီးအယိုးမကထူးခြားတဲ့အမူချင်းရှိတယ်ဒီကောင်ကမူရင်ဖန်နံတော့တာပါပဲကျန်တဲ့လူတွေကတော့မသိဘူးကျွန်တော်ကိုဆိုရင်တော့ဖန်နံတော့တာပါပဲဒါပဲလားဆိုမဟုတ်ဘူးသူ့မိမကပါအာပေးအာမြောင်းတယ်ဟဲ့အယိုးကိုကြည့်ကိုတစ်ချက်လောက်ဖန်နံလိုက်စမ်းဆိုဟိုကောင်ကလည်းအာရဝမ်းသာပဲရတာပေါ့ဆိုပြီးအားရပါရနန်းတော်တာပါပဲအဲ့ဒီနန်းကြောင့်ကျွန်တော်တို့နေရလူကြသူကြတဲ့ဒုက္ခရောက်ဘူးလေအဲ့ဒီနေ့ကလည်းတာမွေလမ်းဆုံးမှာအတူတောက်ပြီးညနေတော့လမ်းခွဲဖို့လိုကြတယ်သူတို့လင်မယားကတာမွေကြောက်မြောင်ပြန်မှာကျွန်တော်ကတာမွေလမ်းဆုံးကတစ်ဆင့်တောင်တကုံကငှားပြန်မှာကျွန်တော်ပြန်လိုက်ဖို့မယ်ဒီကောင်တွေပြန်လိုက်ဖို့မယ်ဆိုရင်ကျွန်တော်မှလက်နေရတယ်အနောက်ကရေးလိုက်တာတို့အဘွားရှီလူတာတို့ဖြစ်တတ်လို့လို့ဒါနဲ့ပဲရပါတယ်ကွာငါပသာငါပြန်ပါမယ်ဆိုပြီးထွက်ပြေးပြဒါကိုသကောင်သားကပြေးလိုက်လာပြီးတာမွေမီးပွားရဲ့လမ်းလေကြီးမှာပြီးတော့အတင်းလက်ဆွဲပြီးကိုကြီးကြီးပြေးတာချစ်စရာကြီးလာစမ်းရွှီရွှီဆိုပြီးရှလူကကိုကလည်းလမ်းလေကောင်တတိုင်အောက်ကြီးဆိုတော့ဘဲကကြီးကြီးချင်းချင်းကြီးမြင်နေရတော့ကိုလည်းရှက်ပြီးဟိကောင်မလုံနဲ့ကွာမလုံနဲ့လေလူမြင်ဝင်ကြီးကိုတားလို့မရဘူးဒီကောင်ကသူ့မိကောက်ရှေလျာကြီးအုံပြုပြီးနေပါဘာဖြစ်လို့လဲကိုကြီးကလည်းချွီးချွီးနဲ့ဆွဲတာဂါရီကလည်းကျွန်တော်တို့ကိုငေးတာရင်တိုက်မှုတော့ဖြစ်မတတ်ပဲစဉ်းစားကြည့်လေလမ်းလည်းတက်တိုင်အောင်မှသမင်းရှိရှိအရက်ရှိရှိငတိငကောင်ကတယောက်ကတယောက်ဖဲ့ပြီးဆွဲနေတာဆိုတော့ဖိကောင်လူတွေကြည့်ကုန်ပြီကွာမလုံနဲ့ကွာအာကြည့်ပါစေပေါ့ကိုကြီးကလည်းချွီးဘလို့မှပြောမရဘူးအဲ့ဒီချိန်မှာပဲပြေးလာတယ်ခြေတံလူကြားတယ်အကိုတို့လူမလားလူမလားအနာကပ်ပြီးမေးတံကြတော့
လက်မြည်ကြည့်မိတယ်။ကောင်းလေးတရားဘာမှမသိတာနဲ့ကြောင်ပြီးပြန်မေးမိတယ်။ဘာလဲ?ဘာပြောတာလဲ?ဆိုတော့ကောင်းလေးကပြုံးပြီးအခုတို့အတွက်တရားပေါက်လို့မှာပါဆိုပြီးလက်ထဲပါလာတော့ဖြန့်ပြတော့ကွန်းတော့ကွန်းတော့တွေသာမကအာတူစီတွေပါမြင်မှနေရောက်တာလက်မြည်ခွာမိတယ်။ဒီတော့မှကျွန်တော်လည်းတင်းပြီးမင်းဘာတို့ကိုဘလို့ကောင်းထင်လို့လဲ။သွားမလို့ဆိုတော့ကောင်းလေးကပြုံးပြီးခုခေတ်ကဘသူမှယုံရတာမဟုတ်ဘူးကိုရဲ့ဒါဆောင်ထားတာစိတ်ချရာဆုံးအဲ့ဒီတော့မှသဘောပေါက်ပြီးမင်းကွာတောက်ဟုတ်တယ်လေလက်လက်ကြီးမှလူရှိသူရှိမရှောင်ဖဲ့နန္ဒဆိုတော့ဒါတွေပဲမှတ်ပြီးဒါတွေလာရောက်တာပေါ့သွားပြီကွာသွားပြီဆိုပြီးထွက်ကိုပြေးရတာအဲ့ဒါကြောင့်ပြောတာဒါကသမယိုကျဖြစ်စဉ်တခုလို့ဆိုချင်ဆိုပေါ့ဒါပေမဲ့မတိတူတွေအတွက်ထူးဆန်းတဲ့ sexy pose ဖြစ်နေတာပေါ့ sexy pose ဖြစ်တာလေတယောက်တည်းမဟုတ်ဘူးအယူနဲ့ကျွန်တော်နှစ်ယောက်ဘူးကြီးတာမွေလန်စုံမှာမိမတယောက်ရဲ့ sexy pose ကိုမြင်လိုက်ရတဲ့အချိန်မှာထောင်နေတဲ့အမောက်ကငောက်ခနဲငိုက်ကြသွားရဆိုရင်ယုံမလားမယုံမရှိနဲ့ကိုတွေးဘဝတသက်တာမှာစိတ်နှလုံးညှို့ချုံးပွဲအဲ့ဒီ sexy pose ကိုမြင်လိုက်ရတဲ့အချိန်မှာအစာတောက်ပြက်တာအသာထားလူပါဝါလိုက်တဲ့မျက်လုံးကဒီမဖွယ်မရကြီးမှတော့ကြည့်ရလားဆိုပြီးကိုမျက်လုံးတော့ကိုဘာပိတ်ရိုက်ချင်တယ်ဘလို့တီးခန့်စိမ့်နဲ့ဒီမျက်လုံးကမျက်နှာပေါ်တက်ပေါက်နေရတယ်ဆိုတာတော့စဉ်းစားကြည့်လို့မရဘူးမျက်လုံးနဲ့မျက်ခွက်လမိုင်းမကတ်တာဒီတစ်ခါပဲဂျေစုတင်ဘူးလေဖေးသူအမေခွဲလို့ဖြစ်နေတဲ့မျက်ခွက်နဲ့မျက်လုံးဒီထက်ဆွေမျိုးဝေးနေအောင်ဘုကောင်းအောင်မယ်လို့ဆုတောင်းမှုလေဘက်နေဗျာကြည်စရာရှာလို့ဒီမဖွယ်မရကြီးမှတော့ကြည့်ရတယ်လို့သူမလို့မချက်မချောင်းကိုမျက်လုံးကိုကိုပြောတာနော်သူများမဟုတ်ဘူးကမြင်မှမျက်လုံးသူမို့ကမြင်ပြီးသွားကြည့်ရင်ဒီမဖွဲ့မရဘူးမှသွားကြည့်ရဲ့မျက်လုံးသူရင်ဆုံးသွေးဆုံးပါလေအေးအဲ့လိုကိုစိတ်နာခဲ့တာပဲ့နေဗျာတတနဲ့တကူတတတလုံလာတဲ့မျက်လုံးကိုစိတ်ထဲမှာတော့ဒီမျက်လုံးကိုအော်ကိုသွေးသားလို့လို့ဒီဆိုင်ခဲ့တာအေးဘေးအရွယ်ရောက်မှတစ္ဆာဖောက်ပြီးဘာရီလျှောက်ကြည့်မှန်းမသိဘူးဒီတော့မှကိုမျက်နှာမှာဒီမျက်လုံးအမျိုးမတော်မှန်တည်တယ်။တကယ်အဲ့ဒီတခါကိုမျက်နှာကိုစိတ်နာသလောက်ကိုစိတ်နာခဲ့တယ်။ဟုတ်တယ်လေရုပ်ကနာဘူးရုပ်ကြည့်တာကမခွင့်မရဖြစ်ပုံကဒီလိုကျွန်တော်လုံချင်းဝတ္ထုတွေစားထွက်စားလူပြူကြီးပေါက်စားရွယ်ပေါ်ဗျာငတုံမှန်တည်အောင်တယ်လီဖုန်းကို330နဲ့ဝယ်ပြီးဂိုင်းကစားပေါ့တောက်လုံးမရှိတောက်ကင်မရှိအောက်မှာပရိသတ်ကများမိတ်ဆက်ရင်ပြောရအောင်တယ်လီဖုန်းဆိုတာကလည်းတည်တော်မူတဲ့အတိုင်းရုပ်ကလည်းမမြင်ရအတန်လေးချုံနေရင်စိတ်ကူးရင်ပြီးထိတ်ဖူးပြင်းကြည်ညူရတာအမောဘိုကေလေးတာလာတာလာပေါ့ဗျာဆရာစာအုပ်တွေတိတ်ကြိုက်တာပဲလူကလည်းဝမ်းလွင်ယူမြောက်ပြီးတက်စရာရှိသည်များအကုန်တက်အောင်ကားတဲ့လူမျိုးကိုကိုဘသာကိုပြောတာနော်ဖုန်းလေးများလာပြီးကောင်းမလေးတန်းကြိုင်းဖိတ်ကောင်းလေးကုနာရှိလို့မီးပွင့်နေတယ်အဲကွန်ပိတ်ရောလူကထမင်းပိုးတော်ရှိတာမဟုတ်ဘူးမရှိတာတွေရှိချင်ရောက်ဆောင်ပြီးပြောရတာအမောဖုန်းပြောပြီးဖိတ်ကောင်ငါဖုန်းပြောတာတကယ်ဖုန်းနဲ့ရောတူရလာရင်ပြန်မရသည်ဟုတ်တယ်လေရုပ်ကဖုန်းကိုင်နေတဲ့ရုပ်မှမဟုတ်တာဖုန်းကိုင်တာလဲဒီလူကြီးမကြီးမငယ်နဲ့ဖုန်းတူကြီးကိုင်ထားတယ်လို့ထင်ပါလေဆိုရတာကိုထားပါတော့ဗျာဒီလိုဗျာတယ်လီဖုန်းတလုံးနဲ့ညောင်ကြညောင်ကြဖြစ်နေတဲ့အချိန်မှာတယ်လီဖုန်းတလုံးလာတယ်။ဟယ်လိုကိုကြည့်ဘူးလား။ကိုရဲ့နာမည်ရင်းအောင်တီတော့ကြည်ညူသွားတယ်။ဟုတ်ကဲ့ပါ။ဇောကြည့်ဘူးပါခင်ဗျ။ဒီလဘာစာအုပ်ထွက်လဲ။မထွက်သေးဘူးခင်ဗျ။စာအုပ်ထွက်ဖို့ရုံးတင်ထားတော့ရှိသေးတယ်။ဘာစာအုပ်လဲ။ကျွန်တော်ချစ်သူပြောတော့သူ့ချစ်သူအကြောင်းပါ။ဖတ်ပြီးသွားပြီလေ။ဗျာ။ကိုကစောက်တော့မထွက်သေးပဲသူကဟပ်ပြီးနေပြီဆိုတော့ကြောင်မှကြောင်သွားတယ်အင်းကျွန်တော်မှစောက်မထွက်သေးတာဘလို့ဖတ်ပြီးသွားရလဲယုံကဝယ်ဖတ်တာပေါ့ဟင်အဲ့ဒီတော့မှသီးတော့တယ်ကျွန်တော်တို့စောက်တွေအချောကြိုက်ပြီးယုံတင်ရတာသူတို့ကတင်ထားမှုမှတ်တာတချို့ကထုတ်ရောင်းကြတာကိုမယုံရှိနဲ့တကယ်ပါခင်ဗျအဲ့ဒီတော့မှပေါ့ဘာပြောပြောကိုစောက်ကိုမထွက်ခင်ကလေးကကျူတင်အားပေးနေသူဆိုတော့စဉ်းစားလာကြည့်ကျမကရွှေမိုးသေးကိုကြိုက်တာ
ကျမပြင်မှာလဲရွှေမှုသေးလို့ပဲနေတာ။အော်ကျွန်တော်ဝတ္ထုဖောက်ဘူးတဲ့သူတွေဆိုတိမှာပါ။ရွှေမှုသေးဆိုတာမိမိဖြူဖြူကလေးနဲ့ပျော်ပျော်နေတဲ့ကောင်မလေးပေါ့။ဒေချင်းတရားကိုတော့ပျော်ပျော်ပါပါဖြတ်တန်းသွားတတ်သူပေါ့။အဲဒီလိုပုံမျိုးလေးဆိုကျွန်တော်ကသိချစ်တာ။အခုရွှေမှုသေးလို့ကောင်မလေးနဲ့တွေ့ပြီဆိုတော့စဉ်းစားတာကြီးဒီလိုနဲ့တယ်လီဖုန်းနဲ့ပြောဖြစ်တာပေါ့ဗျာ။တယ်လီဖုန်းပြောရတာဆိုတော့တိတ်ရွယ်လှတာမဟုတ်ဘူး။အိမ်မမကလည်းလူတွေကညာလုံးလို့အင်းရှိထွက်ပြောရတယ်။ဖြစ်ချင်တော့အင်းရှိတဲ့မှာကဘယ်ကဘယ်လိုပုံသွားမှမသိတဲ့မှိုက်ပုံကြီးကရှိနေတာ။နေနေညညအဲ့ဒီမှိုက်ပုံကြီးကိုခွာပြီးဖုန်းပြောရတာ။မသိရင်ခွေးကြီးတယ်လီဖုန်းရထားတဲ့အတိုင်းပဲ။ဒီလိုနဲ့ပြောရင်းဆိုရင်တယ်လီဖုန်းထဲမှာရင်းနှီးခဲ့ကြတာပေါ့။ပြောရမယ်ဆိုဗျာ။ရုပ်ကလေးစုံစမ်းပြီးရင်အလုပ်ဖြစ်ပြီးဒါပဲ။ကျွန်တော်တို့ကလည်းဖုန်းသာကမြင်ပြီးပြောတာကျွန်တော်ကတော့တိကျတယ်ဖုန်းပြောပြီးဆိုတာနဲ့အင်္ဂါစုံရလားမျက်စိရောတဲ့ရလားအရက်ဘယ်လောက်ရှိလဲဘာတွေကိုကြိုက်တယ်လဲစသဖြင့်အခြေခံလိုအပ်ချက်အတော်များများကိုမသိမသာမိထားပြီးသားဒါမှသိချာမှလေဒီလိုနဲ့အပြင်မှာတွေ့ကြဖို့ချိန်ညတာပေါ့အဲ့ဒီတော့ကသူကတက်ကတူတခုမှတဲ့ရဆိုတော့သူတို့ကြောင့်ပဲချိန်လိုက်တယ်အဒီနေကဗျာမှတ်မိပါရဲ့ကိုရပုံကိုမနယ်ပြုတ်ပြင်ထားလိုက်မိတယ်။ဘာလို့လဲဆိုတော့ရွှေမိုးသေးလို့ကောင်မလေးကကျွန်တော်ကိုမြင်မကြမှာဆိုလို့ကြောင်ရောက်တယ်ပေါ့ဗျာ။ကြောင်ရဲ့အဆောင်တွေကရှားရခက်ပေါ့ဗျာ။ဒီကြားရင်ကိုကသူ့ကိုမမြင်ဘူးတော့ဘယ်လိုရှားမှမသိဘူး။ဒါနဲ့ဖုန်းဆက်လိုက်တော့ဒုတိယထပ်ကြောင်ညာတင်မှုရှိမှစောင့်နေတယ်။အားရဝမ်းသာပါပဲ။ဒုတိယထပ်ကကြောင်ညာတင်မှုရှိပြည့်တက်သွားတော့ဟာပြောရမယ်ဆိုဗျာကျွန်တော်ပောက်ကြီးရအင်မတန်ရေတက်ပြောတတ်တဲ့ကောင်ပါဗျာကိုမျက်နှာကိုကြည့်ပြီးပြပြနေနေရေတက်တဲ့ကောင်ပါဒါမဲ့ကောင်မလေးရဲ့ပုံမူကျွန်တော်ဘယ်လိုပုံစံမျိုးနဲ့ရေရမယ်ဆိုတာအခုချိန်ထိစဉ်းစားလို့မရဘူးထောင်နေတဲ့အမောက်ပါငောက်ခနဲ့ငိုက်ကြသွားပါတယ်ဆိုနေဘယ်လိုပြောရမလဲဗျာကျွန်တော်စကလုံးရှာမတွေ့ဘူးဆိုဗျာအသားငယ်တယ်ဗျာနောက်ပြီးဘယ်လိုပြောရမလဲဗျာဘောင်းမီမတော်တရော်ကြီးဝှက်ထားတယ်ဘောင်းမီကသူ့ထက်ဆမတန်ကြီးနေတော့ဗျာခါမှာကပတ်ကျိုးနဲ့အတင်းကရောပြန်စီးထားတယ်ဒါကမှအပေါ်ကခရုဝှက်ထားရဲဆိုတော့စဉ်းစားကြည့်ကျိုးနဲ့စီးထားရဆိုတော့ခုနေရကခောက်ပြီးမြင်ရဒီနေရကဟပ်ပြီးမြင်ရဒီကြရဲဗျာဘလို့ပြောမှန်းကိုမသိဘူးဗျာအတော်လေးကိုကြည့်ရတာအဆင်မပြေဘူးပဲထားပါတော့ဗျာဖြစ်နိုင်ထွက်ပြေးခြင်းနဲ့အနေထားဒါမဲ့ဗျာကိုကလည်းဟောကိုပရိသတ်ပဲဆိုတော့နောက်ဆုံးချင်တဲ့ခြေလမ်းကိုကိုခါကိုပြန်ဆွဲပြီးဆွဲခွာရတယ်။အနာရောက်တော့ထင်တယ်။ကျွန်တော်စကားကြတော့ဆက်ကနေဝေးကြည့်ရင်ထင်တာနဲ့ဟိုဆိုးပါတယ်ဗျာ။ဒါကိုအဲ့ဒီမျက်နှာကြီးနဲ့သူလွယ်ထားတဲ့လွဲ့အညစ်ကြီးပြစ်ပြီးယော့အဲ့ဒါလွယ်လာခဲ့။ဟင်းကြောင်ကြီးဗျာသူ့လွယ်နေနေစောစောကြီးလွယ်ရတယ်ပြီးတော့သူ့ကိုယ်တိုင်ဦးဆောင်ပြီးခန့်တခန့်နဲ့ဝင်သွားပြီးဟေးဒီမလေးအကြည့်ရောဆိုတာဆိုပြီးပိုင်ဆိုးပိုင်ငင်များပကုန်းကြီးဖက်ပြီးသပင်တွေဖွာလို့ဖွာဂလိထိုးလို့ထိုးနဲ့ကိုကရှက်ပြီးအိုးအဲ့လိုမလုံနဲ့လေဆိုတော့မျက်နာမာကြီးနဲ့ဗာလဲရှက်လို့လားရှက်တာပေါ့ဗျာမိမနန်းနန်းစောစောကြီးကကိုကိုလာဖက်ထားတာမရှက်ပဲနေပါမလားလူရှိသူရှိမှဗျာဒါမဲ့ကိုလည်းဘယ်ပြောရဲပါမလဲဒါနဲ့တခန်းဝင်တခန်းထွက်လုံလာတော့ရှက်တာပေါ့ဒါနဲ့ပြန်တော့မယ်ဗျာအလုပ်ရှိသေးတယ်ဆိုပြီးလို့ပြန်ပြီးတော့အောက်မှာထွက်ပြေးတပြခိခိနဲ့တော့နေသေးတယ်။သူ့စိတ်ထဲမှာကျွန်တော်ကသူ့လက်ကြီးကိုပြောပါပါလိုက်ပြေးပေးမယ်ထင်တာကိုတကယ်လည်းပြေးပြီးအတင်းပြန်လိုက်ပေးရတာစဉ်းစားကြည့်ဗျာကိုပုံကလည်းမကူမကသူ့ပုံကလည်းအဲ့ဒီလိုဆိုတော့ကြောင်ထဲမှာအယူလင်များလိုက်တံပြေးတံကစားသလိုဖြစ်နေတာထားတော့ဗျာသူ့လက်ကြီးပြန်ဆုပ်ပြီးတော့အင်ကိုရောလာလေလို့ရလားကျွန်တော်ကလည်းပြီးပြီးရောသဘောနဲ့ရပါတယ်တယ်လီဖုန်းထဲမှာပြောတဲ့လိပ်စာပဲမဟုတ်လားဟုတ်တယ်လာလည်းမယ်လဲပေါ့အမြန်ပေါ့ဗျာနောက်15မိနစ်လောက်ကြာရင်ကျွန်တော်ဒက်ရှူကြက်ပြီးဒေးရင်ဒေးမဟုတ်ရင်အသက်အောင့်ပြီးဒေးပြီးတော့မှအဲ့ဒါနဲ့ပဲကိုယ့်သက်ကိုယ်နှမျောတတစွာနဲ့အမြန်ပြန်ပြီးထွက်ခဲ့ပြီရဲ့လမ်းမှာလည်းအစပြောခဲ့တဲ့အတိုင်းဒေးချင်းစိုးမျက်လုံးတောက်တုံးမှုမကြဘူးဒါမျိုးတွေဘာလို့လိုက်ကြည့်မိတာလဲအခုငါဘာပိတ်ချရစသဖြင့်ကိုပြေလုံးကိုပြန်ချိန်ဆရင်ပြန်လာရတယ်။အဲ့ဒီနေ့မှာဘယ်သူလဲမှ
စကားပြောလို့မရတော့ဘူး။ကျောင်းကျညာတင်မှုမှာဂျိုင်းမွေကအစအတောင်လက်ပြေဆုံးပါတဲ့ဘောင်းမီဖင်ချောင်းဆက်စီပိုးစီမျိုးလုံးထဲမှာအရေးမကြီးတစ်ခုလို့စွဲထင်နေတော့တာ။ထွက်တဲ့လောက်ထွက်နေတဲ့ဘိုက်မဲမဲကူကူပြားလဲပြားကားလဲကားနေတဲ့တင်ပစုံဘလောက်ထိလဲဆိုမဲအောင်ဂစ်တာကြီးစောက်ထုတ်ထားရင်ပြေးကန့်ချင်းစိတ်တွေပေါက်နေတယ်။စိတ်ကမနေထိန်ကြီးအိတ်တာပဲကောင်းပါတယ်လေဆိုပြီးအိမ်လေးကစောစောအိတ်လိုက်တယ်။ကောင်းကောင်းလဲမေးရဘူးဗျ။အိမ်မက်ထဲမှာကတ္တရာဘုံကြီးကိုစီပြေးပြေးလာလို့ရှောင်းရတာအမောဒီလိုနဲ့ပေါ့ကိုကြီးကိုကြီးထားပါဦးထားပါဦးအိမ်ကတယောက်လာနှုတ်လို့လက်လို့လာတယ်ကြည့်လိုက်တော့မနဲ့ဝီလီဝီလင်ကြီးဘာဖြစ်လို့လဲကွာအိတ်ကောင်းကြီးလို့အဲ့တဲ့ရောက်နေလို့မြင်မြင်ထားမှရမယ်ဘယ်ကအဲ့တဲ့လဲဘာဒီနေ့ဘယ်သူမှချိန်မထားပါဘူးမသိဘူးသူပြောတဲ့ပုံကတော့ကိုကြီးနဲ့အတော်ရင်းနှီးတဲ့ပုံပဲဘယ်သူလဲကွာဒီအောင်ဝတန်းနဲ့အေယာကထားပြီးကြည့်လိုက်တော့ဟာအမေတို့ကြီးမနေ့အေယာကမနှုတ်ခင်ကိုသူ့လိုတငယ်ချင်းတယောက်နဲ့အင်းရောက်နေတာတဲ့အိပါလားဒါလူရတဲ့အချိန်မဟုတ်ဘူးလို့လို့ဗာစားရရှိလေစားမယ်စားမယ်ဘိုက်ဆာနေပြီအဲ့ဟာတင့်လုံတို့ဘာပြောရမှန်းတော့မသိဘူးတင့်မကြပါဘူးအိမ်မော်ကအိမ်နေတဲ့လူတွေကိုကြော်ခွာပြီးမိဖို့ကြောင့်လဲဝင်တွေ့ကြရကိုအိမ်ကိုရလူကြော်လို့စားတော့တာစားပြီးကြနဲ့ဝါဘိုက်ကြီးသွားလို့လားမသိဘူးအိတ်ချင်သွားပြီဆိုပြီးသူများအိတ်နေတဲ့ကြားထဲဝင်အိတ်လို့တင်းယုံနဲ့ထားပြေးကြတာဒါနဲ့ကျွန်တော်မျက်နှာမတည့်ရသေးဘူးနော်လီချင်းလေးတွဲမှဖြစ်သွားတာဘဝပြည့်မယ်ဆိုပြည့်လို့ရတယ်ထားပါတော့အလုံးအိမ်အပြင်ရောက်ပြီးခေါင်းချင်းဆိုင်ကုန်နဲ့အိမ်ထဲမှာကမိမနဲ့ရဆက်စီပို့စ်အပြည့်ဝကြီးနဲ့လူထောင်ပေါင်ကားပြီးစက်တော်ခေါ်နေတာဘိုက်တွေလည်းဟင်ကိုဆိုင်ရဲ့ကျောင်းတော်အမေသူလည်းဒါမျိုးကြီးမမြင်ဘူးတော့အာတင့်နေပုံရတယ်အိတ်နေတဲ့ပုံကလည်းဗျာပြန်ကြဈေးမှာဘီတို့ရောင်းသူကအော်သလိုဒါမျိုးကြီးတွေရမယ်ဟေးဒါမျိုးကြီးတွေရမယ်ဆိုပြီးလက်ညှိုးထိုးပြီးအော်ယုံသာကြံတာတကယ်ကိုဒါမျိုးကြီးတွေနော်ဆိုပြီးမကြင်ညာအောင်တမယ်ဝော့ထွီအများတော့အိမ်သာသာရေးထိုင်လိုက်ခြင်း ਨੇ အားလုံးအစားအသောက်တွေပြည့်ကုန်တယ်ကဲဒါဖြင့်ဒိုင်းတွေကိုဘယ်လိုလုပ်မှလဲဒီလိုလုပ်ကိုတိုင်လုပ်ထားတဲ့အရှုံးမို့ကိုတိုင်ပဲရှင်းရမှာပေါ့ကိုပြင်ထွက်သွားလိုက်မယ်သူတို့မေးရင်အလုပ်ကိစ္စနဲ့အပြင်သွားတယ်တော်ရုံပြန်လာမှာမဟုတ်ဘူးလို့ပြောလိုက်ဒါဆိုကိုကမတွေ့ရင်သူ့ဘာသာသူပြန်သွားလိမ့်မယ်အေးဒီချက်မဆိုးဘူးဆိုပြီးအင်္ဂါနေရှောင်းနေလိုက်တယ်တင့်ကြဘူးဖုန်းဝင်လာတယ်ကိုကြီးပြန်မလာမချင်းမပြန်ဘူးတဲ့အေးဘာပြောမှမသိဘူးဒါနဲ့ပဲတပတ်ဆယ်လောက်ကြာမယ်ပြောပါပြောပြီးပြီသေးတဲ့အထိစောင့်မယ်တဲ့ဟင်ဘယ်လိုပြောမှမသိတော့ဘူးအကြံလည်းမထွက်တော့ဘူးမဟုတ်လေယောက်ျားတွေအများကြီးအိမ်မှာပျော်လေတဲ့အာကောင်မောင်းတန်တွေဒီလောက်စုနေတာတခါမှမမြင်ဘူးတဲ့မဟုတ်လေဘဝပြက်ပြက်ပါစေလို့ညှို့လဲရပါလေတဲ့ဟာတောင်းကိုစီနေတာအိမ်ကိုရောက်တဲ့ကသူတို့အတကြီးပဲလို့တွေ့ထားတော့ဘာဆက်ပြောမှမသိဘူးဒါဆိုအိမ်ရှိကခေါ်ဆောင်ခေါ်ပြီးရောက်နေပြီးဘလို့မှနားချလို့မရဘူးမင်းတို့ကနားကြီးချနေတော့ကိုယ့်ဆရာကလည်းနားပဲချလို့ရမှာပေါ့ကျန်တာဆိုအမှုဖြစ်မှာဟုတ်တာကိုပဲဒုနဲ့မျက်ရည်တုပ်ရမယ်အကွက်မျိုးအဲ့ဒါကိုယ့်ဆရာသာပြန်ခဲ့ပြီးဖြည့်ရှင်းရမယ်မတတ်တာတဲ့အစုံအေးငါပဲပြန်လာခဲ့ပါမယ်ဆိုပြီးအိမ်ပြန်တော့အောင်မငတိမြေဟောက်ကတန်းဥလောင်ဆွဲနေသည်ကျွန်တော်ကလည်းမြင်ရောအဲ့တဲ့ကိုပြစ်ပြီးပဲလျှောက်သွားနေရလေအဝတ်မကြည်လိုက်တာအင်ကလူတွေကလည်းအလိုက်ကုန်တည်ဒီလောက်ဖြဲကအိတ်နေတာတော့ဖို့ပပိကုန်ရှိကြဘူးတကယ်တည်းဒီလိုနဲ့ညှိရတာပေါ့မဟုတ်တည်ညီမတို့အကိုတို့အိမ်ဆိုတာလဲယောက်ျားလူကြီးပဲအဲ့ဒါကိုပြောတာပြောတာပြောတာပေါ့လေဒါမဲ့အများအမြင်ကလည်းရှိသေးတော့စသဖြင့်ညှိတော့တာပေါ့ဗျာညှိတော့ညှိရောဇင်းလုံးကအဘွားတစ်ချက်ပေးတက္ကစီငါပဲဒါဆိုပြန်မယ်ဒီချိန်မှာငွေကုန်ချင်တဲ့လောက်ကုန်များအကုန်ခံနိုင်တယ်ဒါမဲ့ဗျာဒါ යි ကိုအာဝါဖို့ဆိုတာဘလို့မှမဖြစ်နိုင်နောက်ပြီးခုနအိမ်ထဲမှာပိုလို့ပက်လဲနဲ့ဒါမျိုးကြီးတွေရမယ်ဆိုတော့ဆက်စီဖို့အစီကြီးကိုမျက်ဝါထင်းနေမြင်ထားတော့သူပြောသလိုဘွာလိုက်ဖို့ပြောနေအသက်ရှူဖို့တော့အတော်ခက်နေတဲ့အနေထားဒါပြင်ဒါ යි ကို
ူချစ်သူချစ်တစ်ချက်ဘွာလိုက်ရင်တသက်လုံးအတွက်ဒိတ်ခါဂုံကောက်စရာတော့ကျန်မှာမဟုတ်တော့ဘူး။ဒါကြောင့်မဲညီမကျန်တာတော့ဖြစ်နိုင်တယ်။ဒက်စီခါအပြင်တနည်းတာစားတော့သမျှအကုန်လုံးဘာမှမပြောဘူး။ဒါမဲ့ဘွာဖို့ဆိုတာဘွားရင်ပြန်မဟုတ်သေးဘွားရင်ပြန်တော်တော်လေးကိုညှိပါတယ်။ကျွန်တော်ညာပြောတာမဟုတ်ပါဘူး။ဒုံတန်စိတ်နဲ့ဆိုဘွားထလိုက်ပါတယ်။ဒါမှမဟုတ်ရမကလေးဂလူပြီးယူထလိုက်တယ်တကယ်အခုဟာအရက်ဘလောက်မှမဖြစ်နိုင်တဲ့ကိစ္စကြီးကိုဒါမဲ့ဘလို့မှမတတ်နိုင်မပွားရင်မပြောင်းဘူးဆိုတာကြောင့်ဘွားမကိုဖြစ်တော့တယ်ဒါနဲ့ပဲကဲတမိုင်းမှားလဲမတတ်နိုင်ဘူးနောက်မှရေစီဖြတ်တော့မယ်ဆိုပြီးစိတ်ဆုံးဖြတ်ပြီးဘွားရင်တကယ်ပြန်တော့တချက်ဆိုရပြီးရက်ွက်ထဲပြန်ကြွားမယ်အကြည့်ရောကြီးဘွားတာဆိုပြီးသူ့ဘာသာပြန်ကြွားခြင်းလဲကြွားတော့မတတ်နိုင်ဘူးအမြန်ဘွားမကိစ္စအေးမှမို့အသက်ကိုဝအောင်ရှူလိုက်တယ်ပြီးတော့သူ့ရုပ်ကိုလည်းစိတ်ထဲမှာဒေဝင်စလက်အဖြစ်အသွင်ပြောင်းလိုက်တယ်မူလာမမျက်စိမှိတ်ပြီးကဲဘွားပြီဆိုပြီးနှာတပြားအရှိန်နဲ့ပြေးသွားကကြွတ်မထင်မှတ်ထားသောအဖြစ်ပြကြောင်းလန့်သွားတယ်နောက်ပြောင်းထိသွားသောနှုတ်ခမ်းကိုပိတ်ပြီးဟင်ဟင်ဘာလုပ်လာလဲဘာလုပ်လာလဲအမေတို့ကြီးပြုံးစားစားလုပ်ပြီးကကြွတ်လိုက်တာလေဟင်ဘာလို့ကကြွတာလဲဇာကြုတ်တယ်မှာဘွားတာပဲပါတယ်လေမကကြွရအောင်ကကြွပြီးစလစ်နံပါတ်1ဘာဖြစ်လဲဟာသိပါဘူးထွီးထွီးလူပြူရီတော့ပြတ်ပါပြီငါဘယ်သူမှကကြွဘူးတာမဟုတ်ဘူးထွီးထွီးအလုံးကလည်းကြက်တင်တင်ပြီးကြောင်ရယ်မိစေတို့လည်းသိမှာပါဘွားတာနဲ့ကကြွတာအတိတ်ပဲလဲကွာတယ်လို့နေရာဒေသလည်းကွာပါလေဘွားတယ်ဆိုတာကကလေးများလို့အဘွားဆိုပြီးဘာကိုဘွားတာပါကကြွတာကတိတဲ့အတိုင်းကကြွရတာပါပဲဒါကိုသူကတိမတိကကြွပြီးပြီတက္ကစီငါပြီးတော့သွားမယ်ဆိုပြီးအင်မတန်ကျဉ်တ်သွားတဲ့ရုပ်ကြီးနဲ့ပြေးထွက်သွားတော့တာပါပဲကဲကိစ္စဒီဆိုပါတော့ဒါမဲ့မပြီးသေးတာကသူကကြွသွားတဲ့နှုတ်ခမ်းပါပဲတနေ့ကိုတရွတ်စစ်စစ်နဲ့ရာနေပြီးဘာမှစားလို့မရတော့တာပါပဲရေတောင်းတော့တပြိုးပြိုးနဲ့မို့အလုံးလေးရခင်နေပါတော့လေထားတော့ဘယ်ဒီထိစိတ်မနာသေးပါဘူးစိတ်နာတာနောက်တစ်နေ့မှပါပဲဒီနေ့ကဝမ်းသွားတာဘလို့မှမရက်ပါဘူးဒါနဲ့စေခဏမသွားနိုင်လို့ဆရာဝန်အိမ်ပစ်ပြီးဈေးလုံးကြီးနှလုံးသွင်းရတဲ့အထိပါပဲပြန်စဉ်းစားလေငါဘာများအစာမှားလေလို့စဉ်းစားလို့မရဘူးထွေထူးလဲဘာမှစားမိရမရှိဘူးအသေးချာစဉ်းစားတော့မှရေးရေးပေါ်လာတယ်မစားပဲမှားတာတခုပဲရှိတယ်မျက်စိတစ်ဖက်ရက်ပြက်မှာအမေတို့ကြီးကကြွတ်ထလိုက်ကြပါပဲဟုတ်တယ်ဒါကြောင့်ဝမ်းပြက်တာအဲ့တုန်းကကျွန်တော်တို့အတိုင်းဝိုင်းမှာစကားပုံတစ်ခုတော့ပေါ်လာခဲ့တယ်နှုတ်ခမ်းစုပ်ရင်ဝမ်းနှုတ်ရအောင်အဲ့ဒီဆက်စီပုတ်စီကြောင့်ဝမ်းပြက်တာနာမည်ပါခဏပြောင်းလိုက်ရတယ်အလွမ်းမောင်မောင်ပန်းမောင်မောင်ဟုတ်တယ်လေလွမ်းလဲလွမ်းရပန်းလဲပန်းရကျွန်တော်ဖြင့်ရေတောင်ရေချင်သေးတယ်sexy boss people အမျိုးမျိုးကော့ပြကောက်ပြလုပ်နေကြတာဒီကြတဲ့ပဲမြင့် fashion ဆိုတာပေါ်လာသည်ကျွန်တော်ဖြင့်ရေတောင်ရေချင်းသည်ကျွန်တော်တို့မွေးတုန်းက sexy boss အပြည့်နဲ့ဝေးလာတာဆိုတာယုံမာတာမဟုတ်ဘူးမယုံမရှိနဲ့အလုံးတည်လို့မကြတဲ့အတန်းအချိန်တိကျတဲ့ကျွန်တော်အဖေဟာကျွန်တော်တို့ညီကောင်နှမ9ယောက်ကိုနနစ်ချတယောက်အချိန်မှန်မွေးချလိုက်ပါတယ်အဖေကသူ့တွက်ခင်းနဲ့သူမွေးချလိုက်တဲ့အခါအဝတ်စားကိုကြည့်စုံတယောက်ကိုပဲဝယ်ပေးရပါတယ်ဆိုပါတော့အကွေးတယောက်တည်းကိုပဲအသက်အရွယ်လိုက်ဝတ်စုံဝယ်ပေးရပါတယ်ကျန်တဲ့သူတွေကိုလုံးဝဝယ်ပေးစရာမလိုတော့ပါဘူးဘာလို့လဲဆိုတော့အကွေးကနနစ်ကိုရောက်သွားတော့ကိုလက်ကိုဝေးလာအကိုလက်ကဂွေဝတ်သွားတဲ့အဝတ်ကိုပြန်ဝတ်ကွတ်တီအကိုလက်နနစ်ရောက်သွားရင်အကိုငယ်ဝေးလာအကိုအိမ်ပြန်ဝတ်ကွတ်တီဆိုပါတော့ဝတ်စုံအလုံးကိုအကွေးတယောက်ကိုပဲဝယ်ပေးရတယ်နောက်လူတွေကိုဝယ်ပေးစရာမလိုတော့ဘူးတကောင်နေတကောင်ဆင်းတွေဆိုတော့စင်ကဲစင်ကဲဝတ်သွားရုံပဲရှိပါတယ်အဖေကလည်းဒီတွက်ကိန်းနဲ့ပဲနနစ်ချတယောက်အချိန်မှန်ဝယ်ပေးခဲ့တာချင်းနဲ့အဲဒီမှာထူခြားတာကအကွေးတွေကတယောက်အိမ်တယောက်ဝယ်လာတော့မထူခြားပေမဲ့ကျွန်တော်တို့ငယ်၃ယောက်အတွက်ကတော့ပြဿနာရှိကြတာပေါ့အလုံးနဲ့တည်တဲ့အတိုင်းကျွန်တော်တို့ငယ်၃ယောက်ရဲ့အထက်မှာမိမအဖြစ်တယောက်တည်းပါလာတဲ့အမမချော်ရှိနေတယ်လေအဲ့ဒီမှာဗာပြဒနာတက်လဲဆိုတော့
အမကအကိုရိအကြောက်ကိုပဲဝတ်တယ်ဟုတ်တယ်ဒါမဲ့သူကမိန်းလေးဖြစ်နေတော့မိန်းမပြီးပြီအကိုရိဝတ်တွေကိုအထက်ဆင်တွေတက်ဒေါက်တွေတက်ပြီးပြန်ဝတ်တာသူဝတ်သွားတာပြဿနာမရှိပေမဲ့ကျွန်တော်တို့အငယ်တွေကသူ့အကြပြန်ဝတ်ရတာကိုအဲ့တော့စဉ်းစားကြည့်ဗျာကျောင်းကြီးတို့ကကျွန်တော်တို့ကမျက်နှာမှာမုတ်စိတ်နဲ့ခင်ဗျာဒါကြောင့်မျက်နှာကြည့်တော့အတီးဖင်မာကြည့်တော့တောင်းနေဆိုတော့ဆရာမကသူ့ကိုနောက်ရမလားဆိုပြီးကိုအရိုက်ခံရတယ်ဗျာဒါကြောင့်မွေးကလေးကလုံစရာမလိုပဲ sexy pose ကသူ့လိုလိုဖြစ်ပြီးသားအခုခေတ်တမင်လုပ်ပြနေကြတာကျွန်တော်ဖြင့်ရေတောင်ရေချင်းသည်နောက်ပြီးကျွန်တော်အထက်ကပကြီးကိုဆန်းဆိုရင်လဲမွေးရပါ sexy pose နဲ့ဗျာယူကတော့ဗျာခဝဝဖမ်းမိုင်းပေါ့စရင်ကလည်းကောက်ခွခွေနဲ့အဲမျက်နာတော့တမျိုးဟုတ်ဗျာစိတ်မရှိတဲ့ဗိမ့်မှုန်တဲ့မကြက်တကြက်ဗိမ့်မှုန်တဲ့ကိုနှမ်းနှက်ကျဲပဲ့လိုက်တယ်လို့မျိုးဖျားစုမျက်လုံးပါလို့ကျင်းပြောရမယ်မျက်လုံးမျိုးမျက်နာပေါ်ပါလာယုံလေအဲဒီပါလာယုံမျက်လုံးကိုပဲသူကအမြဲပြက်ကညူပြက်ကညူလုံနေတာကြာပေါ့ဗျာယောက်ျားကြာပေါ့မင်းလေးမြင်သူမျက်လုံးကအလိုလိုကြာထွက်လာတာပေါ့သူများမြင်လားမမြင်လားတော့မသိဘူးသူ့ကိုသူတော့မြင်နေဆိုပဲထားပါတော့အခုတော့သူလဲမရကောက်မပေါ်ပဲကလေးနှစ်ယောက်ရနေပြီမရကောက်မပေါ်ပဲကလေးနှစ်ယောက်ရနေတယ်ဆိုလို့အံ့ဩနေလားတကယ်ပြောတာသူ့မိမကကျွန်တော်တို့တော့တိတ်မမြင်ဘူးဘယ်တယောက်လဲဆိုတာလဲမသိချဘူးဒါပေမဲ့တယောက်ပြီးတယောက်ကလေးတွေခေါ်လာတာအဲ့ဒါသူကလေးတွေလေဒါကြောင့်မရကောက်မပေါ်ပဲကလေးနှစ်ယောက်ငွေထားတာလို့ပြောတာအဲ့ဒီကိုကြီးဆန်းကလေးမရခင်ကဆက်စီပို့စကြောင်းလေးပြောပြချင်လို့ဗျကျွန်တော်တို့အမျိုးကဆက်စီပို့ကိုတမင်လုဆရာမလို့သူ့လိုလိုဖြစ်တာဖြစ်ပုံကဒီလိုကိုဆန်းတနေ့မှာဘောင်းမိအဖြူတစ်ထည်ဝင်လာတယ်ပကြီးဆရာဒီဇိုင်နာဆိုတော့ဗျကောင်းကောင်းကင်ကင်တော့ဘယ်ဝယ်ဝတ်နိုင်မှာမလဲသိညုံပေါ့ဒါပေမဲ့သူနဲ့အင်မတန်လိုက်ဖက်တယ်လို့ဆိုရမှာပဲ။သူကမေးတယ်။ဘယ်နဲ့လဲ။ခေါင်းငိမ့်တယ်။လက်မထောင်ပြလိုက်တယ်။မိုက်တယ်။သူကပြုံးပြီးကွန်တာကခေါင်းမလေးတွေသွားဖင်ဆွဲလိုက်အောင်နဲ့ဆိုပြီးမြို့တယ်ဝန်သားအရာထွက်သွားတယ်။အဲဒီကကွန်ပျူတာပေါ်ဥစားဆိုတော့အတော်များများဟာကွန်ပျူတာမသုံးတတ်ကြသေးဘူး။ကိုစန်းတို့ကိုယ်တိုင်ကွန်ပျူတာကျွမ်းကျင်သူတွေနဲ့ပေါင်းပြီး gravity ပကြီးကိုသင်ယူနေတော့ဆိုတော့လိုချင်တဲ့အကြောင်းတွေကိုကွန်တာသမားကိုပြောပြီးလုံနေရတော့ဘောဒါကြောင့်အလုပ်လုပ်ရင်ကုမ္ပဏီသမားကမရှိမဖြစ်လိုအပ်တယ်ကုမ္ပဏီသမားတွေကလည်းမျှော်လင့်ချက်နဲ့သာဆိုင်ဖွင့်ထားပေမဲ့ကိုဆန်းတို့လိုအလုပ်များတဲ့ပကြီးဆရာတွေကိုလက်မလွှတ်ရဘူးသူတို့ရှိမှအလုပ်များများရှိမှာကိုဒါကြောင့်ကုမ္ပဏီသမားတွေကကွန်ပျူတာပညာတတ်ပေမဲ့ပကြီးဆရာဒီဇိုင်နာတွေကိုလေးစားရတယ်ပစာပေးထားရတယ်စာစီစာရေးလောက်သာဆိုဘလောက်မှမရတာကိုဒီမရင်ကိုဆန်းတို့မရကောင်မပေါ်မဲ့ကိစ္စဖြစ်ဖို့တရားဝင်လိုင်စင်နဲ့ပိုးခွင့်ရတာပေါ့ဗျာ။နော်ယောက်ျားပြုတ်လို့ရထုံးစံတိုင်းကိုနဲ့တွဲဖက်လုပ်မယ်ဆိုရင်မိမလလေးတွေနဲ့ပဲတွဲလို့ချင်ကြတာပေါ့ကိုဆန်းကလည်းဒီတိုင်းပါပဲ။အဲသူကနည်းနည်းတော့ပိုးပါတယ်။သူနဲ့တွဲဖက်ကွန်ပျူတာသမားသားမကတရုံလုံးမိန်းကလေးတွေကြီးပဲရှိရဲ့နေရာကိုရွေးပြီးမှကိုအလုပ်လုပ်တယ်။အဲဒီနေ့ကလည်းသူကပေါင်းပြီးအဖြူဆူဆူကြီးနဲ့ဆိုတော့ကြွားရွားပြီးအလုပ်ကိုရောက်သွားတယ်။ဘောင်းမီတိကြီးနဲ့ဆိုတော့ခုံမတော်မထိုင်ပဲဆက်စီပို့ဖြစ်အောင်ကွန်ပျူတာကောင်းမလေးခုံမမင်းသားဝင်းအိုက်တင်နဲ့ဒီမှာလွှဲလေးမခုတ်တေးကိုမြည်ပြီးအပိုင်ကျန်တော့တာ။မဟုတ်သေးဘူးလေမိမလေးအဲ့ဒီရောက်မဟုတ်သေးဘူး။သူလှုပ်လှုပ်တဲ့ခုံကလည်းထိတ်ဆုံးခုံဆိုတော့အနောက်ကလှုပ်လှုပ်နေတဲ့ကောင်းမလေးတွေအားလုံးကသူ့ကိုမြင်နေရတယ်။သူကလည်းအဲ့ဒီခုံကိုတမင်ရွေးထားတာ။အလှုပ်လှုပ်တဲ့ကောင်းမလေးအချောဆုံးကလည်းအဲ့ဒီမှာပဲရှိခဲ့ပြင်အနောက်ကမိမပြူများကလည်းသူ့ရဲ့ခန္ဓာကိုယ်နောက်ကျော်အလှကိုကိုယ်ကကုံဝေးမြင်အောင်ပေါ့ဒါကြောင့်ရှိစုမဲ့စုအသုံးပြုလို့မရတဲ့ဒင်မာကိုနောက်ပြစ်ပြီးကွန်ပျူတာကောင်းမလေးထိုင်နေတဲ့ခုံပေါ်ခြေတော်တင်ပြီးမရသေးဘူးအယောင်ကနည်းထပ်တင်အောင်ဂိုက်ပေးချန်နေတာအနောက်ကကောင်းမလေးတွေကသူဂိုက်ပေးချန်နေပုံကိုပထမတော့ပြုံးစည်းစည်းနဲ့ပေါ့နောက်တော့အလုပ်တော့မလုပ်တော့ပဲအရှူရှူနဲ့ထထွက်သွားကြတယ်။ကိုလူကလည်းရေးမိတယ်။သူကလည်းဒီကမ္ဘာကကောင်းမလေးကိုကြိုက်နေ။ကြိတ်ကြံနေမှန်းသိလို့ကြံတဲ့သူတွေကိုရှောင်ပေးကြမှန်း။ထားပေးယူပေါ့။ကိုဆန်းတို့ကလည်းထားပေး
ဆရာလေးတော့မရှောင်းအဲအထာပေးဆရာကြီးတော့ယူတာမဟုတ်ဘူးလူမျိုးသက်ပဲနေလာတာမဟုတ်တဲ့ပြင်အလှပြင်တကျော်ဘုကျုပ်စီတကျော်မှဂျင်းလဲကျက်စာအဲကျက်စာခဲနေဆိုတော့ချက်ဆိုဘိုက်ကန်နေတာနှမ်းစီတယ်ပါတော့နှမ်းစီနဲ့ပောင်ကျင်ကိုကွက်ရှိုးလိုက်သေးတယ်လူရှင်းပြီချက်ဆိုဘိုက်ကရုံမကဘိုက်ရောက်ကိစ္စတော်စဉ်းစားလို့ရပြီလာနေပြီသူကူလာကောင်မလေးကြည့်တော့လေတပြို့ပြို့နဲ့အန့်ချင်တဲ့ပုံဘာရီစာမှားလို့လေကောင်မလေးမျက်နှာလေးရဲပြီးခေါင်းခါတယ်တိချပြီကောင်မလေးတွေစိတ်တွေလှုပ်ရှားလို့ရင်ဒီလိုဖြစ်တတ်ကြတယ်လေနှမ်းစင်းစင်းနဲ့လှက်ရှိုးလိုက်သေးတယ်တိချပြီဒီနေသားဆိုအမှုဖြစ်လို့ရပြီသူလဲရင်ခုံသွားတယ်ဒါနဲ့ပဲစိတ်လှုပ်ရှားနေပြီခဏလေးနေအောင်ပေါ့သွားလိုက်အောင်မယ်ဆိုပြီးတော့လက်ထဲမြန်ပြေးဝင်လိုက်တယ်စိတ်ငြိမ်အောင်ဆိုပြီးအသက်ခပ်ပြင်းပြင်းလေးရှူလိုက်သေးတယ်အနေငယ်စိတ်ငြိမ်မှတေချာသွားအောင်အပေါ့သွားလိုက်အောင်မယ်ဆိုပြီးဘောင်မီအသေးစက်စက်ကိုဘေးမတီးရင်မခချွတ်ချလိုက်မှဟာဘောင်မီချွတ်ချလိုက်တာတော့အိမ်သာခွက်လျှမ်းမြင်နေရတယ်ဘောင်မီကိုပြန်မလိုက်တယ်မြင်းကွင်းကခုနအတိုင်းပြန်ချွတ်တယ်ဒီတိုင်းပဲသွားပြီးဒီတော့မှကောင်းရှိတက်ထားတဲ့ဘိမုံစီကနေချွေသည်ချွေပါပလောက်ပလောက်နဲ့ကြလာတယ်။မတိချာလို့ဘောင်မီကိုပြန်ငုံကြည့်လိုက်တယ်။မြင်းဝင်းကဘာမှမထူချာ။တွားတွားပြီ။နှမ်းစီလောက်ဆိုပေမဲ့မြင်းဝင်းကရှင်းတယ်။ဘောင်မီနောက်ချူယိုကနေခါနာတိထွားဆိုင်တတလောက်ပေါင်ကြည့်။ဘယ်တွေကချူယိုပြုတ်ပြီးပြဲနေမှမသိ။အဲ့ဒီဖင်မြဲကြီးနဲ့သူများခုမှတင်မာလွဲထိုင်ပြီးဂုံကွက်ကွက်လှုပ်ပြနေတာဆိုတော့စဉ်းစားတာကြီး။အနောက်ကလူတွေကိုဘလောက်ထိဖင်ဖြဲပြနေရဲဆိုတာဒီတော့မှကိုလူတွေသဘောပေါက်လို့လေနောက်ကကောင်မလေးတွေပြုံးစည်းစည်းနဲ့အရှူရှူပျောက်သွားကြတာအထာပေးပြီးထွက်သွားကြတာမဟုတ်ပဲသူဖင်ဖြဲပြတာမခံနိုင်လို့ထွက်သွားကြမှန်းနောက်ပြီးကျွန်တော်တို့အမျိုးကိုကယောက်ျားအလုံးအတွင်ပလင်းသမားတွေတစ်ထပ်ဝတ်ပြီးနောက်တစ်ထပ်ထပ်ဝတ်တာကိုပကတနာတွေပါလို့ထင်တဲ့အမျိုးနောက်ပြီးကျွန်တော်အရှိကပြောပြီးသားကိုဆန်းကစမင်ကအကောက်ဒါကြောင့်အနိကနေနေရတဲ့ဟိုကောင်မလေးပြုတ်ပြုတ်နေတာပေါ့ဆိုင်မဆိုင်တော့မသိဘူးကိုဆန်းကလည်းသူ့အခြေအနေသူသဘောပေါက်ပြီးတွေ့လေတဲ့ကမထွက်ရတော့ဘူးဘောင်မီဖင်ခွဲတာမျက်နှာပူတက်ကြောင်သူတိသွားပြီဒါနဲ့ပဲမထွက်ရဲထွက်ရင်လည်းအပြင်ပြန်ခိုးချောင်းတယ်ဟာကွန်ပျူတာဆိုင်ဆိုင်လုံးလူတယောက်မှမရှိတော့ဘူးစစောကသူ့ကိုကွန်ပျူတာရိုက်ပေးနေတဲ့ကောင်မလေးတော့တပြုတ်ပြုတ်တန်အနဲ့ဘယ်ထွက်ပြေးသွားမှမသိဘူးဟွီအာလိုရှင်သွားပြီဆိုမှသူချွေးတုပ်ရဲပြီးတော့ဒီဆိုင်လုံးဝေးကြည့်တယ်လူလည်းမရှိဘူးအာလုံးရှင်ပြီးတမ်းမကြတကားပါစေသွားတယ်ကိုလူလည်းအပြင်းမထွက်ရဘူးဒီဘုံကြီးနဲ့တမျိုးလုံးဖိလှက်ဖျက်ပြဖို့ဆိုတာမလွယ်ဘူးလေဝါစာတွေ့လူတွေ့ညာရှာကြည့်တယ်တွေ့တယ်ဒါပေမဲ့ထမိန်တွေကုမ္ပဏဆိုင်ကမိမရိကြီးရှိတာဆိုတော့ဒါတွေပဲတွေ့မှာပေါ့ထက်ရှာတယ်ထက်တွေ့တယ်မြေသမီးအတွင်ခန့်တွေဝါသနာကြောင့်မဟုတ်ပဲယူကြည့်သေးတယ်ဒါပေမဲ့သူဆိုင်မဟုတ်တော့လူမဖြစ်ဘူးပြန်ချထားခဲ့တယ်ဘယ်သူမှမသိအောင်ထမိန်ချုံပြန်ရကောင်းမလားသူစဉ်းစားသေးတယ်ဒါပေမဲ့မလွယ်ဘူးလေဒီခေတ်ကထမိန်ချုံလရမဖြစ်တဲ့လရနဲ့ခက်စင်စင်ကြက်ဖြစ်သွားမယ်ခေယောက်ျားရင်မကြီးဖြစ်လက်နဲ့ကြက်တော့ဖြစ်မခံနိုင်ဘူးဆိုပြီးအဲ့ဒီအစီအစဉ်ကောင်းမှလည်းလက်လျှော့လိုက်တယ်ဟိုကနဲ့ကွယ်သွားဖို့စဉ်းစားသေးတယ်ဒါပေမဲ့သူဆိုင်မဟုတ်တော့လည်းအဆင်မပြေပြန်ဘူးဒါနဲ့ခုနာဒီနာရှာကြည့်တော့သူပကြီးရေးဖို့ဆောင်းထားတဲ့ရေစေးတွေတွေ့တယ်။သူမျက်နှာပေါ်ကနှင်းစေးနှစ်စေးဝင်းလက်သွားတယ်။ဟုတ်တယ်။ဒီချက်မဆိုးအကျန်စီကောင်တယ်ဖို့ဖို့အတွက်စေဗလင်းတွေကိုဖွင့်လိုက်တယ်။ပြီးတာနဲ့သူ့ဖင်ကိုသူစိတ်ကြိုက်ဆေးချေတော့တာပါပဲ။ဒါမှရုပ်ကြီးရဲ့လူတွေကြည့်ရင်အတွင်းမောင်းမိလို့ထင်ပါလေ။ဘောင်းမိအကွဲပေမဲ့အတွင်းခံတော့ပါပါတယ်ဆိုပြီးအထင်ရအောင်ပေါ့။ပကြီးစရာဆိုတော့ဗျာပကြီးရရင်ဇံဝင်တက်တယ်မဟုတ်လားဒါနဲ့ပဲကိုရင်းနေတာကိုဖင်ဆိုတာတော့မေးပြီးပန်းရောင်အသေးပုံလေးတွေကြဲကလေးတွေဆွဲမိသွားသေးတယ်အသေးမှာအစိမ်းရောင်များလေးစိုက်လို့ပေါ့နောက်မှသူပြန်ပြောပြတယ်ပကြီးရတဲ့ပညာထဲမှာကိုဖင်ကိုပြန်ရရတာအခက်ဆုံးกว่าဟုတ်တယ်လေကိုဖင်ကိုပကြီးရတဲ့ဆိုတာဂုံကြီးဇောက်ထိုးတစ်မျိုးကော်ပြီးပလက်တစ်မျိုးရေးရတာကလားရေးပြီးတော့သူ့ကိုယ်သူယုံကြည်မှုတော့နည်းနည်းပြန်ရှိလာတယ်ဒါပေမဲ့ဒီမှာလဲသူဆက်မနေရဘူးတော်ကြာကွန်ပျူတာကကောင်မလေးတွေပြန်လာရင်
နီးရဲနေတဲ့မျက်နှာဘိမ့်မှုန်ကြီးလောင်ကျွမ်းသွားလိမ့်မယ်နောက်ဆုံးတော့အရေးဆုံးကြီးပါလာတဲ့လောကြီးကလေးပဲခါမချိတ်ပြီးခက်တီတီနဲ့ဆိုင်ထဲကထွက်လာလိုက်တယ်ဒါတော့ရေရဲထွက်တာမဟုတ်ဘူးနောက်မှလူခြေတန်ကြားပြီးဆိုတာနဲ့အုတ်နေရန်ပြေးခဲ့ရတာအမောအနောက်ကသူ့ဘာသာသူခြေတန်ကြားရင်တော့ငါကိုမြင်များသွားပြီလားဆိုပြီးကောက်ကူဝေးစပင်းမှာထောင်ထောင်သွားတာလေအမောလေပြင်းပြက်ပြန်လို့အကွဲနေရာအတွင်းသာအေးနေဖြစ်သွားရင်တော့တောင်မကြီးရကောင်းလားဆိုပြီးခြိထားတဲ့လွဲဆွဲဆေးရတာလေအမောဒါပေမဲ့သူရေစင်းနဲ့ဆွဲထားတဲ့အတွင်းခံပါတာပဲဆိုပြီးနည်းနည်းတော့စိတ်လုံတာပေါ့အမှန်တော့သူထင်တာပါသူရေထားတဲ့ဆေးကရေစင်းဆိုတော့နေပူရာနဲ့တင်ချွေးရီစီးပြီးပုံပြက်နေပြီလေထားပါတော့ဗျာဒီလိုနဲ့အိမ်ပြန်တဲ့ကားဂိတ်ရောက်တယ်ဆိုပါစို့ဒီခေတ်ကလည်းတက္ကစီဆိုတာတိတ်ရှိရတာမဟုတ်ဘူးရှိလေနားမစီနိုင်ဘူးဒါထက်ပိုခက်တာကအိမ်ပြန်မှုစီရမယ့်ကားကဓာတ်ဆန်ကားတွေဓာတ်ဆန်ကားတွေကတည်တဲ့အချိန်မှာကားတွေဝင်ရင်ဂုံးမီတော့ကိုဝင်ရမှာဂုံးမီဝင်တာနဲ့တည်တော်မူတဲ့အချိန်အားလုံးကိုဖင်ဖြဲပြီးသားဖြစ်ပြီးကားကတိတ်မကျက်ပေမဲ့အနေခက်စီမှာကအသေးချာကားကြီးရောက်မှဘာဆက်လုပ်လို့လုပ်ရမှာမသိဘူးရန်ကုန်မြို့ပေါ်မှာကလည်းအသိမရှိနောက်ဆုံးတော့ကားထဲမှာဂုံးကပဝင်လာတဲ့စာရင်အနောက်ကလွယ်စည်းသွားတာကပုံပြီးတက်တာမယ်လို့တွေးမိပြီးကားအထွက်ကိုသာဆောင်းလိုက်တယ်။လိုက်လာလိုက်လာဆွဲဆရာကြီးကားထွက်တော့ကမန်ကနန်ကားနောက်ခြေကုန်ပေါ်ပြေးတက်လိုက်တယ်။စပယ်ယာကသူ့ကိုလှမ်းထိန်ရင်အခုအထဲဝင်စီအထဲမှာချောင်းနေဆိုပြီးကားရဲ့အတင်ထိုးထည့်တယ်။သူလဲချောင်းပြီးအင်းဆိုပြီးခြေနင်းကအတက်မှာအနောက်ကအီးကနေဖြစ်သွားမှသတိရပြီးဟာရပါလေနောက်တက်မဲ့လူတွေကနေရာပေးလိုက်ပါဆိုပြီးအနောက်မှာသာခရီးကြီးတွေ့ပြီးလိုက်သွားတယ်အနောက်ကတွေ့သွားတာဆိုတော့ကားပေါ်ပါလာသူတွေကြည့်တော့အမြင်မရဘူးလေအနောက်ကတော့လေတွေဟပ်ပြီးလွိုက်ကြီးကဘလတ်ဘလတ်ပေါ့မှတ်တိုင်တမှတ်တိုင်ရောက်တိုင်းကားမရခင်ကမန်ကရန်ခုံစင်ပြီးလူမသိအောင်ဆက်စီပို့စ်နဲ့ကားဘေးနှီးပြီးဆင်းပြုံးနေရတယ်ကားဘေးလှိမ့်လာတဲ့ကမန်ကရန်ပြန်ပြေးတက်လာတာပေါ့ဗျာလူတွေကလည်းတမတိုင်ဒီတမတိုင်ဆင်းလိုက်တက်လိုက်နေပါပဲ။ကားကလည်းလူချောင်းလိုက်တက်သွားလိုက်နေပါပဲ။ပင်ရမှာကလည်းတောင်တကုန်ထိဆိုတော့ညီလာတာမဟုတ်ဘူးလေ။ဒီလိုပဲဆင်းလိုက်တက်လိုက်လုပ်နေရတာ။လူတွေကလည်းကုတ်ပူနဲ့ကိုဆိုတော့သိလေသတိမထားမိကြဘူး။တနေရာရောက်မှဖိကောင်မောင်ဆိုရားဆရာအတွေ့တွေအထဲသွင်းရှေ့မှာဘဲဥတွေခင်းချက်ကျွေးနေအောင်ပဲမြင်မြန်သွင်းဒီတော့မှစပယ်ယာကလည်းပြပြတလဲနဲ့ကဲနောက်ကတွေ့တဲ့ကိုထဲဝင်မြ мян ဝင်တော့ကြဖမ်းခံနေအောင်ပဲဆိုပြီးအတင်းလက်ဆွဲပြီးအထဲကိုထိုးသွင်းမတတ်တာရဲဆုံးကိုလူကလည်းကုံကုံကွားကွားနဲ့လှမ်းဝင်အဲ့ဒီတော့မှဟာဘိုင်လေးဟာအောက်မှာအသေးပုံများဆိုင်နေငါလှမ်းရိုက်လိုက်ရထွီးယွန်စရာကြီးကာတစီလိုအတန်တွေစူညံကုန်တယ်တောက်ထဲဝင်ခိုင်းတာမကြိုက်နဲ့ပါးစပ်နဲ့ပြောလိုက်ဗျာအခုတော့ဖင်မှာဖြဲပြသွားတယ်တော့အမေကြီးနဲ့များစပယ်ယာကစိတ်နာဆုံးဖြစ်ရှင်တော့ခုံကလည်းအလဲတန်းနဲ့ရှေ့ဆုံးခုံတိဝင်ရတာဆိုတော့စဉ်းစားလာကြည့်အားလုံးတယောက်မျက်နှာတယောက်ကြည့်ပြီးစိတ်တူကုန်ကြတယ်ကိုဆန်းကတော့မတိချင်းရောက်ဆောင်ပြီးကားကောင်းကိုမျက်လုံးပို့ထားလိုက်တယ်လိုက်ရင်လားလိုက်ရင်လားနော်ငါစိတ်တူနေတယ်လိုက်မှလားမချင်းနဲ့ပါးစပ်နဲ့ပြောအမှုရာနဲ့မပြနဲ့ပြောနေရင်ကွာတော့စပယ်ယာကလည်းအမှုရာပြောင်းသွားတယ်ခီးတယ်တွေလည်းစိတ်တူပြီးခေကောင်အစားတော့ပြည့်တယ်မြေမြန်မောင်းကွာဘာလဲမင်းတို့ကဘုမသားကြီးတိတ်နေစမ်းစိတ်တူနေရတဲ့ကြားတယ်ဒီလိုမှသိရင်ငါခုတ်တဲ့တာယူခဲ့တယ်ဂါတစီလိုစိတ်တူကုန်နေဟုတ်တယ်ဖြစ်လည်းဖြစ်ချင်းစရာဘောင်းမီကွဲနေပါတယ်ဆိုမှအထဲမှာရေစေးပကြီးကားပါရေးထားတာဆိုတော့စဉ်းစားတာကြည့်တော့လူတွေကသာဖြစ်နေကြတာကိုလူကရှိစုမဲ့စုမျက်လုံးလေးလှမ်းပြီးနှကန်းကိုပါပလပ်ပလပ်လုံနေသည်ဆွဲဆရာကြီးဒိတ်ဆုံမောင်းဘယ်နေရာမှမရက်နဲ့ပိုက်ဆံလည်းမလို့ရှင်တော့မြင်မြင်ရောက်အေးရောအာဒီကောင်ဘာရီလောနေရလဲလူတင်ဟာဟာဆရာမမမြင်တာကျုပ်ပြောတဲ့အတိုင်းသာမြင်မြင်မောင်းများမဟုတ်ရင်မဟုတ်ရင်ကျုပ်ရဲ့ဒေါ်တာလက်သည်ဆရာညီလိုက်ရမယ်အဲ့ဒီကလေးကကားကတော့ဘုံနိုင်ကျဲပြီးမောင်းတော့တာကို့လူကတော့စလဲဝင်ဖင်မမဲခင်ပါပဲပြင်းပြသွားတဲ့ဘောင်းမိဖြူကြီးနဲ့နှလုံးမြေကြထိုင်ပြီးပြုံးပြီးလိုက်လာရတယ်။မပြုံးထားလို့လည်းမဖြစ်ဘူးလေ။ဒီချိန်မှာဒီလိုလုပ်ရမှာပေါ့။ဒီလိုနဲ့ကားကြီးရောက်တော့
လူအလုံးအစင်းကိုစောင်းလိုက်တယ်။အလုံးကုန်းမှထိုင်ထားတဲ့ခုံလေးပါဟန်မပြက်မပြီး quarter quarter နဲ့ကားတွေကထွက်ရတယ်။ spare ကတော့စိုက်ကြည့်နေတယ်။ဒီကောင်ခုံကြီးနဲ့ဘာလို့မလဲပေါ့။ကိုလူလည်းမြေကြီးပေါ်ရောက်မှဖင်ပိတ်ထားတဲ့ခုံလေးပြန်ထုတ်လိုက်တယ်။ပြီးတော့လော်ရီထဲကဘောပင်ထုတ်ပြီးဆိုင်ထုတ်လိုက်တယ်။ spare ကသူ့ကိုငင်းနေတော့ကိုလူကလက်မှတ်ထိုးထားတဲ့ခုံကို spare ကိုကမ်းပစ်လိုက်တယ်။ယော့ပကြီးကဟုတ်တယ်သူ့ဖင်မှာရေးထားတဲ့ရေးစည်းတွေကခုံမော်ဖိထိုင်တာလို့ပကြီးကလို့ဖြစ်နေတယ်နောက်ဆိုတံမိုးရှိပါတယ်ဆိုင်းပါတယ်စပယ်ယာကကြောင်တောင်နဲ့ခလိုင်းယူတယ်ကိုလူကတော့ခရစ်ဒီပဲလော်ရီကြီးဘလတ်ဘလတ်နဲ့ကောက်ကဲ့ထွက်သွားတယ်စပယ်ယာကတော့ဆက်စီပို့စ်ပကြီးကတစ်ချက်လက်ဆောင်ရသွားတော့ပေါ့ကျွန်တော်ပြောသားကျွန်တော်တို့အမျိုးကဆက်စီပို့စ်ကိုဖန်တီးနေစရာမလိုဘူးအလိုလိုဖြစ်တာပါဆိုဒီချိန်လည်းမဟုတ်ဘူးနောက်တစ်ချိန်လည်းရှိသေးနောက်တစ်ချိန်ကျွန်တော်အကိုကိုဆန်းရဲ့ sexy pose အကြောင်းပြောပြမယ်အားလုံးသိတော်မူကြတဲ့အတိုင်းကျွန်တော်တို့ရန်ကုန်ရောက်ခါစားကတဲပြီးအဆင်မပြေဖြစ်ပါဘူးကျွန်တော်အမေငွေ1000နဲ့ဝယ်ထားတဲ့ရန်ကုန်မြို့ပြင်တနေရာမှာတဲထိုးနေရတာကိုပြခဲ့တာတဲထိုးပြီးအိမ်ရန်အကာတော့မနေဖြစ်ဖြစ်မိအောင်ကာရတော့ရေးကြီးတဲ့အိမ်သားကိုမိုးဘူးမပြောနဲ့ကာဖို့တော့တလဘစားကမလောက်တော့ဘူးအပေါ်ကလုံအောင်ကရင်အောက်ပိုင်းကလွတ်နေတာအောက်ပိုင်းကလုံရင်အပေါ်ကလွတ်နေပြဆိုရပါညနာလုံချင်းဂျန်တဲ့အစိတ်ပိုင်းကပေါ်နေမှာအဲဂျန်တဲ့ပိုင်းလုံချင်းညနာတစ်ပိုင်းကပြုံးပြီးပေါ်နေမှာအဲ့ဒီတော့ဘယ်လိုလုပ်ရမှန်းမသိဘူးဒါနဲ့တိုင်ပင်ကြတာပေါ့ကဲဒီကိစ္စဘယ်လိုဖြေရှင်းမလဲအလုံးကောင်းကုတ်တယ်ဒါကိုကိုဆန်းကဒါဘာခက်လို့လဲကွာအိန္ဒိယမာလာဘာလာငါတခါစားထဲမှာဖတ်ဘူးလေဝင်းကြီးတယောက်ရွာကိုဖြတ်ပြီးယထာစီသွားလုံးကမိမိပြူတယောက်ယထာလမ်းဘေးလေကွင်းကဒင်းရုံမှာအီးထိုင်ပါနေတာတွေ့လို့ဝင်းကြီးကယထာရက်ပြီးစကားဆင်းပြောရကချစ်ကြိုအတွက်မိပြီးဝင်းကြီးနဲ့အဲ့ဒီမိန်ကလေးညာခဲ့ကြလေတဲ့ဟုတ်လားမဟုတ်လားမသိနားထောင်နေမိတယ်အဓိကရှက်တာကမျက်နှာပဲမဟုတ်လားဒီတော့မျက်နှာလုံးဖို့ပဲလိုတယ်ခုနတာတကရဆိုရင်တထေမရီအရင်ဖြတ်သွားတော့အမြင်မတော်ဆင်းပြောရကချစ်ကြိုတွေ့နိုင်တာမဟုတ်လားနောက်ပြီးမျက်နှာမပေါ်တော့ပေါ်နေတာဘယ်သူမှသိမှာမဟုတ်ဘူးသူပြောတဲ့အတိုင်းပဲအိမ်သားကိုကားလိုက်ပါတယ်ဘယ်နဲ့ညာသူပြောတဲ့တတိမနဲ့မတွေ့ပဲကလေးတွေဒီခွင်းနဲ့လက်တဲ့လာဆန်းညာလို့မခံနိုင်တာနဲ့ပဲရရပိုက်ဆံတဲ့အိမ်သားအဖြစ်ပြန်ကားလိုက်ရတယ်စင်သားရက်ွက်ဆိုတော့ဗျာကလေးတွေကလည်းသုဒလာမမီးနဲ့အဲ့ဒီ sexy pose ကြီးမြင်ကိုမနေနိုင်ဘူးအင်းအဘောကပြေးစင်လာပြီးဒေဝင်းနဲ့ကိုထွက်ဆွဲတော့တာထားပါတော့ဗျာကျွန်တော်အဓိကပြောချင်တာကအဲ့ဒီကြောင့်မဟုတ်သေးဘူးဆလို့ချင်တာကပေါ့အိမ်သားတော်ဖြစ်တယ်လို့ဆောက်ထားတော့ရေချိုးကန်းဆိုတာပဲရှိနိုင်ပါမလဲကုတ်တဲအိမ်ရှိရှိသည်မတိုင်ကြီးတစ်လုံးချပြီးဒီလိုပဲအမိုးမရှိအကာမရှိရေကိုဖြစ်တယ်လို့ချိုးရတာရေကလည်းတစ်စီ30ဆိုတော့တဝုန်းနဲ့လည်းမချိုးနိုင်ဘူးအားလုံးကဖျားတရားတန်ကသုံးခွက်ပဲချိုးကြတာကဲဒီလောက်ဆိုကျွန်တော်တို့ရဲ့အချင်းနေကိုသဘောပေါက်လောက်ပြီးတင်နေဆိုကြစို့အဲ့ဒီနေ့ကလည်းကိုစံပေါင်းမိအစ်တကြီးတစ်ထည်ဝယ်လာတယ်ပေါင်းမိတစ်စိက black မြဆိုရရင်အနေငယ်တန်ကြီးရှိတဲ့ပေါင်းမိပေါ့ပေါင်းမိကအနေရောင်ကြီးဒုံတန်ရုံကောင်းစားမှုပြောင်းလဲနေတာပေါ့ဗျာအလုကပြင်လာပြီးဝယ်လာတဲ့ပေါင်းမိဆိုတော့ဝတ်စရာအခွင့်အရေးကမရှိတော့ဘူးအမှန်တော့ဝတ်စာအစ်တဆိုတာမျိုးကမြို့တွေဘာတွေသွားဖို့ရမှာမျိုးဒါပေမဲ့ကိုဆန်းကသူ့ပေါင်းမိအစ်တကြီးကိုဝတ်ဖို့အချိန်မဆောင်နိုင်တော့ဘူးအမှန်တော့ဒီလိုပေါင်းမိအစ်တကြီးဆိုတာမျိုးကရန်ကုန်မြို့ထဲသွားတဲ့အခါကျမှရှုံးနဲ့စမုံနဲ့ဝေးရမှာဒါပေမဲ့ဒီလောက်ဈေးကြီးနဲ့ဝယ်ထားတဲ့ပေါင်းမိအစ်တကြီးကိုဝတ်ဖို့အချိန်မဆောင်နိုင်တော့ဘူးရက်ွက်တဲ့ရွာထဲမှာတော့ရှုံးတွေဘွဲတွေကိုခုံကျော်လှပြီးပေါင်းမိအစ်တကြီးနဲ့ရှုံးထုတ်ဖို့ပြင်နေကျွန်တော်တို့အိမ်ရဲ့ရက်ွက်စီလူစီကားရနေရာကလည်းတမိုင်ပတ်လေတော်ဝေးပါတယ်တမိုင်ကြီးကလေကွင်းတွေကိုဖြတ်ပြီးမှလူစီကားနေရာကျွန်တော်တို့ထိုင်နေကြဆိုင်လေးစီကိုရောက်ပါတယ်တဆိုင်ထဲရှိသောခန်းညက်ဆိုင်လေးပါရက်ွက်ထဲမှာတဆိုင်ထဲရှိတဲ့အပြင်တနည်းလုံးတောက်တုံးပြီးနှစ်ကုံဒဇင်ရာစီရောက်ရင်ကြံခဲ့သမျှအကျိုးရအလုံးကိုလျှော့ပေးတဲ့အတွက်တန်ရောစင်ဖြစ်စရာဖြစ်နေပါတယ်ကဲဆိုင်သွားရင်ကောင်းမယ်ပေါင်းပြီးအစ်ကြီးနဲ့ကိုဆန်းကလောစောပါတယ်ညာဘက်ကြားမှာတောက်တက်တော့ကျွန်တော်တို့အံ့အသင့်ရပါတယ်ဘယ်နဲ့လဲအစိုးရကိုဆန်းရကိုဆန်းကပူပေါင်းမိအစ်ကြီး
လူမမြင်မှာဆိုလို့ပုတ်ပြပြီးဒါလေးလက်ချွာအောင်မယ်လေလူတွေမြင်အောင်ပေါ့ဟင်းဟင်းကျွန်တော်လည်းဘာမှမပြောသားတော့ဘူးသူ့ရဲ့ကြွားချင်းစိတ်ကိုပါရမီဖြည့်တဲ့အနေနဲ့ပဲအိမ်ကအတူထွက်လာခဲ့တယ်။ဘွယ်တွေဂျိုင်းတွေကြမှာသူ့ပေါင်းမိအစ်စ်ကလေးပြေးမှာဆိုလို့ကိုဆိုင်ခင်ဗျခုံပြန်သွားလိုက်ကြတကယ်လေးပြားလေးလာပါပဲသူ့မှလည်းပေါင်းမိအစ်စ်ကြီးပြေးမှာဆိုရဘူးရက်ွက်ဘွယ်နဲ့ဘယ်အပေးခံနိုင်ပါဒီလိုနဲ့ဆိုင်ကိုရောက်ရောပေါ့တင်းရနေရာယူပြီးတင်းရမှာပြီးမှကိုဆန်းကဒီဆိုင်ကစားစားရိစားတာပြင်းနေကွာနည်းနည်းထူးဆန်းတာလေအပြင်မှာမှန်စားရင်ကောင်းမယ်သူ့စကားကိုအတူပါလာတဲ့မြို့ထုထက်ကဒီနားမှာထူးဆန်းဆိုရင်အမဲဦးသုံးဆိုင်ဆိုင်ရှိတယ်တပွဲ15ချက်ဆိုတော့ဈေးလည်းတင်တယ်အဲဒါမဲ့အဲ့ဒီကောင်ဒဇွန်စားလိုက်ရနဲ့အင်ကုန်မနေပြန်ပြေးရတယ်ကျွန်တော်စမ်းကြည့်ပြီးဒဇွန်စားအောင်နဲ့ဝမ်းသွားတာဥရောင်ပြုံးကြအောင်တမယ်ပဲမြို့ထုထက်စကားကိုမြို့ဆန်းကရှိစုမဲစုမျက်မှောင်ကြုတ်ပြီးဟုတ်ရဲ့လားမင်းရလဲကျွန်တော်စမ်းပြီးပါပြီဆိုကိုဆရာကလည်းကိုဆန်းကမဲပြုံပြုံပြီးရပါတယ်ကွာဘောင်မီတဲ့ဖွင့်မယ်ပေါ့တပွဲမှလိုက်သူ့စကားကိုကျွန်တော်ကလည်းမလုပ်နဲ့တော့ကိုဆရာဂိုရီမျိုးကအပွင့်မျိုးကိုဆန်းကျွန်တော်ကိုပြုံးကြည့်ပြီးမင်းရလဲဒဇွန်စားအောင်နဲ့ဒီလောက်ပွင့်နေဒီရက်ွက်ကလူတွေသေကုန်ပြီပေါ့မတူဘူးနော်သူတို့ကခဏရင်ရှိပြီးသားဆေးရင်နေပြီမှားတာမှားလိုက်စမ်းပါကွာဒီလိုနဲ့ပဲအဲ့ဒီအမဲဥပြုတ်တပွဲမှားလိုက်ရဆိုပါတော့အမဲဥကိုဘလို့ချင်းမျိုးနဲ့တုတ်ထားတယ်မသိဘူးရုပ်ထွက်ကအင်မတန်ညံ့နေကျွန်တော်တို့ကမြို့ထုထက်စကားကိုယုံကြည်မစားရသေးဘူးကိုဆန်းကဖက်ခနဲဇုံယူပြီးလက်လက်ပေါင်းမိတဲ့မှတ်တရကွက်ခနဲပြိုင်ယူတောက်ချပြီးကိုဆန်းတွန့်ခနဲဖြစ်ပြီးမျက်လုံးပြူသွားတယ်ပြီးတော့ဖန်ခွက်ကိုကွက်ခနဲဇွဲဝဆောင်းချပြီးမဆိုးဘူးကဆိုပြီးဝိကနဲဆိုင်တွေကပြေးထွက်သွားတယ်ကျွန်တော်တို့ကလည်းသူဘာဖြစ်တယ်မသိဘူးနောက်မှဩသူပိုးနေတဲ့ကောင်မလေးဆိုင်ရှိကဖြတ်သွားတာမြင်လို့ပြေးလိုက်သွားတာဖြစ်မယ်လေထင်ပြီးအချိန်မပြတ်ဆက်လက်လဲပတ်နေတော့တယ်ဒီလိုနဲ့ညနေတီတီကိုဆန်းပြန်လာဘူးစိတ်ထဲမှာလည်းဩကောင်မလေးနောက်လိုက်သွားတဲ့ကိုဆန်းကြီးအလုပ်ဖြစ်လို့ပြန်မလာတော့တာနေမှာလို့ပဲမှတ်ထားလိုက်တော့တယ်ဟုတ်တယ်လေဒါမျိုးကဖြစ်နေကြဆိုတော့တိတ်မဆန်းဘူးသူ့လက်ကြရင်သူပေါ့ကိုလက်ကြကိုပေါ့တိတ်ဒူးဆန်းခါတာမှမဟုတ်တာဒီလိုနဲ့ရှင်ကပူပြီးလစ်လာတယ်ဒါနဲ့ပဲကဲကိုဆန်းကတော့ပြန်လာမယ်မထင်ဘူးရှင်ပြီးပြန်ရအောင်ပိုက်ဆံရှင်ပြီးပြန်လိုက်ကြတယ်လကတာရာမဝင်နေတယ်မိမပေးတဲ့ရက်ွက်မှုလာမင်းလင်းအောင်ကိုပဲအာကိုပြီးလမ်းလျှောက်ရတာပေါ့ရွှွန်တွေဘွက်တွေဂျိုင်းတွေကတိယူတွေပြေတော်ပါပါကြော်လွားခဲရတယ်အင်းရောက်ဖို့လမ်းတစ်ဝက်လောက်အရောက်မှာမြင်လိုက်ရတဲ့မြင်ရင်းကြောင့်အံ့အားတင်သွားတယ်လမ်းမှာကြာနေတဲ့ဘောင်းမီအနဲ့တစ်ထဲဟာပထမတော့မဟုတ်နိုင်ပါဘူးဆိုပြီးကြော်သွားဖို့လှုပ်သေးတယ်နောက်မှမတင်ငါတာနဲ့အဲ့ဒါကိုဆန်းပေါင်းမဟုတ်လားအလုံးစွေစွာမြို့ထုတက်ကအေးသူတို့ကသူတို့ပဲဒါပေမဲ့မဖြစ်နိုင်ဘူးထင်တယ်ကိုဆန်းဘောင်းမီဆိုကိုဆန်းကဘောင်းမီချုပ်ပြီးဘာလို့ထားခဲ့မှလဲအခုမှသူအတိတ်ကြီးဝင်လာတာအလုံးမတည့်ဘဲဘူးဒါနဲ့မတိချာနဲ့ပဲမှန်ဘောင်းမီကောက်ကြည့်လိုက်မယ်ဆိုပြီးကောက်ကြည့်လိုက်တော့ဟုတ်တယ် black black ကိုဆန်းဘောင်းမီဟုတ်တယ်ကွာကိုဆန်းဘောင်းမီပဲသူဘာလို့လမ်းမှာချုပ်ခဲ့တာလဲတရားမျက်နှာတရားကြည့်ကြတယ်နောက်မှပြုံးမိပြီးဂွင်တက်သွားလို့ဘောင်းမီမကောက်နိုင်တာလားမှမသိလားကဲအေးမြန်ပြန်သွားကြည့်အောင်ဆိုပြီးဘောင်းမီကောက်ပြီးအမြန်ပြန်တော့ဟင်ဘာကြီးလဲဘာဖြစ်တာလဲမြင်လိုက်ရတဲ့မြင်ကွင်းကြောင့်အားလုံးခြေလန်းတန့်ပြီးကြက်တေးသေးကုန်တယ်ဟုတ်တယ်လာရောင်ဝင်းမှာပျော်ပျော်ဝင်းကြီးနဲ့အင်းချစ်ရေတိုင်ကြီးမှာဖပြန်ကတ်နေတယ်လို့စောင်းချောင်းကြီးကတ်နေတဲ့ကိုဆန်းသူခင်ဗျာရေတိုင်ကြီးပဲခေါင်းဖွဲ့ပြီးမတက်တောင်မြန်နိုင်ရှာဘူးသူ့နောက်နာမှာလဲကလေးသုံးလေးယောက်ကသူ့ကိုပြစ်မှတ်ထားပြီးဒေဝင်းနဲ့အားရပါရဆွဲနေတာကျွန်တော်တို့လည်းမျက်လုံးပြူးပြီးကိုဆန်းကိုဆန်းဘာဖြစ်တာလဲကျွန်တော်တို့မိကိုကိုဆန်းကကရုံးကြီးအတန်းနဲ့ဟိတ်ကောင်တွေအနာမလာနဲ့အနာမလာနဲ့အမဲဦးတို့ကတကယ်ဆွမ်းတာဗျတကယ်ဆွမ်းတာအလာလာအေးဘေးလေးတွေသွားကြပါဟာအာ
အလလာသူခမညာမဲဥပြုတ်စွမ်းပြပြီးအိမ်ရောက်တော့ရောက်အောင်မပြေနိုင်အိမ်ရှိဒီတိုင်ကြီးကိုတော့ဖက်ဆောင်းကြောင်နေရချင်းရက်ွက်ကလေးများကလည်းကျွန်တော်တို့အိမ်သာတချမ်းကလိုက်လို့လက်စွမ်းပြရှင်စိတ်မြို့သိပ်နေရချင်းအခုမှကိုဆန်းကပွင့်ပြီးတိုင်ကြီးများမှာဆက်စီပို့ဖပြန်ကတ်ကတ်နေရမြင်ပြီးကလေးများလက်ကုံဖွင့်ဆွဲရတော့စဉ်းစားလာကြည့်ဟိကောင်ဒိုးကြီးနဲ့ဆော်ပါဟာနပေမှုနဲ့ဆွဲမယ်ဟောဟူမှာပြောင်းဝင်နေတာအောင်အားဟဲ့အေဘီလီတွေကိုဆန်းကမြဆက်စီပို့တမနဲ့အော်ယုံမဲတက်နိုင်နေဒါကြောင့်ပြောတာကျွန်တော်တို့မျိုးကဆက်စီပို့ကိုတမင်လို့ဆရာမလို့အမဲဥတို့တပွဲနဲ့လည်းဆက်စီပို့ကဖြစ်တာပါပဲဝမ်းသွားတာများဝါရှာပါချောင်းနေအားလုံးပဲမင်္ဂလာပါခင်ဗျာ audio book by online channel ကနေကြိုဆိုပါရစေငါတို့အတင်းတခုခုတီထောင်ရအောင်အလုံးရှိအလုံးရှာဒီတိုင်းကိုစကားထိုင်ပြောနေကြတာပါအလုံးဆိုတာကလည်းအဲ့ဒီတုန်းကပကြီးဒီဇိုင်းအလုံးရတာမို့အလုံးလည်းလုံရင်စကားလည်းပြောရင်ပေါ့ဘာတင်းထောင်မှလဲတန်းစော်တိတ်ကမေးတယ်ကိုဆန်းကရေလက်စစုတ်တံကိုတုပ်ပြီးမကြခင်မှာနိုင်ငံကြီးကဖွင့်ဖြိုးတိုးတက်တော့မယ်အလုံးကသူ့စကားကိုနားဆွင့်နေမိတယ်အလုံးလုံရင်ပေါ့အဲ့ဒီလိုဖွင့်ဖြိုးတိုးတက်ရင်ဖွင့်ပြမှုနောက်ကလူအန်ရည်ဆိုတာကပ်ပါလာမှာပဲဟုတ်သည်ရှိမဟုတ်သည်ရှိအလကားစကားပိုက်ဆံမှမပေးရတာဒီတိုင်းလျှောက်ပြောတာပေါ့အဲ့ဒီလိုအန်ရည်တွေဒိုးပွားလာရင်ဒိုးယောက်ျားလေးတွေကတိတ်ကိစ္စမရှိဘူးမဲ့နောင်လာမဲ့အနာဂတ်မိန်းကလေးတွေအတွက်ကတော့စိတ်မေးစရာပဲအော်သူခမညာဝါသနာအလျောက်ကိုအနာဂတ်မိန်းကလေးများအတွက်မရှိသေးရင်လေးရသည်အဲ့တော့ဘာလို့ရှင်လဲကျွန်တော်အမေကိုဆန်းကသူရဲ့ရှိမဲ့စုမဲ့မျိုးလုံးကိုဝင့်ပြီးဒီတော့နောက်လာမဲ့မိန်းကလေးများစိတ်အေးရအောင်တို့တွေအကျိုးရှိတဲ့အသင်တသင်ထူထောင်မှဖြစ်မယ်ချက်ပေါင်းစိတ်ဝင်စားသွားတယ်သူကလည်းလူသားလက်တော်လောက်လက်တော်လောက်လူလောက်ရှိရှိနေတာကိုဒါကြောင့်ဗာသင်းထောင်မှလည်းကိုဆန်းကအလုံးကိုစိတ်ကြည်ပြီးအမျိုးသမီးစောင့်ကြည့်ရတဲ့အသင်ဘာသူ့စကားကြောင့်အလုံးကြောင့်ပြီးထားအောင်မိနေနောက်မှတန်းစော်တက်ကမရှင်းလို့နဲ့ခေါင်းကုပ်ပြီးဘာသင်ကိုဆန်းကရင်ကော့ပြီးအမျိုးသမီးစောင့်ကြည့်ရတဲ့အလုံးစွေစွာနဲ့တယောက်တစ်ယောက်ကြည့်ကြတယ်ဒါကိုကျွန်တော်ကပဲအမျိုးသမီးစောင့်ကြည့်ရတဲ့နေပါဦးဒီသင်ကဘာလို့မှလဲကိုဆန်းကလည်းအယံကောဟူသောအကြည့်နဲ့ပြန်ကြည့်ပြီးအမျိုးသမီးတွေကိုစောင့်ကြည့်နေလေတန်းစော်တက်ကခေါင်းကုပ်ပြီးစောင့်ကြည့်ပြီးကိုဆန်းကပုံရေးလက်စကိုရက်ပြီးကျွန်တော်တို့ပဲဖြဲ့လာတယ်။စောင့်ကြည့်နေတော့အနေပြုမဲ့အကောင်တွေကဒီမျိုးသမီးတွေကိုငါတို့စောင့်ကြည့်နေမှသိရင်ရှင်ပြီးပြစ်မှုမကျူးလွန်ရဘူးပေါ့ဟုတ်လား။သူစကားကိုအားလုံးသဘောကျသွားတယ်။အေးဆိုတော့မဆိုဘူးနေပါဦး။ဒီမျိုးသမီးစောင့်ကြည့်ရတဲ့မှာဘယ်သူဥက္ကဋ္ဌလုပ်မှလဲ။တန်းစော်တဲ့အမေကိုဆန်းကရင်ကော့ပြီးဒီကြံကိုငါရင်ဆုံးရတာငါဥက္ကဋ္ဌပေါ့ကွာမင်းတို့ကလည်းအားလုံးနေနေတော့တင်းသွားကြတယ်။အဖွဲကိုလည်းသူဖွဲဥက္ကဋ္ဌလည်းသူပဲလို့ဆိုတော့တိတ်မကြည့်ရဘူးဟုတ်သည်ရှိမဟုတ်သည်ရှိလူတိုင်းဥက္ကဋ္ဌလုပ်ချင်ကြတာပဲ sorry အခုလူတွေပြောတာမဟုတ်ဘူးเนาะကျွန်တော်တို့ဒီကြံစဉ်းစားတော့ကအခုခေတ်စားနေတဲ့မြို့သမီးရေးရမပေါ်သေးဘူးသူစကားကိုချက်ပေါင်းကအဲ့ဒါဆိုလဲမြို့သမီးစောင့်ကြည့်ရေးအတင်းထဲနဲ့တော့မဖြစ်ဘူးလေအတင်းခွဲတွေလည်းရှိမှအတင်းကြီးကပို့ခိုင်းမှာပေါ့ဒါဆိုရင်ကိုဆန်းမေဒါကိုချက်ပေါင်းကလည်းရင်ကော့ပြီးမြူသမီးစောင့်ကြည့်ရတဲ့အတင်းကအတင်းခွဲအနေနဲ့ပိုခိုင်းမအောင်မြူသမီးများအပြုအဝခွဲခြားရေးကော်မတီဖွဲ့မယ်အဲ့ဒီဖွဲ့မှာကျွန်တော်ဥက္ကဋ္ဌကိုဆန်းမျက်နှာပြတ်သွားတယ်ဟိုကကော်မတီတစ်ခုအပိုင်ရပြီကိုဒါကိုတန်းစော်တက်ကလည်းဒါဆိုကျွန်တော်လည်းကော်မတီဖွဲ့မယ်အလုံးသူ့ကိုကြည့်ကြပြန်တယ်ကိုဆန်းကမျက်မှောင်ကျုပ်ပြီးမင်းကဘာကော်မတီဖွဲ့မလို့လဲတန်းစော်တက်လည်းရင်ကော့ပြီးမြူသမီးတွေကိုဒီတိုင်းစောင့်ကြည့်ရင်သိပြီးလုံခြုံမှာမဟုတ်ဘူးဒါကြောင့်ကိုနိုင်ငံသားမျိုးသမီးတွေပို့ပြီးလုံခြုံစိတ်ချရအောင်မျိုးသမီးများလူတန်းစားမခွဲခြားကိုဖိရင်ဖိစောင့်ကြည့်ရေးကော်မတီဖွဲ့မယ်အဲ့ဒီမှာကျွန်တော်ဥက္ကဋ္ဌကိုဆန်းပို့ပြီးမျက်နှာပြတ်သွားတယ်ဟိုကောင်တွေအတင်းတွေကသူ့အတင်းနဲ့ပို့နေနေတာကိုဒါကြောင့်သူလည်းအန်တင်ပြီးအေးမင်းတို့ကမျိုးသမီးအပြုအဝခွဲခြားရေးကော်မတီလို့ကိုဖိရင်ဖိစောင့်ကြည့်ရေးကော်မတီဖြစ်ဖြစ်ငါလည်းကော်မတီထပ်ဖွဲ့ပြီးဥက္ကဋ္ဌလုပ်မယ်ဘာကောင်ဒီလေကိုဆန်းအသက်ပြင်းပြင်းရှူပြီးအမျိုးသမီးစီးစက်အနီးစောင့်ကြည့်ရေးကော်မတီတောက်အိုဂျီက
သားဖွားဆရာဝန်သူ့လောက်အခွင့်အရေးမကောင်းကွာချက်ပေါင်းကကြည့်မနိုင်ခဲမရထားအောင်လေဟုတ်တယ်လေသူ့ကော်မတီကကိစ္စပြတ်နေပြီကိုဒီတော့ဘာမှဝင်ပြောပဲငြင်းနေတဲ့ကျွန်တော်ကလှည့်ပြီကဲမောင်ကြီးမင်းရောအသေးမှဘာတောင်းမှမယူလားတခုတော့လုပ်ပါကွာသူ့တို့မေးကိုကျွန်တော်ကတက်ပြင်ချပြီကိုလူလူကကိုတင်ကိုတော်ကိုရလူကိုယူမာတော့ကိုလဲကိုဘာသာကိုအတင်းထောင်ပြီးဥက္ကဋ္ဌလုပ်ရမှာပေါ့ကျွန်တော်စကားကိုချက်ပေါင်းကမြေသူမီနဲ့ပတ်သက်ပြီးကိစ္စကဒုံးနေပြီဟာကိုလူကဘာတင်ထောင်မှလဲကျွန်တော်တို့ကိုပြုံပြီးကဘာမှာတော့ကဘာပေါ်မှာဆောင်းပေါက်ရသည်ဆိုကဘာကဝါဒနာပါသူများစုပြီးပြိုင်ပွဲကိုလုပ်ပေးကြတာပဲဘာတင်လဲတန်းစော်တင်မိတယ်ကျွန်တော်ကနှဲ့ကြည့်ဤတင်ကျွန်တော်စကားကိုအာလုံးပြုံးသွားတယ်ဒီမှာကိုဆန်းကဘာလဲမင်းကအဲ့ဒီတင်ထောင်မလို့လားမဟုတ်ဘူးဒါဆိုကြက်ကြည့်ဤတင်ဟမ်ကျွန်တော်စကားကြောင့်အာလုံးကြောက်သွားတယ်ကျွန်တော်ကလေးလေးနဲ့တန်းနေတဲ့ချာပြီးဟုတ်တယ်ကိုလူတို့အမျိုးသမီးတွေစောင့်ရှောက်ကိုတို့ကြက်ကြည့်အတင်းကတော့ဟင်းဟင်းချက်ပေါင်းမြန်မာကျွတ်သွားတယ်နေပါဦးကိုလူကကြက်ကြည့်အတင်းဆိုတော့ဘလို့ရှာကြည့်ပါလေကျွန်တော်ပြုံးမိသွားတယ်ဗန်ဆိုရန်ဂုံကြော်တရာတဝိုင်းနဲ့လှဲရန်မီပွိုင်နာမှအများကြီးအာလုံးတက်ပြင်းချတယ်ပြီးမှကိုဆန်းကအေးလီဒါမျိုးကတော့နင်းလို့ကြက်မြက်တင်နေတဲ့လူမှလုံလို့ရမှာကြက်မြက်တင်နေမှကြက်ကိုမြင်မှာပေါ့ဘာရင်မဟုတ်ပါဘူးဟာဒါဘယ်လိုရေးရမလဲဆိုလို့ရေးပြတာပါဒီဟာမှကျွန်တော်ပြောချင်တဲ့ sexy post ကိုဆက်ရေးပြမှာပါဒီလိုပါခုနဇလံပြန်စဆဲဆိုရဲ့ဘယ်ဒီလိုမိန်းကလေးတွေကြီးတီးတဲ့စိတ်ဝင်စားတာဆိုတော့ကိုယ့်ဘာသာကိုယ်လည်းမိန်းကလေးများစိတ်ဝင်စားနေချင်လာတယ်ကျွန်တော်ယူကလည်းတီးတဲ့အတိုင်းလူတကာမြင်နေတဲ့မျက်ခွက်ကိုစိစိကြည့်ပြီးဒီမျက်လုံးဒီနှာခေါင်းဟာတဖေတွေကမွေးတာဟုတ်ရဲ့လားဩမျက်ခွက်မှာအတူကပ်ပါနေတဲ့ဟာကိုတဖေတွေကမွေးတာဟုတ်ရဲ့လားလာမေးနေတော့ဘယ်လိုပြောရမလဲမျိုးလုံးနဲ့ကောင်းများအဖေတူမေခွဲရှိလို့ကထားပါအဲ့ဒီလိုဥပဒေကမစွမ်းတော့အဝတ်စားနဲ့ဖန်ဆာဖို့ကြံစီရတော့တယ်အားလုံးလည်းတည်တော်မူတဲ့အတိုင်ကျွန်တော်တို့ညီကိုများဟာအဖေရဲ့တီချမှုကြောင့်အဝတ်ဆိုလဲအစ်စ်မဟုတ်ဘူးအကြကြကြီးပဲဝေးရတော့ဘယ်ဝတ်ကကောင်းမလဲမသိရဘူးပြောရမယ်ဆိုရင်ကျွန်တော်ကိုယ်တိုင်အသက်24နှစ်ကျော်မှကိုယ့်ဝတ်ကိုကိုယ်ဝတ်ဖူလားခင်ဗျာဝဲဝရချင်းကြောင်းရင်ကအထက်မှာတင်ပြတဲ့အတိုင်းကြက်ကြီးအသေးမှဥက္ကဋ္ဌကိုဗတာကိုခန့်အပ်ထားခြင်းခံရလေတော့ဥက္ကဋ္ဌရာဦးနဲ့ကိုင်းကြီးအောင်ကြောက်မွတ်စွာဝှစ်စင်မှုလိုတာပေါ့ဒါမှယုံကြည်ပြီးအလုပ်ဖြစ်မှလေဟုတ်များဒါကြောင့်ရှိစုမဲ့စုမွေချစ်ချုပ်ပြီးမစားနိုင်မတောင်းနိုင်စုပြီးတော့ခနာကိုယ်ကိုတင်လိုက်ဖေးသူမေခွဲများစုစည်းထားသောမျက်နှာမဟုတ်ဘူးမျက်နှာကြီးဝုံဝင်းကတော့ကူညီပေးနိုင်မဲ့ဘောင်းမီလက်ရှိတစ်ထည်ဝတ်ဖို့ရေရတင်းနေဆုံးဖြတ်လိုက်တယ်အာလုံးတည်တော်မူကြတဲ့အတိုင်းလာပြန်ပြီဒီစကားကျွန်တော်ကိုယ်တိုင်လည်းအဝတ်စားဖို့တခါမှဝယ်မဝတ်ဘူးလေတော့ဘယ်လိုတော့ဝယ်ရမှာမသိဘူးဝတ်စားရရောင်းတဲ့ဆိုင်တွေတော့တွေ့နေတာပေါ့ဒါပေမဲ့ကြည့်ုံကြည့်ဘူးလားကိုယ်တိုင်မဝယ်ဘူးလေမဝယ်တတ်ဘူးဘယ်လိုမှလည်းမဝယ်ရဘူးကိုယ့်ကိုယ်ရှက်တယ်လို့ခံစားရတယ်ဒါမဲ့လည်းလှချင်ပါချင်စိတ်ကဘယ်လိုမှမြို့သိမ့်မရတာနဲ့ပဲဆိုင်လို့သွားပြီးပေါင်းပြီးတစ်ဆယ်ကိုအရေးဆုံးဝယ်ဖို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်အသက်ကိုခက်ပြင်းပြင်းရှူလူလစ်လောက်တဲ့အချိန်မှာစတိုးဆိုင်ရဲ့ပြေးဝင်ပြီးပေါင်းပြီးတွေကိုကမန်းကရန်လှမ်းရှုပ်လိုက်တယ်။တွေ့ပြီးပေါင်းပြီးကရေညှိအောင်လေးကိုယ်တားနဲ့ဆိုဝင်းနေမှာဗီတိဖြစ်ပြီးအဲ့ဒီပေါင်းပြီးပြပေးပါဈေးရောက်တဲ့ကောင်လေးကတန်တော်ကြီးတယ်။ကျွန်တော်ကသာရှက်ရှက်နဲ့ခေါင်းဖွဲ့ပြီးရေညှိအောင်လေးအဲ့ဒါကိုပြောတာဈေးရောက်တဲ့ကောင်လေးကပေါင်းပြီးကိုဖြုတ်ပေးတယ်။ဒါဈေးနှုန်းမလောက်လေ6000ပါဒါပေမဲ့ဈေးကလည်းတင့်နေတော့လေပြင်းမှာဘောင်းမီခါကိုတန်းကြည့်တယ်သူတို့ချာကိုကွက်တိပါပဲဒါကြောင့်ကမန်ကရမ်းပဲโอเคဒါပဲယူလိုက်မယ်ကောင်းလေးကကျွန်တော်ကိုကြောင်းလန်းတော့ကြည့်ပြီးဟုတ်ကဲ့ပါဒါပေမဲ့ရော့ရော့ဒီမှာ6000အဆုံမဟုတ်ဘူးမဟုတ်လားမဟုတ်ရပြီဆိုပြီးဘာလာတဲ့ပိုက်ဆံတွေထုတ်ပေးပြီးဘောင်းမီကိုစွန်အောင်ဆွဲคลิกနဲ့ပြန်ပြေးထွက်လာခဲ့တယ်ဟုတ်တယ်လေဈေးကဝယ်ဘူးလားမဟုတ်တော့ကိုဈေးဝယ်နေတော့သူများမြင်ရှက်လို့ဒီလိုနဲ့ပီတိဖြိုင်ဘောင်းမီရင်းကြီးအောင်ကြီးပါလာတာပေါ့အင်းရောက်တာနဲ့ဘယ်လိုမှစိတ်မထိနိုင်ပဲဘောင်းမီကိုထုတ်ဝလိုက်တယ်ဟာထူးခြားခြားဘောင်းမီကကိုခါနဲ့ကွက်တီပဲအစုပ်ပြဲလဲမပါတဲ့တကယ်အကောင်မှဒါပေမဲ့ခက်တာကဘောင်းမီတို့ရဲ့ထုံးစံတန်းရှေ့ဘက်အချမ်းကကြက်ပြီးအနောက်ဘက်ကချောင်းနေရမယ့်အစားဝယ်လာတဲ့ဘောင်းမီက
ထူးခြားစွာအရှိဘက်ခြံကခြောင်ကလောင်နေပြီးအနောက်ဘက်ခြံကကြက်ထုပ်နေတော့တာဘလို့ဖြစ်တာလဲ။ဘောင်းကြီးကျဲတီတက်ဇစ်ဆွဲကြည့်တယ်။ဒီတိုင်းပဲမတင်ကားလို့ဆောင်းကြောင်ထိုင်ကြည့်တယ်။အဲဘလို့မှထိုင်လို့မရဘူး။ဘောင်းကြီးကနောက်ဘက်ကကျက်နေတော့ထိုင်လို့ကအဆင်မပြေဘူး။အနောက်ကကျက်ပြီးကြွကြမှုဖြစ်နေတယ်။ခြေတော့မြောက်ကြည့်ရဲ့အရှိကခြောင်ကြီးနောက်ကစိတ်သွားတိုင်းကိုမပါဘူးဘလို့ဖြစ်တာပါလဲဘောင်းကြီးငုံကြည့်တော့လဲခါရှိဘက်မှာအတွန့်တက်တွေနဲ့မြည်မှုတလို့ဒီလိုနဲ့ထိုင်မရထားမရကွာတတနဲ့ဘလို့လို့ရမှမသိဖြစ်နေတယ်ဘောင်းကြီးကဘလို့မှအဆင်မပြေဘူးဒါနဲ့ပဲဒီတိုင်းအတွေ့အကြုံရှိတဲ့ကိုဆန်းတို့ကိုစောင့်ကြည့်လိုက်တယ်သူတို့ရောက်လာတဲ့ဟန်တော်မဆောင်နိုင်ပဲကိုဆန်းဒီမှာကြည့်ပါဦးဝယ်လာတဲ့ဘောင်းကြီးကြည့်ပါဦးဘာဖြစ်တယ်မသိဘူးကိုဆန်းကမျက်မှောင်ကျုပ်ကြည့်ရဲ့ပြီးတော့အသေးချာကြည့်ပြီးအေးတမျိုးတော့တမျိုးပဲကွာမှန်အနောက်လက်ကြည့်စမ်းဟင်အနောက်ကဘာလို့ဒီကြောင်ရှိနေတာလဲမှန်အရှိပြန်ကြည့်စမ်းဟာအရှိမှာတွန့်နေဗျကိုဆန်းတော့တွေ့သွားတယ်ဘောင်းမီနဲ့ထက်တိတိကိုရိုင်းကိုကြဝယ်ဘူးသူတော့ကြောင်သွားတယ်ဆိုတော့စဉ်းစားတာကြည့်နောက်မှကိုဆန်းမျက်နှာဝင်းလက်သွားပြီးငါသဘောပေါက်ပြီဘယ်လိုလဲကျွန်တော်ကကမကနအမေကိုဆန်းကပြုံးပြီးမိမောင်မိကိုချွတ်လိုက်ဘာချွတ်မဲ့တာချွတ်လိုက်စမ်းပါကျွန်တော်လည်းသူပြောတဲ့အတိုင်းချွတ်လိုက်တယ်ဒါကိုကိုဆန်းကအဲ့ဒါကိုပြောင်းပြန်ပြောင်းဝတ်လိုက်ဘလို့ကျွန်တော်အာအကြီးအမေကိုဆန်းကဒီလိုကွာဘောင်းမိစိတ်ကိုအနောက်ဘက်လှက်ဝတ်လိုက်ဟာဘလို့လဲဘာလို့လဲကျွန်တော်အမေကိုဆန်းကပြုံးပြီးငါပြောသလိုသာဝတ်ကြည့်ပါကျွန်တော်လည်းမယုံမယဲနဲ့သူပြောတဲ့အတိုင်းဘောင်းမီကိုဝလိုက်တယ်ဟာဘောင်းမီကမယုံနိုင်အောင်ကွတ်တီပဲထိုင်ကြည့်ထိုင်ကြည့်ထိုင်ကြည့်သူပြောတဲ့အတိုင်းလုပ်ကြည့်တယ်ကွတ်တီခြောက်နေတာကြက်နေတာဘာမှဖြစ်ဘူးခက်တာတစ်ခုပဲရှိတယ်ဘောင်းမီကျယ်ဒီနဲ့ဈေးကအနောက်ရောက်နေတာတစ်ခုပဲရှိတယ်ဘာဖြစ်တာလဲဟင်ကျွန်တော်မိဘကိုဆန်းကပြုံးပြီးအေးမင်းဝဲလာတာမင်းကလေးဘောင်းမီဘလို့ခေါင်းလေးပါထောင်းသွားတယ်ကိုဆန်းကကျွန်တော်ကိုကြည့်ပြီးစဉ်းစားကြည့်လေဘောင်းမီကျယ်ဒီနဲ့ဇက်ကအနောက်မှာဆိုတော့ဘောင်းမီကိုကျယ်ဒီဖြုတ်ဇစ်ဖြုတ်အင်နာတရင်ကွတ်တီသူပြောတဲ့အတိုင်းအနောက်ကကျယ်ဒီဖြုတ်ဇစ်ဖြုတ်ဆောင်းကြောင်ထိုင်ကြည့်ပဲကွတ်တီကြည်တော်ကြည်နူမီသေးဟုတ်တယ်မိန်းကလေးဘောင်းမီဒါကြောင့်ကျွန်တော်ဘောင်းမီဝယ်တော့ကရောင်းတဲ့ကောင်လေးကဒါကိုစူးစမ်းနေတာဒါကိုကျွန်တော်ကလူမြင်ပါကိုရှက်ပြီးကမန်ကရန်ငွေချေယူခဲ့မိတာကိုအခုတော့စာဝယ်ကလေးကမိမဘောင်းမီကြီးဟုတ်ခဲ့မိတာဆိုတော့စဉ်းစားလာကြည့်ကပ္ပရာကြီးဇာဝတိကောက်ရတဲ့ပုံမြင်တော့တတိယသည်အဲ့ဒီပုံမြင်လားမသိပြောပြမယ်တနေ့မှကပ္ပရာကစုံငန်ကြွားရင်လမ်းမှာဇာဝတိတစ်ထည့်ကောက်ရတယ်သူကလည်းငယ်စဉ်ကတည်းကဘုံကျောင်းနေသူဆိုတော့ဒါကြီးဘာမှမသိဘူးလေဒါပေမဲ့တခုခုသုံးဝင်မယ်မှတ်ပြီးအဲ့ဒါယူလာတယ်ဒါနဲ့အကြောင်းရောက်တော့ဒါကြီးကခွက်ပါတယ်ဆိုတော့ရေစစ်မှတ်ပြီးရေအိုစွတ်ကြည့်တော့ရေးစေးကတခုပေါ်နေတယ်ခနာကိုတိုင်ကြည့်တော့သူနဲ့ကလည်းတော့နောက်မှမိမဇာဘော်လီမန်တိပြီးကပ္ပရာမှာဇာဘော်လီကြီးရှိနေတယ်လူတိမှာဆိုလို့ခွဲရတာလည်းအမောကျွန်တော်လည်းဒီတိုင်းမှာပဲကိုပိုက်ဆံလေးနဲ့ကိုဝယ်ဝတ်လာတယ်ဒါကြီးကမိမဘောင်းမီကြီးဖြစ်နေတယ်ဖြစ်ကလည်းမပြည့်ရဲ့ရုပ်ကြည့်တော့လည်းမုတ်ဆိတ်နဲ့ရှိနေတာကမိမဘောင်းမီဒါကြောင့်ကပ္ပရာကြီးဇာဘော်လီမျိုးပဲဘမမလည်းအတုံးမဝင်တိရမှာလည်းနှမျောလူမြင်လဲကဲရမှာဆိုလို့ဖွဲ့တာမော်ပြောတာကျွတ်တော့ဆက်စီပို့စ်ကလုပ်ယူစရာမလိုပါဘူးဆိုကျွန်တော်တို့လူမျိုးကြီးများမိန်းကလေးများကိုချစ်ခင်စိတ်နဲ့လိုက်ပြီးဆိုတိတ်ယိုရှင်တာခင်ချက်ကောင်းတော့ခန်းသားချက်တက်တာပါဗျာနော်တခြားသောလူငယ်ကလေးများလိုမယူမူမရရင်သိတော့မယ်သူလေးကမှမရရင်ဘဝပြတ်ပါပြီဆိုတဲ့စိတ်နဲ့ဘယ်တော့မှမလိုမလိုက်ဘူးရဲ့ဒါကတဏှာရာကစိတ်ပြင်းပြတဲ့လူငယ်လေးတွေလုံကျွန်တော်တို့အဲ့ဒီလိုဘယ်တော့မှမလုပ်ဘူးနမူနာယူရအောင်ပြောပြမယ်နောက်လာနောက်သားတွေလိုက်မှန်ကျွန်တော်တို့ကကောင်မလေးတရားကိုကြိုက်ပြီးလိုက်မယ်ဆိုကိုကိုကျက်ဖတ်လို့ပဲသဘောထားလိုက်တယ်ဒီတော့ခံချက်ကရိုးရှင်းသွားတယ်ရရင်လည်းရပေါ့မရရင်လည်းသွေးဘူးပဲကျက်ဖတ်ကကျမကိုလိုက်ရင်ထားတဲ့စိတ်ထားပေါ့ဗျာနေရာလည်းမယူလူလည်းမယူကိုကစိတ်ထားကောင်းတော့ဘယ်သူမှဆိုလိုက်လို့ရတယ်ရရင်လည်းရပေါ့မရလည်းသွေးဘူးလေးချင်းတဲ့ဘောတကယ်တိုက်ပွဲဝင်ရတဲ့အခါချွေထွက်များမှသွေးထွက်နေမှလေလူရန်စာမခွဲချဘူးပြူတယ်ဦးတယ်လည်းသဘောမထားဘူး
အသက်တော့ပိုင်းခြားထားသဘောသူလည်းပြေးနိုင်တဲ့အရွယ်ကိုလည်းလိုက်နိုင်တဲ့အရွယ်တော့ဖြေရမှာပေါ့ဒါမှဘယ်ညီမလေးဆဲချမ်းသာမယူသူလုတ်ကျွေးနိုင်လုတ်ကျွေးမလုတ်ကျွေးနိုင်လဲကိုကနောက်တရားနောက်ပြန်လိုက်ရမှာသဘောထားရှင်းတယ်ဆဲချမ်းသာမယူသူဆင်းရဲလဲကျွန်တော်ကိုလုတ်ကျွေးရမှာသူချမ်းသာလဲကျွန်တော်ကိုလုတ်ကျွေးရမှာဒါကြောင့်ကိုဆင်းရဲချမ်းသာမယူတဲ့အမှန်တော့စိတ်ထားရှင်းဖို့ပဲလိုတယ်လုတ်ကျွေးနိုင်ကိုရပြီကိုဖက်ကတာမမတ်မယားမမတ်ပေါင်းမှုတောင်းယူပါတယ်အဲဒါမဲ့အခြားအမျိုးသမီးများကျွန်တော်ကိုဝင်ပြစ်မှိုင်းတော့လဲမတတ်နိုင်ဘူးပေါ့လေကိုကလည်းအမှုပညာသမားစိတ်ထားမှုလေသူကသာသူကျွန်တော်နဲ့ဝင်လာရင်တော့မတတ်နိုင်ဘူးပေါ့ရခင်ကတော့ဒီလိုပဲဟုတ်ပါမလဲယူကလည်းပေတိပေစုပ်နေရတာလဲတောင်းလို့ဘုံမျိုးစုံကားလိုင်းကတလိုင်းပဲရှိတယ်အဲဒီလိုင်းကလည်းဆယ်စီးထက်မပိုပါဘူးစီးရတဲ့ကားကဒိုင်နာရီမျိုးကလည်းလက်လက်ဆက်ဆက်ကြီးအကွက်ချလိုက်တဲ့မျိုးသစ်ဆိုတော့လူမရှိတဲ့လေခွင်းကြီးကိုဖျက်ပြီးမှလူနေထူထပ်တဲ့အဲဒီမျိုးသစ်ကိုရောက်တာမျိုးသစ်ကလည်းလူနေထူထပ်ပြီးကားလိုင်းကနေတော့ရလာတဲ့ကားကိုပဲမနေတိုးဝယ်စီးရတာအဲဒီမှာမှစူပေါင်းကြီးညာအောင်ချောင်းဖြာကားစီးကြီးကိုစီးဘူးလားပါစူပေါင်းကြီးညာအောင်ချောင်းဖြာဆိုတာကားစီးတဲ့သူတွေအားလုံးစူပေါင်းကြီးညာမှတကယ်အောင်ချောင်းဖြာကြမှာပါဆိုပါစို့ဒိုင်နာကားခေါမှုဘောကလူများကြီးတက်စီရတယ်ဆိုပါစို့ခေါမှုဘောကဂိုင်းစရာနေရမပါပါဘူးဒါကြောင့်ခေါမှုဘောကအချိန်မီလွန့်ကျသွားနိုင်တယ်ဒါကြောင့်ခေါမှုဘောစီးတဲ့လူအားလုံးဟာခမုထိတ်ကကာနံပါတ်ပြကိုဂင်ထားရသူကိုအာပြုရပါလေ။လူတယောက်ကပဲကားခေါမှုမှာရှိတဲ့ကားရဲ့ဆိုင်မှုပြကိုဂင်ထားနိုင်တယ်။ဂျန်နယ်လူကနံပါတ်ပြကိုဂင်ထားသူရဲ့လက်ကိုအစင်းစင်ဆွဲဂင်ထားရပါလေ။ကားခေါမှုကိုပါလာသူအားလုံးဟာအဲ့ဒီဆိုင်မှုပြဂင်သူကိုအာပြုလို့အစင်းစင်လက်ကိုတွဲထားကြပါရယ်။ဒါမှအားလုံးဟာကားခေါမှုဘောကလွင့်မကြမှာပါ။ဆိုတော့ကားနောက်မှာတွဲစီလိုက်ပိုင်လဲဒီတိုင်းပါပဲ။လူကကားချင်းလေးကိုနင်းခွင့်မရတဲ့အခါမျိုးတွေရှိပါတယ်။အဲဒီခါမှာကားစီးသူအားလုံးဟာဆင်းရဲချမ်းသာမရွေးပဲတယောက်ချီတော့ပေါ်တယောက်နင်းတယောက်လက်တယောက်မြင်းမြဲဆုပ်ပြီးကားစီးရတာပြောတာပါ။ဒါမဲ့လူကကားပေါ်ချစ်ချင်မှမချပဲပါသွားတဲ့ကာလလေးရှိပါတယ်။ချင်းနေနေရတဲ့သူရဲ့ခြေတော်ကိုထန်းနေအဲဒီခြေတော်ပေါ်နောက်ခြေတော်တွေနင်းရင်လူကကားနဲ့လုံးဝမကြည့်ပဲစူပါမင်းလိုလေးလဲပါသွားတာလဲအချိန်ကြီးမှာပဲကဲဒီလောက်တော့လူစီးများတဲ့ကားတွင်းထဲမှာရောဘယ်လိုဖြစ်နေမလဲဒီတိုင်းမှာပဲလူတွေကတယောက်ကိုတညက်ပြီးရတယ်လို့စီးရပါတယ်ယောက်ျားမင်းမလည်းမခွဲနိုင်ပါဘူးတယောက်ကိုတယောက်မတရားကူကပ်ပြီးလိုက်ရတာမျိုးပါအဲဒီလောက်ကြီးကူကပ်တညက်နေတော့ပြဿနာလည်းခဏခဏကျုံရပါတယ်တခါကညနေကိုမှတ်မိပါတယ်တပိတ်တိတ်နေတဲ့ကားဘောကမှတ်တာကိစ္စရလိုက်တဲ့အချိန်မှာမိမတယောက်ရဲ့အတန်ကြီးရဲ့ကြားပါလေဒီဘာလုပ်တာလဲအဲ့ဒါဘာလုပ်တာလဲအဲ့ဒီတန်တော့မှမတလုံးကြီးအတန်ကကျွန်တော်ဘာလုပ်လို့လဲဘာမှမလုပ်ရင်ဓာကြီးကဓာကြီးလဲကြည့်လိုက်တော့မိမလက်ထဲမှာလက်ပူလက်ချက်ကြီးညှက်ပြီးလို့အမိရဖန်လာတာဘလို့မှညင်လို့မရတော့ဘူးမိစံစိတ်ကောင်းနေတော့ဟိုကစားထွက်ကလေးကနမတိုင်တော့အပြင်းပြေးထောက်ချင်းထောက်ပါစီဆိုပြီးမှိန်ခတ်လာတာနမတိုင်လည်းမလွတ်သုံးမတိုင်လည်းမလွတ်ကားဂိတ်ဆုံးထိမလွတ်ဟင်းနေခုဘာညင်းချင်းလဲလာဒီကိစ္စရက်ွက်ယူသွားရှင်းမယ်ဆိုပြီးဒီရွဆွဲသွားတော့ထောက်တော့ခင်ဗျာမဟုတ်မဟုတ်မလွတ်မလွတ်နဲ့လीညင်းဆိုရင်အတောင်လိုက်ကြီးပါသွားရှာတယ်ဆက်ဆီပို့စကြီးနဲ့ပေါ့ဗျာဒီလိုဥမာရရှိတော့ကျွန်တော်တို့မှာကားကိုအတွင်းထဲကဝင်းစီးရင်အင်မတန်မှကိုကူးစားရပါတယ်။ဒိုင်နာကဆိုတာကလည်းတိလို့မှုတဲ့အတန်းမတရက်စီရတော့ကျွန်တော်တို့လိုအရက်မျိုးနဲ့ဆိုခေါင်းကမလွတ်ဘူးခင်ဗျ။ဒါကြောင့်ခေါင်းမိုးနဲ့ခေါင်းလွတ်အောင်ခေါင်းကိုငှက်ဆောင်ထားတယ်။ဒါပြင်လူကကြက်လုံးတော့အနောက်ကတိုးတဲ့သူကိုချိန်ခံနိုင်အောင်လဲရင်ကိုကော့ထားပါတယ်။ဒီကြားထဲကိုယ့်ရဲ့အရှိတတဲ့ချက်ကောင်းနေရာလောက်မှာထိုင်နေတဲ့လူရဲ့မျက်နှာကရှိနေလေပြင်တော့ပြဿနာမတက်အောင်ခါကိုနောက်ပြစ်တင်းကိုကောက်ထားပြန်တယ်။ဒါကြောင့်တကုံကနိရှိလာများစီးလိုက်ရတဲ့အခါဆက်စီပို့စ်ကတမင်လုံးစရာမလိုတော့ဘူးခင်ဗျ။ခေါင်းလေးဆောင်ရင်လေးကမမောက်တင်ကောက်ကောက်နဲ့ဆက်စီပို့စ်ကိုဖြစ်သွားတော့တာ။ဒါကြောင့်အခုခေတ်မော်ဒယ်ဖြစ်ချင်လို့မော်ဒယ်တင်တဲ့တက်နေတဲ့သူတွေတွေ့ရင်ကျွန်တော်ဖြင့်ရေတောင်ရေချင်သည်မှန်တော့ဗာတင်တဲ့မှာတက်နေစရာမလိုဘူး။တောင်းလို့လိုင်းက၃လလောက်စီးလိုက်ရင်သူ့လိုလိုအဲ့ဒီလိုအချိုးကျသွားတော့တာ။ထားပါတော့
အဲ့ဒီတော့ကြံ့ညံ့နေတဲ့ကားပေါ်စီးရတော့ရာသီဥတုကဘယ်လိုဖြစ်နေမလဲစဉ်းစားကြည့်ပူရာပူရာဆိုတာမခံနိုင်ဘူးနောက်ပြီးအာလုံးသိတဲ့အတိုင်းကျွန်တော်တို့ကရမကသမားတွေအဲ့ဒုံကလူစုံလို့ဂိုင်းထောင်ထောင်ထားသေးတယ်ဂိုင်းထောင်လဲဆိုတာသူများလို့ခိုးဆိုးတိုက်ခိုက်အနိုင်ကျင့်မှုမဟုတ်ဘူးကိုယ့်ဘာသာကိုအကြိုက်တူလူတွေစုပြီးထောင်ထားတဲ့ဂိုင်းဂိုင်းနံမီကနာလာဂီရီဂိုင်းနာလာဂီရီဂိုင်းဆိုလို့လက်မသွားနဲ့ဘူးဘုရားရှင်ကိုရောမြတ်ကိုအရက်ကိုမောင်းတောက်ပြီးအစွဲနဲ့ထိုးသက်မဲ့ဒီဝရက်မြောက်ပြီးတဲ့ဆင်လို့ခံချက်မျိုးမဟုတ်ဘူး။ရာဇဝင်ဆရာများကတော့ပြောတာပေါ့ဗျာ။နာလာဂီရီကိုဒီဝရက်ကအရက်ကိုမောင်းတိုက်ပြီးဘုရားရှင်ကိုရောမြတ်ကိုအစွဲနဲ့ထိုးသက်ဖို့ခိုင်းစေတာ။ဆင်ကြီးကမထိုးသက်ရဲပဲဘုရားရှင်ကိုရောရှိဒူးတုတ်ခဲ့တယ်ပေါ့။ဟုတ်ချင်လဲဟုတ်မှာပေါ့။ကျွန်တော်တို့ယမကသမားအချင်းချင်းကြတော့ဒီလိုမြင်နေ။ကျွန်တော်ရဲ့ပေါက်ကရစကားလေးနားထောင်ကြည့်ပါခုခေတ်စကားနဲ့နားလည်အောင်ယူယူရေးပြပါမယ်ဒေဝရကဖះကိုကြည့်မြတဲ့အခါနာလာဂီရီစီသွားပါတယ်ပြီးတော့တိုင်မြင်တယ်နိုင်အတူပေါ့ဗျာမင်းကကောင်းလဲကြီးတယ်အစွဲလဲပါတယ်ဂေါတမကိုငါကြည့်မြအောင်အဲ့တော့မင်းဆုံးမပေးပါလားဆိုတော့နိုင်ကလည်းပြန်ပြောတယ်ဒီမှာကိုလေဒေဝရပေါ့ဗျာဆုံးမတာကလွယ်တယ်ဒါမဲ့ကျုပ်ကအကျက်မတော့ရရင်မလုပ်တတ်ဘူးဗျဒေဝရမျက်နာဝင်လဲသွားတယ်စိတ်ချမင်းကိုငါအရက်တိုက်မယ်ငါခိုင်းတဲ့အတိုင်းလုပ်ဒီလိုနဲ့အရက်တိုက်တာပေါ့ဗျာသုံးပေါင်းတော့ကြာတော့မေးတယ်ဘယ်နဲ့လဲနိုင်ဖြစ်ပြီလားနှမောင်းခါတယ်လီမစ်မပြည့်သေးဘူးဗျဒီလိုနဲ့လီမစ်မပြည့်ပြည့်အောင်ဆက်တိုက်နေတယ်ဒီလိုနဲ့ကိုမောင်ပြည့်ရောပေါ့ဗျာဘယ်နဲ့လဲဖြစ်ပြီလားနိုင်ကသူ့နှမောင်းနဲ့ရင်ဘတ်ပြန်ထူပြီးအာရဝန္တာအတိုင်းနဲ့ထိသွားပြီးအရက်ကိုမှဝင်မှရင်နဲ့ထိသွားတော့လာကဲဒါဖြင့်လုပ်ငန်းစရအောင်ဆိုပြီးစင်ကြီးကိုတွေ့ပေါ်ဗျာခေါ်လာတာဂေါတမမြတ်စွာဘုရားကိုလည်းမြင်ရောဒီဝရကနာလာဂီရီကိုဟေးဟိုမှာဂေါတမလာပြီမင်းထွက်ဆွဲလိုက်တော့ဆိုပြီးတွန်းလှွတ်တော့နာလာဂီရီကသူ့ရဲ့ကျင်းမြောင်းနဲ့မျက်လုံးနဲ့ပြန်ကြည့်ပြီးကျုပ်ကအရက်မူရင်ဘာလို့မှမလုပ်ဘူးအမှားပါမှာဆိုလို့เออๆจุดโกไกลอ่ะไอ้หลูไกลอยู่เปียงมุ้ยแหละบ่ามาไม่รู้เอมุ้ยแหละมาป่ามาซุโลบ่ามาไม่รู้ไอ้หลูนาลายูริกาละกาပြောတာကျွန်တော်တို့ကไอ้หลောက်ကြီးတောက်တာမဟုတ်ဘူးရမကကိုညာရောက်มาပြီးဝဲပြီးလစ်မြစ်လဲထားပါတယ်ပါဇက်တိုင်းမွင်တော့ရင်တော့ပါပြီဆိုတော့ဗျာခုနပြောတဲ့ဒီလောက်ကြံ့ညက်ပြီးဘူအိုက်လောင်ပိတ်နေတဲ့ကာဘောပူပူလောင်လောင်ရမကပြီးဝဲပြီးသွားတာဆိုတော့စဉ်းစားကြည့်အဲ့ဒီလိုပူတွေကြောင့်ပဲတခါအဲ့ဒီကားပေါ်ဆက်စီပို့စ်ဖြစ်ခဲ့ဘူးလေအဲ့တုန်းကမိုးရီကျွန်တော်တို့ကလည်းချီကိုစောင့်တက်တာမဟုတ်တော့မိုးရီတဲ့တနေ့ကုန်ဒီတိုင်းလျှောက်သွားနေတာညကြတော့လဲအဲ့ဒီလိုမိုးရီစူစူနဲ့ခုနပြောတဲ့ခိုင်းရဲ့လူငယ်ဆောင်တာများဆောင်ရပြီမိုးစူစူနဲ့ပဲကြံ့ညံ့နေတဲ့ကားပေါ်တက်လိုက်လာတာပေါ့ပထမတော့မိုးရီတွေနဲ့ဆိုတော့အေးတာပေါ့ဒါမဲ့ကားပေါ်မှာကြံ့ညံ့နေတဲ့လူငွေတွေနဲ့ဆိုတော့ဘလို့မှတိခံလို့မရတော့ဘူးချက်ချင်းချူရီပြန်လာပြီးချွေးတွေနဲ့ခုနဆိုနေတဲ့ဝီရီတွေနဲ့ရောကုန်တယ်အီတန်ကိုခံရပြီးစိတ်ကဘလို့ဖြစ်သွားတယ်မသိပါဘူးဗျာမှတ်တိုင်ရောက်လို့ကာဘောကအစင်းမှအတူပါလာတဲ့ကိုဆန်းကကျွန်တော်ပုံစံတစ်မျိုးဖြစ်နေလို့လှမ်းမိတယ်မောင်ကြီးမင်းကြီးရောကျွန်တော်ကညာဘက်ကုန်းမတင်ထားတဲ့အိမ်ကိုမြှောက်ပြီးပါတယ်လေဒီမှာကိုဆန်းကဆက်ကြည့်ရဲ့မင်းမောင်ကြီးရောကျွန်တော်ဘယ်ဘက်ကုန်းမတင်ထားတဲ့ဘောင်မီကိုမြှောက်ပြပြီးပါတယ်လေဒီမှာเออไปบิยอจนပြောပြီးသားကျွန်တော်တို့ကကော်ဖီတောက်ရင်တော့နိုစင်ပေါက်တာမဟုတ်ဘူးပလီနမားတွေမွေးရီတွေချွေးတွေနဲ့ရောပြီးနေရာခက်လို့အိမ်ရောဝတ်ထားတဲ့ဘောင်မျိုးကပခုံးမတင်လာတာဆိုတော့စဉ်းစားတာကြည်မိုးဖူးဖွေးမှာလူကိုဝေးကြီးကအိမ်ရောဘောင်မျိုးကပခုံးမတင်ပြီးလမ်းလျှောက်လာတာအောက်မလီတခြင်းအောင်ဆိုသေးမိုးရွာရင်မိုးရီချုံနေပေါ့ကျွန်တော်အကြောင်းပြောရရင်လူရီမလဲရာကစပြီးပြောရမှာပဲဘဝအတော်များများတော့မှပဲလိုက်နေရပြီးရန်ကုန်တက်လာတာတော်သားမှန်တိမာစုလို့သပင်းရှိထားလိုက်တာဂေါ်လီဖြစ်လာတဲ့ကောင်မငယ်စဉ်ကတော့မြို့တက်တယ်ဆိုတာရည်ရွယ်ချက်၃ရက်ရှိပါတယ်အလားတူကတော့၁ရုပ်ရှင်ကြည့်မယ်၂သပင်းညှက်မယ်၃ခောက်ဆွဲကျော်စားမယ်ဒါပဲတော့မှဆိုတော့ရုပ်ရှင်ရုံရှိဘူးဒါကြောင့်မြို့ရောက်တဲ့အခါမဖြစ်မနေရုပ်ရှင်ကြည့်ရပါတယ်တော့မှသပင်းညှက်ဆိုင်မရှိရတော့မဟုတ်ပါဘူးရှိတယ်ဒါပေမဲ့စက္ကကြီးကအစလက်ကကြီးအဆုံးသုံးလာတာကြောင့်ဖြစ်တဲ့အတွက်ဒုံနေကြပြီ
အဲ့ဒီဒုံညွနဲ့ပဲဆက်ဆက်ညှက်နေတော့ဇက်ကကြီးနဲ့တခါညှက်လိုက်ရင်သပင်ဖုတ်လိုက်ဆွဲနှုတ်နေတယ်လို့ဖြစ်နေတော့သပင်တခါညှက်ရင်ချစ်သူတခါဒေသလောက်ကိုမျက်ရည်ကျပါတယ်ဒါကြောင့်မျိုးရောက်ရင်အင်မတန်မှကိုဇိမ်ရှိပြီးစိတ်လိုရင်ဂုတ်ဂုတ်ပါနှိပ်ပြီးအကြောဖြစ်တတ်တယ်သပင်ညှက်ဆိုင်သွားပြီးသပင်ညှက်ပါတယ်နောက်တစ်ခုကခောက်ဆွဲကြောစားမယ်ဒါကတော့ရှင်းပါတယ်ရွာမှာကခောက်ဆွဲဆိုင်ကမရှိပါဘူးခောက်ဆွဲကိုလည်းအိမ်မှာကြောစားအောင်မယ်လဲဘယ်သူမှမသိပါဘူး။ဒါကြောင့်အင်မတန်မှရှာစားခဲ့တဲ့ခောက်ဆွဲကြောကိုမဖြစ်မနေစားပါရဲ့။ကျွန်တော်ပြောပြသားပါ။အစ်ဒီလောက်သာရွယ်ချက်ရှိတဲ့ဒေါ်သာကတာမန်မဟုတ်ပဲမြမကြီးရဲ့မြို့တော်ရန်ကုန်မြို့မှာနေရှိလာများနေရမယ်ဆိုတဲ့အခါကိုကိုဒေါ်သာမန်လူများတိတော်မှလည်းကြောက်တယ်။အတန်ကလည်းဒေသတန်ဝဲနေတာကိုဒါကြောင့်ဒေါ်သာမန်လူမသိအောင်သပင်ကိုဆော့ဆက်ဖြူချလိုက်တော့ရန်ကုန်မြို့ကဂေါ်လီလာဖြစ်ပါဘူးကောလားအဲဒီကကျွန်တော်တို့ချင်းချင်းပြောကြတဲ့ဇာတ်တော်ရှိတယ်။ဗန်ဆိုနန်တဝိုက်မှာသပင်ရှိရှိလောဟိတ်တလုံးနဲ့စုပ်ပြပြလူတွေညနေပိုင်းမူးနေတာတွေ့ရင်မှတ်ပုံတင်တောင်းမကြည့်နဲ့အဲ့ဒါအကြီးတော်တို့ဖွဲ့ပဲ။ဘာပဲပြောပြောတောင်းလကုန်တဝိုက်လိုင်းကနေစဉ်ဒိုးစီလာဆိုတော့မော်ရချိုးကလည်းကွတိဒီကြတဲ့စစ်တုံးနဲ့တာကလေးကပြစ်စီလာတဲ့ကျွန်တော်ကစိတ်လေးနဲ့တောက်တတ်တဲ့ဗျာကိုကိုလည်း secretly ခဲထားမှ style ပို့ထားတယ်မှတ်ပြီးသွားလေရ secret ကလေးပါခဲလို့ပေါ့နောက်ပြီးကိုစိတ်ထဲမှာလည်းကိုရဲ့ရွယ်ဆောင်နေတဲ့မျက်နှာကို secret ဆိုသောအရာကိုခဲထားလိုက်မှမတိမသားပြန်တက်သွားတယ်လို့ထင်တာကိုနောက်ပြီးဟောဒီကောင် secret ခဲထားလို့မျက်နှာရွယ်နေတာဖြစ်မဲ့ဆိုပြီးလူတွေကထင်ကြမယ်လေဒါကြောင့်အပြင်ထွက်ရင် secret ကဗစက်ထဲမှာပြတ်ခဲထားတော့တယ်မိကုံးငွေမှိုင်းဘဝကြရဲကိုမြက်ခွက်ကြီးပြန်မြင်ရတာကြည်ညူစေရဒါကြောင့်မဲ့အပြင်ထွက်ရင် secret ကိုပါဇက်တယ်မပြတ်ခဲထားတာအဲ့လိုမပြတ်ခဲထားတဲ့ secret ကြောင့်မဲ့တခါဒုက္ခရောက်ဘူးလေကျွန်တော်ဘဝမှာလေတစ်ဖက်သာအပြစ်ပြောခံရတယ်ဆိုတာကြုံဘူးမကြုံခဲ့ဘူးအဲ့လိုမကြုံရအောင်ကိုလည်းအင်မတန်ဆင်ခြင်ပြီးနေခဲ့တယ်ဒါမဲ့တခါမှတော့ကိုယ့်ရဲ့ sexy post အတွက်ဆောင်းထားတဲ့ secret ကြောင့်ဒီပြင်းနေနေဆဲခံရအောင်လေဆဲခံရတယ်ဆိုတာတကယ့်ကိုဆဲခံရတာတတဲ့နဲ့တကူအဲ့ဒီတစ်ချိန်ပဲဆက်ခံရဘူးလားရှက်လို့ဘယ်သူမှမပြောဘူးအခုလူဆုံးလို့ရှင်းပြတာဖြစ်ပုံကဒီလိုပြအဲ့နေကအိမ်မှာလွတ်လွတ်တာနောက်ကျလို့မြို့တွေကိုသွားဖို့ဂါစီအပြေလွှာထွက်ခဲ့ရပါတယ်ဂါကေရောက်တဲ့အခါဂါကမထွက်သေးတော့ခိတခဏစောင့်နေရပါသေးတယ်ဒါနဲ့ပဲဂါစောင့်နေစားနေထုံးတဲ့အတိုင်း secret တလေးကိုထုတ်ခဲနေလိုက်ပါတယ်ဂါကလည်းတော့မထွက်တော့စဉ်းပြေနေပြီပါပဲဒါပေမဲ့ secret 3ကျူးလို့လောက်အရောက်မှာလိုက်ရင်လားလိုက်ရင်လားကားထွက်မယ်ကားထွက်မယ်အဲ secret ကလည်း3ကျူးတချို့လောက်ကြံကားမှာကောက်ကငင်ကကားထွက်မယ်ဆိုတော့ secret ကိုလွှင့်မယ်ပြရမလားဒါမှမဟုတ်ဆက်ပြီးပဲခဲထားမလားဇဝေဇဝါဖြစ်နေမိတယ်အလုံးနဲ့တိတော်မူတဲ့အတိုင်းစိလိတ်ဆိုတာမျိုးကဂုံကနီးလေးပိုတောက်လို့ကောင်းလို့မဟုတ်လားဒါကြောင့်တောက်လက်စ secret ကိုမလွတ်ပြရပဲဖြစ်နေတယ်နောက်တော့လေမထူပါဘူး secret လေးနှမျောစေရကားပေါ်မှာမှကိုအောင်တောက်ပြီးလွှင့်ပြတော့မယ်ဆိုပြီး secret ခဲရင်ကားပေါ်တက်လိုက်တယ်ကားကလည်းအနေငယ်ချောင်းတော့စိတ်ကြိုက်နေရာရွေးလိုက်တယ်စိတ်ကြိုက်နေရာဆိုတာသိရမို့လားအနေငယ်များချောင်းမလှပတော့မင်းမပြိုလေးရှိရာဝှေ့ရှူလိုက်တယ်တွေ့ပြီမြို့ပေါ်ကလို့ချောင်းမလှပတာမဟုတ်ပေမဲ့သူ့ပစ္စည်းနဲ့သူကပ်ပါနေတဲ့ပစ္စည်းရှိယူရန်စားလေးစိတ်လေးမိကုံးမွေများဝေဝဲနေတဲ့ကြားဆက်စီပို့အပြင်းနဲ့မျက်လုံးလေးမှေးစင်းပြီးအဲ့ဒီပစ္စည်းရှိယူရန်စာကောင်မလီနာအသားရတိုးကပ်လိုက်တယ်။ကောင်မလီကကိုရှိတက်တက်မှထိုင်နေတော့မြင်ကွင်းကကောင်းတယ်။ဒီကြားထဲကောင်မလီကလေဟိုက်ယူထားတော့ကွတိ။ဟာအင်းလေဟိုက်ကြားမြင်လိုက်ရတဲ့မြင်ကွင်းကြောင့်အံ့အတင်းသွားတယ်။ပထမတော့ကောင်မလီကိုပစ္စည်းရှိယူရန်စာလို့ပဲထင်မိတာ။အသေးချာထင်းကနေမြင်လိုက်ရမှထင်တာကပစ္စည်းပိုရှိနေတဲ့မိငလေး။အဲ့ဒီနေရာခြေောက်သာပိုင်းအပြင်ကိုတွန်းကန်ထွက်မဲ့နေတာကြည့်ရင်လည်းဂရုငင်ဖြစ်လာတယ်အသက်ရှူမြင်ရှင်လာတယ်ဒီကြားရဲဗစက်ဖြာခဲထားတဲ့ secret မိကူကနှာခေါင်းနဲ့မျက်စိကိုလာနောက်ရှက်နေတာတစ်ချက်ကောင်မလေးကရင်ကိုကော့အခုမိကူကတီးပြီးဗစက်တဲ့ခဲထားတဲ့ secret ကထွက်အကြကောင်မလေးရဲ့လေဟိုက်ကအဟာဟာဘလုကွက်တီဖြစ်သွားမှမသိဘူးဒါနဲ့စိုးရင်စိတ်နဲ့ secret ရှိရာကိုလက်နှိုက်ဟေးဘာလို့တာလဲ
စိတ်ထဲမှာပါပဲဇွေမှုနဲ့ဆိုတော့ဘာပြောမှမသိပဲမဟုတ်ဟူဟူကောင်မလေးမျက်နှာရဲတက်သွားပြီဟင်လူကြားမရှောင်လူကြားမရှောင်ကားထဲမှာတော့အာသူ့စကားတော့မဆုံးလားစီးကရက်မီကစွမ်းပြပြီကောင်မလေးကသူ့ဘာသာသူပြန်ငုံကြည့်ပြီးဘိုင်းတယ်ဘိုင်းတယ်အာသူ့လက်ဟိုက်ချားတွေကထူထွက်လာတဲ့မိကူမွေဘိုင်းတယ်ဘိုင်းတယ်အာဟူဟူတယ်ဟူတယ်ကောင်မလေးပါဘူးမဒီမဆိုင်နိုင်တော့ဘူးသူ့ဘာသာသူအသေးတန်ကိုပြန်လိုက်ရှာနေရတယ်အာလုံးကြပါဦးလုံးကြပါဦးဖြစ်စီရှိလူရန်စာဖြစ်တာဒီတစ်ခါမှဒုက္ခရောက်တော့တာပဲကျွန်တော်တို့လည်းဘေးကကြည့်ပြီးဘယ်လိုကူညီရမှမသိဘူးအာနာပြီးဝင်ရှာရင်လည်းသိတယ်မဟုတ်လားအလကားဝင်ညစ်နေတဲ့နေမှာဒါကြောင့်ဘယ်ဘယ်နေနေကြီးကြည့်ပြီးဟိုမှာဟိုမှာဂျားထဲမှာဂျားထဲမှာဘယ်မှာအာအာပြုတ်ဟာအခုလည်းမခံနိုင်စို့အလုံးပြုတ်ထွက်သွားတော့လားဒီတော့မှပဲကိုရွှေစီးကရက်ကဖုတ်ကနေပြုတ်ကြလာတယ်အလုံးငေးကြည့်နေစင်မှာပဲဟင်ဒေချင်းဆိုကြီးမตายအစာချီဆဲတာဆဲတာဆဲတာကိုလည်းဘာပြန်ပြောရမှမသိဘူးကားထဲမှာဆက်စီပို့စီနဲ့ညင်ခံနေရတာစိတ်ကြဆဲလို့ဝါတော့မှကားဘောကပုတ်ပတ်ပုတ်ပတ်နဲ့ခုန်ချသွားတာကားရောက်တော့လဲပြီးမယ်ထင်လားဆဲတာဆဲတာပြီးမှခုန်ဆော့ခုန်ဆော့နဲ့ပြန်ချသွားတာဒီတော့မှဆွဲစရာကြီးပဲလေဆွဲစရာကြီးရှာတွေ့သွားပြီရှာတွေ့သွားပြီဒီတော့မှကားကလေးကဝုန်းနဲ့ခုန်ထွက်သွားတယ်တိရံမူလာကိုကဆက်စီဖို့အပြင်းနဲ့ငေါင်စင်းစင်းကြီးတချို့ကြောင်ရတွေကနည်းနည်းတော့ပြောရခက်တယ်မထင်မှတ်တဲ့အပြုအမူကြောင့်လူရဲ့ပုံသဏ္ဍာန်မှာလုံးဝပြောင်းလဲသွားတာမျိုးပေါ့ဥပမာအင်မတမကိုရိုးသားတဲ့ဒေါ်ဘုံတယောက်ကရုတ်တရက်ခစ်ဆန်သွားတဲ့အခါပုံစံလုံးဝပြောင်းသွားတယ်လို့မျိုးပေါ့ပုံစံတွေဆိုတာကလည်းခိတခိရဲ့ပြောင်းလဲမှုပေါ်လိုက်ပြီးပြောင်းလဲတတ်တာမျိုးပါတခါကခေါင်းနှောင်းပန့်တွေခစ်စားခဲ့ပြီးမဲ့အသိမကြခင်ဘောင်မီပွားတွေခစ်စားလာပြန်ပါတယ်နောက်တော့ဘောင်မီအကျက်တွေပေါ့ဒီလိုပါပဲခုခေတ်မှာလုံကြီးတွေတိတ်မိုးကြတော့ပြီးမဲ့ဇာတိညောင်းတွေမှာတော့လုံကြီးဝင့်နေကြစေပါကျွန်တော်တို့ငယ်စဉ်ကတော့ကျွန်တော်တို့ထက်ကြီးတဲ့ကျောင်းသားတွေဟာလုံကြီးကိုအရှိကြီးနဲ့ကျမ်းမြင်ပေါ်ဒရုတ်ဆွဲသည့်အထိဝတ်တတ်ကြပါတယ်ဒါကိုဆရာဆရာမများကခွေးချီသိင်းတဲ့ပုံစံလို့ပြောကြပါတယ်။အဲဒါမဲ့အဲ့ဒီခေတ်မှာမိန်းကလေးများကြပြန်တော့လေသူတို့ရဲ့ထမိန်ကိုကောက်ဆိုင်သွားမယ်ကောက်ဆိုင်သမားတွေလို့ထမိန်တို့ဝတ်ကြပြန်ရော။ယောက်ျားလေးတွေကအိမ်ကိုချက်လုံကြီးရှိဝတ်နေချိန်မှာမိန်းကလေးများကြတော့အိမ်ပွားနဲ့ထမိန်တို့လိုဝတ်ဆင်နေကြပါတယ်။ဆလိုချင်နာကခေတ်ကာလပြောင်းလာနေလူတွေရဲ့နေပုံထိုင်ပုံဝတ်စားစင်ပုံမှာလိုက်ပြီးပြောင်းလဲသွားတတ်တော့တာပါပဲ။ခေကလာကအတိမချအောင်ဆုံးမဲ့လူပုံစံပြောင်းလဲမှုကပုံပြီးမြန်ဆန်နေတတ်ပါတယ်ခုခေတ်ဆိုပိုတော့မြန်ဆန်လာပြီဖြစ်ပါတယ်မနစ်ကခေစားခဲ့တဲ့အုံဆောင်ဟာဒီနေ့မှရှိချင်မှလည်းရှိနိုင်မှာတော့လေဒါပြင်ပြီးခဲ့တဲ့လကစိတ်ဝင်စားတဲ့အရာဒီလမှာဥပက္ခပြုကောင်းလဲပြုနေနိုင်ပါတယ်ခေကလာကိုမျက်ခြေပြည့်ရင်ကိုကြံခဲ့ရမှာပါပဲဒီလိုပါပဲခေကလာတခုကိုသတိမထားမိလို့ခလန့်ရတာလေးပြောချင်ပါတယ်ဒီလိုပါပြီးခဲ့တဲ့နှစ်နှစ်ကျော်ကတကြံကာလမှာနေပြန်ဖြစ်ပါတယ်။ပြန်ဖြစ်ရခြင်းအကြောင်းရင်းကတကြံကာလပြီးရင်တမိသားစုလုံးတင်ငန်းစီးဖို့ပါပဲ။ဒီလိုလုပ်ဖို့ကလည်းနှစ်ပေါင်းများများစွာကလေးကစီစဉ်ချလာတာပဲဖြစ်တယ်။ဘာလို့လဲဆိုတော့အဲ့ဒီနှစ်ဟာကျွန်တော်အဖေရဲ့85နှစ်ပြည့်မွေးနေ့ဖြစ်တယ်လို့အဖေနဲ့အမေရဲ့နှစ်50ပြည့်မင်္ဂလာသက်တမ်းလည်းဖြစ်နေပြန်ပါတယ်။အဖေနဲ့အမေဟာမင်္ဂလာသက်တမ်း50ရှိခဲ့ပါတယ်။ကလေးလည်း9ယောက်မွေးခဲ့ပါတယ်။မြေကြီးပဲ16ယောက်ရှိပါတယ်။နနစ်သားကနေဆရာဝန်အထိရှိပါတယ်။အဖေနဲ့အမေဟာမင်္ဂလာသက်တမ်း250မှာတခါပဲရံဖြစ်ဦးပါတယ်။အဒီရံပွဲဟာလည်း250ပဲကြာပါတယ်။ဒါတော့သာသမီမြေမြင့်ပဲဒီလောက်နဲ့ရခဲ့ပါတယ်။နောက်ပြီးကျွန်တော်ဖေကဒူသက်40လောက်ကလေးကအစီစဉ်အသေးချာခြာလာခဲ့ပါတယ်။အသက်40ဆိုတာကျွန်တော်တို့အရွယ်ပေါ့။ဒီရွယ်ကလေးကသူကဖေဖေပင်စင်ယူဖို့အတွက်တလကိုငွေ30စုထားတယ်။ပင်စင်ယူပြီးရင်ချစ်ကတစည်းဝတ်မယ်။မြမပြီးတပတ်မိသားစုနဲ့ဖျားခုထွက်မယ်။ပြီးရင်ယာတက်ပံဖုံးယူဝတ်မယ်။အဲ့ဒီလိုအကျံစီရှိခဲ့သူပါ။တကယ်လဲအဲ့ဒီတိုင်းလုပ်ခဲ့ပါတယ်။တကယ်တမ်းပင်စင်ယူတော့တသက်လုံးစုဆောင်ငွေ2400နဲ့ချစ်ကမပြောနဲ့ဓာတ်ပေါက်တော့နှစ်ပွဲမရပါဘူး။ဒါနဲ့ပဲသူ့ဆန္ဒကိုဖြည့်ဆည်းနိုင်ဖို့အတွက်သူ့ရဲ့85နှစ်ပြည့်ဝင်းနေမှာတမိသားစုလုံးတင်ငန်းစီဖို့လုပ်ကြတာပါပဲတကယ်တမ်းတင်ငန်းစီမယ်ဆိုတော့လေဘယ်သူမှလည်းကောင်းကောင်းမအားပါဘူး
ကျွန်တော်လည်းကျွန်တော်အလုပ်နဲ့ကျွန်တော်ရှုပ်နေတယ်လို့ဒီရာမူကလည်းအားလာတယ်မဟုတ်ပါဘူး။ဒါနဲ့အလုံးအားနိုင်မဲ့အားလာရဖြစ်တဲ့ဒီဇန်ကာလာကိုရွေးခဲ့ပါတယ်။ခဒါကိုတွေကဘာမှသာမဟုတ်တာဒီဇန်ကြတော့လဲမကဲပဲမနေနိုင်။ကဲလိုက်ရမှဘိုးသေးတယ်လို့ယူဆထားတာကြောင့်ဒီဇန်ရဲ့မှာတင်ငန်းစီးဖို့ရှောင်လိုက်ပါတယ်။ဒီဇန်ပြီးလက်ချံပိတ်ရတွေမှာပဲတင်ငန်းစီးကြတော့မယ်ပေါ့။ဒီဇန်မှာတော့ထုံစံတိုင်းကားနဲ့မြို့ပတ်ကြမယ်ပေါ့ဗျာ။ဒီမှာလည်းတည်ကြတဲ့အတိုင်းပြီးပြီးနာမှုမျိုးဖြစ်လေတော့ဒဇန်လေဖို့ဂါဒစီလုံးထဲမှာကိုရီမျိုးရိကြီးပဲဆိုဘလို့မှလဲလို့ပြောမှာမဟုတ်ဘူး။ဒါကြောင့်ကားပေါ်လိုက်ပါလာမယ်အလန့်လေးတွေကိုရှားတာပေါ့။ကိုကရှာမယ်ပဲအကြံပေါ်သေးတယ်။မယားကမပေါ်ပဲကလေးနှစ်ယောက်ဝေးထားတဲ့ဦးဆန်းကရှာတွေ့ပြီးပြီ။ဈေးထဲမှာအာလူရောင်းတဲ့အကောင်မလေးမဆူဘူးကွာ။ဟီဟီငါကြိုက်တယ်။ငယ်တော့ငယ်သေးတယ်။ကျွန်တော်တို့လည်းအံ့အားတင်သွားတယ်။စီရကအာလူတဲ့နဲ့ဘလို့တွေ့တာလေကျွန်တော်တို့အမေကိုဦးဆိုင်ကမြန်မာကိုကြုတ်ပြီးမင်းတို့ကိုအာလူရင်ချက်ကျွေးနေတာနည်းရရှိပြီးဟုတ်ပါနေနေညအာလူကြီးတုတ်နေရတာအခုမှတရားခံတွေ့တော့တယ်ကောင်းမလေးကရောကားနဲ့လိုက်ပါတယ်လားကိုဆိုင်ကမမင်းပြုံးပြီးလိုက်မှာပေါ့ကွာလိုက်တာမှသူ့တယောက်လည်းမဟုတ်ဘူးသူ့တငယ်ချင်းတွေကိုပါခေါ်ပါတယ်ဝမ်းသာလိုက်တာပြောမနေနဲ့တော့ခေါ်လိုက်လေကိုရီလည်းလိုက်ရှာနေရတော့ဘောဟုတ်တယ်လေသူတငယ်ချင်းတွေပါလာရင်ကိုရီလည်းအပင်မခံရှာနေစရာမလိုတော့ဘူးလေချင်းနဲ့ရောက်လာတဲ့ကြက်အသာရိုက်ချက်လိုက်ရောတငယ်ချင်းတွေများရင်သာအရွေးခက်မှာဟီဟီကို့တွေနဲ့ကိုပျော်နေမိနေဒီလိုနဲ့ပဲကဲနက်ပံကောင်းမလေးတွေကားပေါ်တင်ပြီးအပိုင်ပိုးကြတာပေါ့နောက်နေ့မနေ့ကျတော့ဘယ်ကူမှမတော်နိုင်ဘူးမျိုးရီတင်ပြီးအဒီကောင်းမလေးတွေရက်ွက်ထိတ်ဂိုင်းထိုးပြီးသွားဆောင်ရတာကလေးတွေကတော့ quasi ပေါ့သူတို့လဲရမယ့်အချိန်မှမလဲရပဲဒီမှလာပြီးကားကိုကြောက်ချထားတယ်။ဘာဖြစ်တယ်ညာဖြစ်တယ်ပေါ့ကိုရီလူကြီးတွေကတော့ခတိတိပဲပြောချင်ရပြောကုကိစ္စအတွက်ပဲကိုစိတ်စောနေတယ်။ကိုဆိုင်ကတော့ဇာညင်တော့အေးစေးပေါ့ကိုရီကသာပါလာတဲ့သူတွေအဆင်ပြေပါမလားဆိုပြီးတထိတ်ထိတ်ပေါ့ဟောလာပါပြီကိုဆိုင်ပြောတဲ့အာလူတယ်လေဟာဒါကမှသူ့တယောက်လည်းမဟုတ်ဘူးတငယ်ချင်း9ယောက်နဲ့ဟာဘယ်ဘလို့ကြီးလဲမျက်လုံးကြည့်ပြီးထအောင်မိတယ်ဟုတ်တယ်မြင်ရတာအံ့ဩစရာသူခေါ်လာတဲ့တငယ်ချင်း9ယောက်မှာယောက်ျား၄အချောက်၃မဆိုလို့သူနဲ့ချိန်မလက်မတွေပဲပါတယ်အဲ့ဒီအဖွဲလိုက်ကြီးကိုကြည့်ပြီးအလုံးချက်သိမ့်ထကုန်တယ်ပါလာတဲ့ကလေးတွေကလည်းချက်ချင်းပဲအဲ့ဒီ6မတွေနဲ့ဆိုမလိုက်တော့ဘူးအိမ်မဲပြန်ပို့ပြီးဘာညာဖြစ်ကုန်ပြန်ရောဟုတ်တယ်လေဒုံတန်ကလေးတွေက6တွေနဲ့တွဲပြီးဘယ်တော့ချင်းမလဲနောက်ပြီးအနေလည်းများတယ်မဟုတ်ဘူးလားအချောက်တွေကသူတို့ကိုလက်ကမြင်ပြောတယ်မဟုတ်လားတော်ကြသူတို့ကိုလက်ကမြင်ကိုတူပြီးဒီမတွေပဲလက်ကမြင်တော်မှာဖြင့်ကျွန်တော်တို့ကစိတ်ပြည့်နေပြီဆိုပေမဲ့ကိုဆန်းကသူ့အာလူလေးပါလာတာနဲ့ပဲပြုံပြုံလုပ်ကြည့်နေပါစေကွာကိုခေါ်တာပြီးပြီဥစ္စာဘယ်တက်နိုင်ပါလဲလာသမီးတို့တက်ဆိုပြီးကားပေါ်ခေါ်တင်လိုက်တယ်ကားပေါ်ရောက်တဲ့ဆိုရင်ပဲဟဲတကြံမလဲရှင်တော့ဘူးကားပေါ်မှာလေအကိကြီးတွေနဲ့ကိစ္စပြတ်နေပြီ။အော်လီတွေတော့မုတ်ဆိတ်တွေနဲ့ဟိကန်ဆောင်တာမောင်းမတော့ဟိကန်ကောင်းပြီ။ဟိစသဖြင့်စုညာကုန်လေဒီလိုနဲ့လူစုံတော့မောင်းပေါ့ပြဿနာကအဲ့ဒီမှာမှစတာကိုဆိုင်ရဲ့အာလူတဲ့လင်းနာမှာမတိကြီးတယောက်ကကိုဖိအေဖိကတ်နေတဲ့အပြင်ဂျန်နဲ့မတိကြီးကမရွေရောက်နေတဲ့ကျွန်တော်ဒူမရီနာကတ်နေတယ်။ဒါပြင်ဒါမျိုးမကြောက်လို့ရွာရုံရှောက်နေတဲ့မဟာမျိုး6တွေကကျွန်တော်နာလင်လာလူနေကြသည်ဟဲ့အဲ့ဒါငါတငယ်ငါရင်တွေ့တာနောက်ကလူငယ်သူငယ်အရင်မွေမှာနဲ့ဖင်ကောင်းကျယ်မှာဟဲ့ဟိုဘက်ကကိတ်လေနင်းလက်မလှုပ်ဒီဘက်ကအော်လီလေးလည်းကင်ထားသည်နင်းမလူလား6မရဲ့ဟဲ့သူတို့အကင်ခံလို့ကင်တာဘာဖြစ်လဲနင်းကြတဲ့ကဘာလို့မနာလို့ဖြစ်နေတာလဲကိုလည်းမနေနိုင်တော့ဘူးနေကြပါကွယ်မင်းတို့တန်မာဆွဲတယ်ထင်လို့နေနေတာပါအဲ့လိုရွေချက်ကြီးကြီးနဲ့ဆိုကံမခံပါဘူးလက်ကိုနော်လက်ကိုကိုကဒီမှာသာပြဿနာတက်နေတာဟိုဘက်မှာကလည်းညလေးနဲ့မီဘယ်လိုခေါ်လဲဟင်ကိုလေးကစော်ကြည့်မယ်ညလေးရေပက်လိမ့်မယ်ကိုရင်ငွေနဲ့တို့စသဖြင့်ဖြစ်နေကြပြန်ရောဒီကြတဲ့အဆိုးဆုံးကဦးဆန်းကြီးပဲသူခေါ်ထားတဲ့အာလူလေးကကားပေါ်ရောက်တာနဲ့သူ့ရောဂိမ်းဆိုင်တော့ပဲကားကောင်းရှိတိုက်တန်းနဲ့ဇက်ကလာရိုက်နေတော့သူလည်းတင်းလာတာပေါ့ဟေးအလုံးတိတ်ဆန်းခဏတော့ညင်သွားတယ်တော်ပြီရှေ့ဆက်မသွားတော့ပြန်လှဲ့မယ်သူ့စကားလည်းကြားရောဟိုဖွဲ့ကျွစီကျွစီဖြစ်ကုန်လေဟာ
ဘာလဲဘယ်မှာတော့သွားသည်ပြန်လှည့်မယ်တဲ့ဟုတ်ပါတို့ကဒွိတူနဲ့ပြီးကဲမယ်လို့လာတာဘာလို့ပြန်လှည့်မှာလဲလှည့်စရာလားစသဖြင့်ဖြစ်ကုန်ရောဒါကိုကိုဆန်းကဒါငါတို့ကမင်းတို့ကမဟုတ်ငါတို့သွားရှင်သွားမယ်လှည့်ရှင်လှည့်မယ်ကိုကောင်မလေးနင်းတယောက်လည်းလိုက်ရှင်လိုက်ခဲ့မလိုက်ရှင်နင်းလည်းပြန်အဲ့ဒီစကားကြတော့ကောင်မလေးနာကတ်နေတဲ့ငတိကဟာဒါပါလေဦးလေးတို့ဒီလိုလုပ်လို့မရဘူးလေဦးလေးတို့နဲ့ကျွန်တော်ကောင်မလေးထပ်ပြလိုက်ရင်ဂျုံနဲ့တေးရီတော်ကြံမှာမဟုတ်ဘူးအေးမကြံမှာကြောက်ရင်ပြန်ဒါပဲငါတို့မင်းတို့ကိုတင်မခေါ်နိုင်တော့ဘူးဟေ့ကားပြန်လှည့်ကားကပြန်လှည့်တယ်ကားပေါ်မှာကလည်းကျူစီကျူစီနဲ့ပွက်လို့ရိုက်နေရောလားဘာလဲကွာငါကောင်မလေးကိုကြာခေါ်ပြီးငါကြာတော့မခေါ်ဘူးဘာသဘောလဲဟုတ်ပါရဲ့ငါနဲ့နာဘူးစစ်တွေနဲ့တိတိခေါ်ခေါ်ကြုံရပြီးမှတ်နေတာအခုတော့အချိန်ကုန်လူပန်းကြီးတောက်ငါဒီမှာလိစာတောင်းတော့မဲ့ဟာကွာလူက800 group က3 group ဒု group ဒု group နဲ့စော်ယူ group သူတို့အချင်းချင်းကိုပြန်ဆူညံနေတာဟိုကောင်မှငါပြောသားပဲအကင်တွေမကျမ်းပါနဲ့ဆိုအကင်တွေကျမ်းလို့မဟုတ်ဘူးဟဲ့အဲ့ဒါကြီးကလွတ်နေလို့ထားတောင်းညံတာတကယ်လက်နှချောင်းပါတာပဲ၃ယောက်လောက်တော့မလွတ်အောင်လှမ်းဆွဲပေါ့အဲ့ဒါပြောတာပေါ့အတွေ့အကြုံစကားပြောရဲဆိုတာဒီလိုနဲ့ကားကသူတို့လန်ထိတ်ပြန်ရောက်သွားတယ်အစကတည်းကမခေါ်ရင်လည်းမခေါ်နဲ့ပေါ့အခုဟာကောင်းပြီကောင်းလေခေါ်ပြီးမှပြန်မောင်းချတယ်ဘယ်လိုလူတွေလည်းမသိဘူးအဲ့လေကိုတွေကသူတို့ခေါ်သွားမယ်ဆိုလို့တခြားအစီအစဉ်တွေဖြစ်ပြီးလိုက်ရတာဟုတ်ပါညကလေးကပြန်ရစင်ရနေရမဟုတ်ဘာမှမဟုတ်ဘူးသူတို့ဘူးချင်းလို့ခေါ်တာသူတို့ရက်ွက်ရောက်တော့ထိပါကြီးပါပြောလာတာပေါ့ဒါနဲ့ကိုဆန်းကလည်းမခံနိုင်တော့ဘူးခေကောင်လေးမင်းတို့ဘာစကားပြောတာလဲဟိုကလည်းသူရက်ွက်ဆိုတော့ရေးပြီပေါ့ဘာပြောနေလို့ထင်လဲဘိုးကြီးခေကောင်ရိုင်းလာကြီးလားရိုင်းတော့ဘာဖြစ်လဲတတိရှင်ကဘောဆင်းခဲ့အေးငါလာပြီရုံရင်ဆန်းခန့်နဲ့ရိုက်ွက်ဖြစ်မလို့ဖြစ်နေပြီဒါကိုရေးမိတဲ့အလူလေးကဟာမလုပ်ကြနဲ့နေကြပါဦးနေဦးအမေကိုသွားခေါ်ဦးမယ်ဆိုပြီးပြေးထွက်သွားတယ်ဒီမှာလည်းဦးဆိုင်နဲ့ငတိတွေထုံထုံချင်းဖြစ်နေပြီသိမကြခင်ပါဘူးဟဲ့ဟဲ့ဘာဖြစ်ကြလဲရေကြစမ်းရေကြစမ်းမိမတယောက်ရဲ့အော်တန်နောက်အော်တန်တစ်ခုကဆန်းဆန်းဒေါသထွက်နေတဲ့ဦးဆိုင်ကြီးအဲ့ဒီတန်ကြတော့တုန်တက်သွားတယ်ဇွေဇွားရံဝေးကြည့်ရင်ဝဝဆန်းဆန်းအလူလေးအမိနဲ့ဦးဆိုင်ကြီးကိုကြည့်ပြီးအားလုံးကြောက်ပြီးဖြစ်သွားတယ်။ဒါသမီးလေးလေဟင်သမီးလေးလားမယောက်သားရေရည်လေရွယ်နဲ့ဒီဖက်မလို့ဖြစ်ကုန်တယ်။ဟိုတော်ကြီးကအလူလေးကိုဆွဲပြီးသမီးဒါမေမေပြောပြနေတဲ့ဆန်းဆန်းဆိုတာပေါ့။အားလုံးဘလို့ပြောရမှန်းမသိဖြစ်ကုန်တယ်။ရံမွဲကလည်းကြောက်ပြီးရက်ကုန်တယ်။ဘယ်ကနေဘလို့ဆက်ဆက်နေကြမလဲမသိရဘူး။နောက်မှတော်ကြီးကသတိရပြီးကဲဒါသမီးတို့ကိစ္စမဟုတ်ဘူးမေမေတို့ကိစ္စအဲ့ဒီတော့တငယ်ချင်းတို့ရေဝေးဘယ်ကမှမသိတဲ့ဩတန် Let's go to Gabo ဟေး Gabo အတော်ကြီးတုံးနဲ့ခုနထက်ကြီးတဲ့အချောက်ကြီးတုံး Gabo တရင်ရုံးနဲ့ပြည့်တဲ့လာကြတယ်ဒီလိုနဲ့ပဲဖြစ်ပုံကဒီလိုပါဟိုးလုံခဲ့တဲ့ခေတ္တကကယခုဦးဆန်းကြီးလို့ခေါ်တဲ့ဆန်းဆန်းခေါ်ပိုဆန်းတယောက်ဆယ်နှစ်လောက်အရွယ်မှာပေါ့အဲ့ဒီတုန်းကလည်းခုလိုပဲမော်လမြိုင်တကြံပြန်အလဲကားပေါ်မှာတော့ခုနအာလူမာတို့ရဲ့အမေဝဝါဆိုတဲ့မဝါတို့ကမဝါတို့တစ်ဖွဲ့ကကားပေါ်ရောက်လာတယ်အဲ့ဒီတုန်းကလည်းဝဝါခေါ်မဝါတယောက်အလှသူကြွေချင်း18နှစ်အရွယ်လုံနေတာကလည်းအလှပြင်ဆိုင်တစ်ခုမှာပေါ့ဦးဆိုင်ကလည်းအဲ့ဒီချိန်ကသပင်ရှေးထားအလှပြင်ဆိုင်တကြောလှက်လေကျက်စားအဲကျက်စားချင်းအဲ့ဒီမှာမဝါကအချောက်တုံနဲ့ကားပေါ်ပြေးတက်လာလေတော့ဆန်းဆန်းနဲ့ကညီကြပါလေရောဖြစ်ချင်တော့ခုနဇက်တိုင်းပဲဘဝအောင်ကြိုက်နေတဲ့ဘိန်းတွေကလည်းကားပေါ်တက်လာတော့ခုနတိုင်းပဲညီကြပြန်တယ်အဲ့ဒီတုန်းကလို့ထုံးမလို့ကြိတ်မလို့ဖြစ်ပြီးဦးဆိုင်ဖြစ်မဲ့ဆန်းဆန်းတို့အပွဲဘဝတို့နဲ့ခွဲပြီးရင်ခွဲခရပြန်တယ်အဲ့ဒါပါပဲအိမ်တော့မဝါကောဘဝလဲသူ့ပသာသူအိမ်အောင်ချကလေးတွေရယောက်ျားသိပြီးမှဦးဆိုင်နဲ့ကလေးတွေရပြီးနှစ်ပေါင်း20လောက်မှပြန်ဆုံတာပါအဲ့ဒါပြောတာပေါ့ခစ်ကတပတ်လဲသွားသမီးလက်ထက်မှလည်းလူပြိုလုပ်ပြီးပြန်ဆုံရလေတော့ပြဿနာတက်ရတာပေါ့ဘူပြဿနာတက်တာကကျွန်တော်တို့အဖွဲ့ပါပဲဘယ်နဲ့ဗျာအတော်ကြီးနန်းနန်းစောစောတအုပ်နဲ့လှပြင်အတွေ့အကြုံရင်းကျက်နေတဲ့အချောက်တော့
ကားပေါ်မှာပါလာတော့စဉ်းစားတာကြီးရေပက်တာပဲကာရမလားသူတို့လက်ကလုဖို့ပဲကာရမလားဆက်ဆီပို့စ်ကြီးနေပေါ့လေးစားစွာကြိုးစားလေအကြည့်တော့အဆုံးထိနားဆင်ပေးခဲ့လို့ရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ